ဘုန်းကြီးတို့ကအခုဒီ online ရဒကာမတွေရောဘုန်းကြီးကကြိုတင်ပြီးတော့ကြိုတင်ပြီးကြီးညာတည်ပေးထားတာမရှိတော့အားလုံးတော့နော် online ရယောဂီများအတွက်ကတော့ဒီတရားကကြိုတင်မတည်တဲ့အတွက်တချို့လည်းအခုလိုအချိန်မှာ line ပေါ်မှာရောက်နေတဲ့သူတွေလောက်ပဲတည်မယ်ပေါ့နော်အဲ့ဒါဘိုင်ပြပြဒါလည်းဟိုက surprise တခုတမျိုးပေါ့နော်ဒါဘုန်းတော်ဒါဝါဇောလာပြိမေတ္တာကတော့နေမှာဘဘောင်ကဒါလိုက်လွှင့်ဖို့အစီအစဉ်တော့မရှိဘူးကြိုတော့မကြင်ညာဖြစ်လိုက်ဘူးအဲ့ဒီတော့အခုကဘုန်းတော်ဝါဇောလာပြိဆော်ရီဝါကောင်လာပြိမေတ္တာကတော့နေဖြစ်တဲ့အတွက်မေတ္တာပို့မှာပါပဲနော်မေတ္တာပို့ရတဲ့ online မှာအခုတက်နေတဲ့ဒီကဓမ္မတွေရှိတဲ့သူတွေတည်တဲ့သူတွေယောဂီတွေပါအတူတူလိုက်ပြီးတော့မေတ္တာပို့လို့ရတယ်ဘုန်းတော်ကဒီနေ့ကျတော့ဘုန်းတော်သာသနာတော်နှစ်ဘုန်းတော်2568ခုကောဇာတက္ကီ1386ခုဝါကောင်လာပြည့်မေတ္တာကာရုဏ်ဖြစ်ပါတယ်ဘုန်းတော်19ရက်8လ2024ဟောတနင်္လာနေ့ဖြစ်တယ်เนาะအဲ့ဒီတော့ဘုန်းတော်ဝါကောင်လာပြည့်မေတ္တာကာရုဏ်မှာဗုဒ္ဓရဲ့မေတ္တာတရားကိုမနာကြခင်ခုဘုန်းတော်ဒါဘုရားရှင်ကိုအာယုံပြုပြီးနမောတတဖြင့်ဘုရားရှိခိုးရအောင် online ရဒီကဓမ္မတွေလည်းရှိတဲ့သူသိတဲ့သူတွေလိုက်ပြီးတော့တရားနာကြမေတ္တာတူပို့မယ်အခုဒီမှာရှိတဲ့အားလုံးတရားနာပြတဲ့တွေလည်းအတူတူမေတ္တာပို့မယ်အခုအရင်ဆုံးဘုရားကိုနမောတတဖြင့်ရှိခိုးပြီးတော့ဘုလိုတရားပွဲဆိုင်ရအောင်နမောတတတာဘဂဝါတောအရဟတောဓမ္မသမ္ဗုဒ္ဓတာနမောတတ္တဘဂဝါတောအရဟတောဓမ္မသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောဓမ္မသမ္ဗုဒ္ဓတ္တဘုန်းတော်ဘုရားမြတ်စွာဘုရားရှင်ကဘုန်းတော်ဒီဝါကောင်လာပြည့်နေမေတ္တာကာရုဏ်ပေါ့နော်ဒီမေတ္တာကာရုဏ်ဖြစ်ပေါ်လာပုံကတော့အချင်းချုပ်လေးပြောရရင်တော့ဘုန်းတော်အခုဘုန်းတော်ဒါပရိသတ်ဆက်တဲ့တော့မှာပါတယ်မေတ္တာတုတ်တန်တရားကိုဒီနေ့မှာဘုရားရှင်ဟောကြားတာပေါ့အဲ့ဒီအတွက်ဝါကောင်လာပြည့်နေမှာဘုရားရှင်ဟောကြားတာဖြစ်တဲ့အတွက်ဒါဘုန်းတော်ဒါမေတ္တာတုတ်တန်စတင်ဟောကြားတဲ့လာပြည့်နေဖြစ်တဲ့အတွက်ဝါကောင်လာပြည့်နေကိုမေတ္တာကာရုဏ်ဖြစ်ဒါတမန်ချင်းဖြစ်တယ်ဘုရားတာမေတ္တာတုတ်တန်ရဲ့ဖြစ်ပေါ်တယ်เนาะစတဲ့ဖြစ်ပေါ်တဲ့ရမျက်ဖြစ်မင်္ဂလာဖြစ်တဲ့ပုံဒီနေရာမှာဘုဘုံတို့ဒီဒါမေတ္တာတုတ်တန်ဖြစ်ပေါ်လာတဲ့ရမျက်မင်္ဂလာမှာဘုဘုံကအခုဒါမေတ္တာတူတူပို့မယ်ပို့ပြီးတော့ရင်ဘုဘုံတို့တရားအထုတ်မယ်ပေါ့เนาะတရားအထုတ်ပြီးတော့ဗုဒ္ဓနေဗုဒ္ဓရဲ့ထူးမြတ်တဲ့ဒါနေမြတ်မဟာကိုဘုဘုံတို့ဒါတရားဓမ္မတွေဖြင့်ဖြတ်တန်းပါမယ်ဒါမေတ္တာပို့တဲ့အခါမှာဘုရားတော်အမြဲလိုလိုတော့ဟောပူပါတယ်ဒါနဲ့ပတ်သက်ပြီးနည်းနည်းလေးဒါထပ်ပြောပြမယ်ပေါ့မေတ္တာပို့တဲ့အခါမှာတဲ့ဘုရားရှင်ဟာနော်ဒါမေတ္တာတုံမှာပါတဲ့အချက်လက်ကြီးရှိတယ်တကောဥစုစာသူဥစုစာသူဝဇောသတ္တမုတ္တအနာတိမာနိတဏ္ဍတကောစာသူဘရောစာအဘဂိစောစာတဏ္ဍဥကဝုဒ္ဓိစတိပိဒီတရားတွေအခုဘုန်းတော်ယနေ့ခေတ်မှာတရားဓမ္မတွေဒါမြတ်ဘုန်းတော်မေတ္တာတချို့မေတ္တာပို့တယ်တချို့တရားထုတ်တဲ့ယောဂီတွေရှိတယ်ဒါပေမဲ့ဒီပုဂ္ဂိုလ်တွေကဒါမေတ္တာပို့တဲ့ကံမှာလဲဒါထိဟောပေါ့မေတ္တာပို့ခြင်းရဲ့ထိရောက်တဲ့တကယ်တိတာထင်ရှားတယ်သူတို့အဲ့ဒီခံစားချက်တွေသူတို့အဲ့ဒီတရားမှုတွေမရကြဘူးတချို့တရားကျင့်တဲ့ယောဂီတွေကြောက်ပြန်တော့လေဒီတရားတာအထုတ်နေကြတယ်ဒီတရားအထုတ်ခြင်းရဲ့အလိုတိတာတဲ့တရားတုတ်တတ်မှုတွေတော်တော်များများမရကြဘူးအဲ့ဒါဘာကြောင့်လဲဆိုတော့ဘုန်းတော်အယိုးရှင်းဆုံးစကားနဲ့ဘုန်းတော်အချက်တွေတော့အများကြီးပေါ့လေအဲ့ဒီမှာလိုအပ်ချက်တွေတော့အများကြီးပဲအဲ့ဒီမှာအဓိကကြားတဲ့အချက်တွေတည်းကအချက်တစ်ချက်ကဘာလဲဆိုတော့ဘုန်းတော်ဘုရားရှင်ကနော်တကောဥစုစာသူဥစုစာဆိုတာပဲယူသားရမယ်ဖြောင်းမရမယ်ဗါတယ်လေယူသားရမယ်ဖြောင်းမရမယ်ယူသားရမယ်ဖြောင်းမရမယ်ဆိုတော့အဲ့ဒီဖုန်းတို့အခုလူတွေချင်းချင်းပြောကြတယ်လေလူယူကဗါတယ်လေဒီမှာမရှိတော့ဘူးတဲ့ဘာမှရှိရပြောတော့
အဲ့တော့တင်းညာကုန်းမှာရှိရတဲ့အဲ့ဒီတင်းညာကုန်းမှာတော့မှတို့အခုမီးတင်းကြိုစက်တွေနဲ့မီးတင်းကြိုတော့အဲ့အဲ့ဒီတင်းညာကုန်းတော့မရှိတော့ဘူးအခုအဲ့ဆိုအဲ့လိုမျိုးစကားကြီးကတတော်ဝမ်းနေစရာကောင်းတဲ့စကားဟုတ်တယ်လို့ဖြစ်နေတာရိုးသားတဲ့သူဆိုအခုကဲမှာအရန်ရှားသွားဖုန်းတို့ဗုဒ္ဓဟောတဲ့တရားဓမ္မတွေကအင်မတန်ကိုအဆင့်မြင့်နှဆိုင်တိမ်မွေ့နူးညံ့လွန်တဲ့ပေါ့ဒီလိုတိမ်မွေ့နူးညံ့လွန်တဲ့ဗုဒ္ဓရဲ့တရားဓမ္မတွေကိုကြင့်ကြံတဲ့အခါလိုက်နာတဲ့အခါထိရောက်ကျင်တဲ့ဆိုကိုယ့်ရဲ့စိတ်ကအရင်အဦးဆုံးယူသားယူသားခြင်းဆိုတဲ့စကားနောက်ထောင်လို့အရန်ကောင်းတယ်လို့အင်မတန်လဲဒါနှစ်သက်ဖွယ်ဖြစ်တယ်သူ့ပြင်မဲ့ဝမ်းနေစရာကောင်းတာကတော့လူတော်တော်များများတော်တော်များများဆိုရတဲ့အားလုံးနှီးပါအားလုံးတော့မဟုတ်ပြင်မဲ့ရာဂန်တော်များဆိုအယူသားမှုတိတ်မရှိဘူးယူသားမှုမရှိတဲ့အခါကျတော့ဘာဖြစ်လဲဒီပုဂ္ဂိုလ်တွေတရားကျင့်တဲ့အခါမေတ္တာပို့ရင်လည်းဒီသူတို့ပို့တဲ့မေတ္တာထိရောက်မှုတိတ်မရှိတော့မယူသားတဲ့အတွက်နော်ပြီးတော့ဘုန်းတော်ဒါတရားထုတ်တယ်ဆိုရင်လည်းဒီဘုန်းတော်မဟာတတိပဒံကျင့်စဉ်တွေကျင့်နေမညာပုညာရကျင့်နေဆိုပေမဲ့ယူသားမှုမရှိရင်လည်းဒီပုဂ္ဂိုလ်တွေဟာတရားမတတ်အဲနော်အဲ့လိုမျိုးဟောတရားစကန်နေအချိန်ပေါင်းဘလောက်ပဲဝင်ဝင်နိုင်ပေါင်းဘလောက်ပဲထိုင်နိုင်တယ်ပဲပြောပြောနှစ်ဘလောက်ကြာပါပြီတည်တဲ့အချိန်တရားထုတ်သွားအောင်ယူသားခြင်းမရှိတရားဘတော်မှမရယူသားမှုမရှိရင်ကိုပို့တဲ့မေတ္တာဒီမထီရအောင်ယူသားခြင်းဆိုတဲ့ဂုဏ်တစ်ခုထဲနဲ့တည်းတော်တော်လေးကိုအရေးကြီးတယ်ဒါပေမဲ့ဘုရားရှင်ဆုံးမတာတော့ယူသားခြင်းတစ်ခုလည်းမဟုတ်အများကြီးပဲနော်ယူသားရမယ်ဖြောင်းမတ်ရမယ်ကိုယ်ရစိတ်နေစိတ်ထားတွေဖြောင်းမတ်ရမယ်ယူသားရမယ်အဲပြီးတော့အော်လိုမျိုးပေါ့ဒီအပကိစ္စဆိုတာဟိုတော့အော်လိုမျိုးအမှုကိစ္စနေရမယ်အလုပ်အရန်များနေတယ်ဆိုရင်စိတ်ကကြောင်းကြားစိတ်တွေဖြစ်နေမယ်အဲ့ဆိုရင်ဒီဒါမေတ္တာပို့ရက်ကတရားထွက်တဲ့ကောင်မှထိရောက်မှုအသိမရှိဘူးဖြစ်မယ်တဏှာဥက္ကဝုဒ္ဓိစစတဲ့ဒီအင်္ဂါရက်တွေအဲမှာပြီးတော့အမွေးမြူလွယ်ကူရတယ်ဗါတယ်လေဘောလားအမွေးမြူလွယ်ကူရတယ်ဆိုတဲ့အဓိပ္ပာယ်ကကိုယ်ခန္ဓာကိုယ်ယက်တည်ဖို့အတွက်အော်လိုမျိုးပေါ့ဘယ်လိုပြောမလဲအစာနေရမယ်ဗျာအဲ့အိမ်နေရမယ်အစာနေရမယ်အဲ့အိမ်နေရမယ်ပေါ့ပေါ့ပါပါဖြစ်ရမယ်ပေါ့ပေါ့ပါပါဖြစ်ရမယ်ဆိုတာကဥပမာဘာဟင်းနဲ့စာမှအဆင်ပြေမယ်ဘာဝိရမှအဆင်ပြေမယ်ဘယ်ပစ္စည်းကိုသုံးရမှကျင့်တတ်မယ်ဆိုရဲအဲ့စိတ်တွေမရှိရအချိန်နဲ့အချိန်ကမရွေးစိတ်ကိုစတန်ပိုင်ဖြစ်နေအတင့်ဖြစ်နေရမယ်ဒါမေတ္တာပို့မယ်ကိုယ်တော်ပေါ့စိတ်ကိုအမြဲတမ်းဒါရှင်းရမယ်ပေါ့နော်ယူသားဖြောင်းမတ်ရမယ်ဆိုတာလည်းဖြူစင်ရမယ်ပေါ့ဗျာဗါတယ်လေဖြူစင်ရမယ်အဲ့ဆိုတော့ဘုန်းတို့ဒီဒါအမွေးမြူလွယ်ကူရမယ်ဆိုတဲ့အဲ့ဒီစကားကတော့ပါဠိစကားတော့တိုက်ရိုက်မြန်မာလိုပြန်လိုက်တာအတိတ်ပဲကတော့တအားလို့ပေါ့ဘုန်းပြောရရင်အစာကြီးရဲ့သူတို့ကအစာကြီးမှာတော့တရားမှတ်ရင်ငိုက်တော့မှာပဲဒါသီနာမိတ်တာဖြစ်မှာပဲအစာကြီးတော့ဥပမာ तू ကအများကြီးစားမှာ तू စိတ်ထဲမှာကျဉ်တတ်မှုရှိတာအများကြီးမစားရရင် तू စိတ်ကတိတ်ပြီးတော့အဆင်မပြေဘူး။ तू ပုံမှန်စားနေကြ၊ तू ရဲ့ limit အတိုင်း तू မစားရအောင်။ तू စားခြင်းနဲ့ဟင်းနေ तू तू ကဘယ်ဟင်းကိုကြိုက်တယ်။ဥပမာအသားငါးတွေစသည်ပြေပါဘယ်ဟင်းပါမှအဲ့မှမပါရင်တချို့စီတောင်းကျမ်းတာရှိတယ်လေ။ငါကြိုက်တဲ့ဟင်းအိမ်ရတာ။အဲ့တော့ငါကြိုက်တဲ့ဟင်းဒီမပါအကောင်းလားဆိုပြီးတချို့တွေနော်တချို့ဒါမိသားစုဝင်တွေစကားများတာတော့ရှိ။အဲ့ဆိုတော့ဘာဟင်းစားရမှဘလို့စားရမှအများကြီးစားရမှစသည်ပြေဒီလိုမျိုးတွေဖြစ်နေရဲ့ तू အတွက်တရားမရနိုင်။အစားတော့တခုတည်းမဟုတ်သေးဘူးနေရာထိုင်တာသုံးတာဆွဲတာအဲ့တော့ဘုန်းတော်အချိန်မရွေးနေရာမရွေးအမြဲတမ်းတရားအထုတ်နိုင်ဖို့အတွက်ကိုယ်စိတ်ကပေါ့ပါတယ်ရှိရလေးနဲ့ရောင်းရဲတတ်ရမယ်ရောင်းရဲလွယ်ရမယ်ဘာဖြစ်ရမလဲရောင်းရဲလွယ်ရမယ်နော်အဲ့ဒီမှာဘုန်းတော်တပောဆဆိုတာရှိသေးတယ်ဘာတဲ့လဲတပောဆဆိုတာချိုးချံချွေတာဘာတဲ့လုံးချိုးချံချွေတာကုံသေးတဲ့ညာတော့ကုံမလေးစေဒီကဲတာမကုံသေးတဲ့ညာမှာမကုံအောင်စည်းကမ်းရှိတာနဲ့ကစင်းနေရတယ်မတူဘူးဗားတယ်လေစည်းကမ်းရှိတာနဲ့ကစင်းနေရတယ်ဘုရားကစင်းနေတယ်ဆိုတာကနေရာနဲ့ဒါမအာတို့တို့အရန်တစ်မျိုးတွန့်တူနေတဲ့သူတွေနော်စည်းကမ်းရှိတယ်ဆိုတာကဒီမကုံသေးတဲ့နေရာမှာတော့တကယ်ဒါမကုံအောင်အရန်ချွေတာကုံသေးတဲ့နေရာမှာကျတော့ဘလောင်းကုံသေးတဲ့လောက်ကုံပေါ့နော်ကုံသေးတဲ့အမောက်ဒီကုံစေဒါမနှစ်မျိုးအဲ့ဒါစိတ်ကမ်းရှိတယ်ခေါ်တယ်ဒါပေမဲ့အဲ့တော့တချို့ကရောနေတယ်စိတ်ကမ်းရှိတာကိုနားမလည်ပဲတချို့ကငါတို့အလုပ်ရှင်ရနော်ငါတို့နဲ့နော်အဲ့ဒါကိုယ်နဲ့ဆက်နေတဲ့သူတွေကိုတချို့ကနားမလည်တော့ဒါခေါ်လို့မင်းကစင်းနေတယ်လို့ထင်တယ်အဲ့ဒါကစင်းနေတယ်မခေါ်နော်စိတ်ကမ်းရှိတယ်ခေါ်တယ်ဘုန်းတော်ဒါနဲ့ပတ်သက်ပြီးဘုန်းတော်ဘုရားရှင်လက်ထက်ကစိစရာစီဝကောက်သွားရှိတယ်
ဒီစေးစရာစီဘကကသူစေးကုလို့ဆိုရင်နော်ဘယ်ယောဂမှမဆိုသူကပြောင်းအောင်ကုပေးနိုင်တယ်အစွမ်းပါရမီရှိတာသူကဘုံကံရှိတယ်သူကတောင်မန်ပုဂ္ဂိုလ်မဟုတ်ဘုံရှင်ကံရှင်ဘုရားရှင်ကိုဘုရားရှင်ရဲ့ကြားမှာယူစေးကုတာဖို့အတွက်သူကစုထူးပန်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်သူ့ရဲ့စေးပညာရက်ကအယံကိုအမတန်ကိုအစင့်မြင့်လွန်ပြီးတော့စွမ်းတာပေါ့ပါရမီထူးတာပေါ့အဲ့တော့သူကဘုရားရှင်ကိုစေကုသဖို့အတွက်စုပန်ခဲ့တဲ့သူစေးစရာစီဝကဒါပေမဲ့သူကဘုရားရှင်အတွက်ဆိုပေမဲ့လည်းဘုရားကိုလည်းစေကုသပေးတယ်လို့တန်ဃာတော်တွေလည်းကုသပေးတယ်နောက်ပိုင်းတချို့တရားဓမ္မတွေလည်းအလင်းသိရင်သိတယ်လို့တာမန်ပြည်သူတွေလည်းကြုံရင်ကြုံတယ်လို့သူကုသပေးတာလည်းရှိတယ်စေးစရာစီဝကစေကုသမှုခံယူခြင်းလို့မိုင်ပေါင်းများစွာကလူတွေကစေးစရာစီဝကရှိမှလူတွေတန်းစီနေအောင်စောင့်ရတာလေနော်အရန်စွမ်းတယ်သူကုရင်ပြောက်တယ်ကဲထားဘုန်းပြောလို့တာကဟုတ်အမတန်ချမ်းသာတဲ့ဟောလတကမကြီးတယောက်ပေါ့ဒီဟောတထင်းမကြီးတယောက်ကသူဖြစ်နေတဲ့ယောဂခေါင်းကိုက်ယောဂဖြစ်တယ်တကယ်တော်ပါတယ်ဆိုတော့တကယ်စေးစရာတွေတော်ပါတယ်ဆိုတော့စေတမားတော်မျိုးစုံနဲ့သူကုတာတယ်လုံးဝမပြောင်းလုံးဝမပြောင်းသူနှစ်ပေါင်းများစွာသူခေါင်းကိုက်တဲ့ယောဂနေမကောင်းသူဖြစ်နေတဲ့ယောဂနှစ်နှစ်ချီသူခံစားရတယ်ဘလို့ကုတာလုံးဝမပြောင်းအဲ့ဒီတော့သူ့မှာစိတ်ဆင်းရဲရတယ်နေစဉ်နဲ့မြဒီယောဂာကြီးဒီချိန်မှာစေးစရာစီဝကရဲ့တည်င်းကိုကြားတော့ပျောက်လို့ပျောက်များမျောလင်းချက်နဲ့ဒီစေးစရာစီဝကကသူဒါကုသလို့မရဘူးဆိုတာကိုမရှိဘူးဘာလို့မဆိုသူကုသနိုင်လဲဆိုတာကိုဒီဟိုလိုတည်င်းမကြီးကသူကကြားတဲ့အခါကျတော့မျောလင်းချက်ရောင်ကြီးလေးတန်းလာတယ်လို့ဖြစ်တော့အဲ့စေးစရာစီဝကကိုပင့်ပြီးတော့သူကုသခိုင်းတယ်စေးစရာစပဲကစေးကုတယ်ဆိုရင်လာရင်တော့စေးလွယ်ရေးမပေါ့နော်ဘောနောတာအခုကစရာဝင်နေလို့မျိုးဘာနှကြက်မှလည်းမပေါ့ဘာပရက်ရှာမှလည်းမတန်ဘူးတော့ဒီချိုင်းလာတယ်စေးကိုဘယ်တဲ့ထည့်ကြလဲဆိုတော့သူ့ရဲ့ဟိုကလက်သေးကြားထဲမှာစေးလေးကိုထည့်ကြတာလေမုံမုံလေးပေါ့စေးမုံမုံလေးနဲ့စွန်းတာတော့အရန်စွန်းတော့နှက်စေးတမျှဆိုတော့လေစေးကိုသူ့ရဲ့လက်သေးကြားလေးလောက်မှညှက်ခဲ့တာအဲ့လောက်ထိသူကစေးပညာစွန်းတော့ထားပါတော့အဲ့ဒီတကယ်အဲ့ဒီဟိုလိုတတိမကြီးရှိရောက်လာတဲ့ကစေးစရာတာပြောတယ်စေးပစ္စည်းလည်းဘာမှမမြင်တော့သူ့ကိုနည်းနည်းအထင်သေးကျင်တာပေါ့အတက်ကလည်းနည်းနည်းငယ်သေးတော့ဒါပေမဲ့အဲ့ဒါစေးကုသဖို့အတွက်ဟိုလိုစေးစရာစီဝကရောက်လာတယ်ဒီဟိုလိုတတိမကြီးကိုသူစမ်းသက်ကြည့်လိုက်တယ်စမ်းသက်ကြည့်လိုက်တော့ယောဂါကနှစ်ပေါင်းများစွာဘယ်သူမှပြောက်လို့ဘယ်သူမှကုလို့လုံးဝဒီမပြောက်တဲ့ယောဂါသူစမ်းသက်လိုက်တယ်နဲ့သူကသိပါလို့နေရဆိုတာသိတယ်။ဒီတော့သူ့မှာပါလာတဲ့ဆေးနဲ့ဆေးရတယ်အဲ့ဒီသူ့ကိုတကယ်မှုံမှုံလေးပေါ့နော်အဲ့ဆေးလေးကိုရေဖြောနော်တောက်စားရှိရလဲတောက်ပြီးတော့သူ့ရဲ့နှကောင်းထဲကိုရှူခိုင်းတာဒီဆေးရှူခိုင်းတာရှူတဲ့အခါမှာရှူဖို့အတွက်အဲ့ဒီသူ့ပါလာတဲ့ဆေးမှုံမှုံလေးနဲ့ဘာနဲ့ရောရလဲဆိုတော့ဟိုကအဲ့လိုထောပတ်နဲ့ရောရတယ်နော်အဲ့တော့ထောပတ်လေးနဲ့ယောပြီးတော့စေးလေးနဲ့အဲ့ရထောပတ်တော့သူကမပါလာဘူးအဲ့ရထောပတ်ရှိပါသလားဆိုတော့ဘုန်းကြီးအိန္ဒိယမှာကထောပတ်ကတော်တော်များများအိမ်တိုင်းလူလူစောင့်ကြတာထောပတ်တို့မုံညင်းစီတို့ထောပတ်စီတို့ပါလीအဲ့နဲ့သူတာထောပတ်စီရှိလားဆိုတော့ရှိတယ်အဲ့တော့အဲ့ဒီထောပတ်စီလေးနည်းနည်းပေးပါဆိုပြီးတော့သူ့အိမ်မှာရှိတဲ့အဲ့ဒီထောပတ်စီလေးနည်းနည်းယူတယ်သူပါလာတဲ့စေးမမုံလေးနဲ့ယောပြီးတော့ဒီတက္ကမကြီးရှူခိုင်းတယ်သူရဲ့ဒီနှာခေါင်းထဲကိုရှူခိုင်းတာရှူလိုက်တဲ့အခါမှာအဲ့ဒီတက္ကမကြီးကနှာချေတာသူမနေနိုင်တော့အထူးထူးခြားခြားနှာချေတာဟာချိုးဆိုပြီးအာပါရကြီးနှာချေလိုက်တော့အဲ့စောစောကအဲ့ဒီဟိုထောပတ်လေးနည်းနည်းလေးပေါ့နော်ထောပတ်စီနည်းနည်းလေးအဲ့ဒီနည်းနည်းလေးကထည့်လိုက်တယ်နှာချီတော့စင်သွားတာနော်စင်သွားတဲ့အခါကျတော့ဒီအောက်ကိုပြန်ထွက်သွားတာပေါ့နော်စင်သွားတာဟာချိုးဆိုပြီးချီလိုက်တော့အဲ့ဒီကမှာအဲ့ဒီဟိုလိုတတိမကြီးကသူပေးမှရှိရအိုက်ကိကလာတော့ကြုံမာတယ်ပေါ့အခုကိဆိုရင်တော့ဘုံတော့အိုက်ကိကလာတော့ကြုံစနစ်တွေရှိရအခုကိကတော့သူ့အိမ်မှာလောက်တဲ့ဝန်တန်းပေါ့နော်အေးဟိတ်တဲ့အမဆော့ဆော့ကငါခြီလိုက်တဲ့ကမှာငါနှာခေါင်းလေးကထွက်သွားတယ်ထောပက်အစလေးထောပက်စီလေးနော်အဲ့ရလေးကိုဂွန်းလေးနဲ့တို့တာတဲ့နှမျောလို့လေအဲ့ရလိုအပ်ရင်သုံးလို့ရတယ်ဂွန်းလေးနဲ့တို့ပြီးတင်းထားတဲ့အဲ့တော့မြင်လိုက်တော့ဘုံတော့စေးစရာစီပဲကဟာဒီတတိမလေဒီလောက်ချမ်းသာတယ်တတိမဒီနှာခေါင်းလေးကထွက်လာတဲ့ဒီထောပက်စီထောပက်အစင်ထောပက်စာလေးနော်အဲ့အဖက်လေးဒါတဲတဲလေးဟိုတော့မှဂွန်းလေးနဲ့တို့ပြီးတင်ခိုင်းထားတယ်တော်တော်ကက်စင်းနေတဲ့တတိမပဲငါတော့ဒီလောက်တော့ကက်စင်းနေတဲ့တတိမရှိငါဆေးလာကူတာငါတော့ဆေးဖို့တော့ရမယ့်ပုံမပေါ်ဘူးတင်နေဆိုပြီးတော့စေးစားစီဘက်ကမျက်နှာနည်းနည်းပြတ်သွားတာပေါ့
အဲ့တော့ဟိုလိုတတိမကြီးကလည်းသူကနားလေတယ်အကဲခံပြီးတယ်မျက်ရည်မျက်ကဲနားလေနားလေတော့ကြည့်လေအဲ့နဲ့သူကပြောပြတယ်တုံးတာနဲ့ဖြုံးတာနဲ့မတူပါဘူးတဲ့မောင်းတဲ့နော်ဒါပေမဲ့ထူချားတယ်တဲ့အခုနှာခြေလိုက်တာနဲ့သူယောဂပြောက်သွားအဲ့ကြောင့်တတိယအိမ်နော်ယောဂပြောက်သွားတယ်နှစ်ပေါင်းများစွာဘယ်သူမှကုလို့မရတဲ့ဒီသူ့ရဲ့ခေါင်းကိုက်ယောဂသူခံစားနေတဲ့အဲ့ဒီဒီဝေဒနာကနှာလေးဟက်ချိုးစွာနဲ့တကယ်တောင်မိနစ်ပိုင်းတောင်မကြောက်ဘူးတကယ်တောင်စက္ကန့်ပိုင်းလောက်နဲ့ယောဂချက်ချင်းချက်တကယ်ချက်ချင်းကိုတကယ်တောင်ယူပြစ်တယ်လို့ကြီးအရှင်းကြီးပြောက်သွားတော့အရန်ကိုအံ့ဩပြီးတော့လေဒါပေမဲ့အဲ့ဒီထောဘက်စာလေးတော့တင်ခိုင်းတာတယ်အဲ့မှာစေးစရာစုဘက်ကမျက်နှာပြတ်သွားတော့မြင်တော့အဲ့သူကသူအကဲခတ်မိတာပေါ့အကဲခတ်မိတော့အဲ့စိတ်မကောင်းမှဖြစ်နေတဲ့နင်းဟုတ်လို့စိတ်မပူပါနဲ့တဲ့ဟုတ်လို့စေးစရာနော်အဲ့ဆရာစိတ်မပူပါနဲ့အဲ့ရစေဘွားကထက်တဲ့တန်ပေးပါပါတဲ့ဆိုပြီးတော့ဘလို့ပေးလဲဆိုတော့တကယ်ဒါဘုန်းတော်ရွှေငွေကြောက်တန်ပြန်များတွေကိုလှဲနေတာတိုက်ပြီးတော့ပေးတာပြီးတော့ဂျုံနေဂျုံယောက်ျားဂျုံမိန်းမနွားအကောင်ကြီးဘလောက်အကောင်ရာနဲ့ချီထောင်နဲ့ချီပေးလူတွေလည်းပေးအာသူလှဲတွေမြင်းတွေစင်းတွေအဲ့တကယ်ရတနာတွေလည်းပေးတကယ်ကြောက်တန်ပဒံများတွေရွှေတွေလှဲနဲ့မှာတိုက်အောင်လှဲအစင်းပေါင်းများစွာပေးတယ်သူ့ရဲ့စေသူ့ယောဂါကိုနှစ်ပေါင်းများစွာသူ့ကောင်မှဘလို့မှကုသငါတည်တဲ့အထိဒီယောဂါပါမယ်ထင်နေဆိုပြီးထင်နေတဲ့ယောဂါကတကယ်ဒါမိနစ်တကယ်ဒါစက္ကန့်ပိုင်းလောက်လေးနဲ့ပျောက်သွားတော့အံ့ဩလွန်းလို့ရတနာမျိုးစုံတကယ်ကိုစေဖို့တဲ့ကိုပူလွန်တဲ့သူ့ရဲ့ဒါရတနာတွေအများကြီးပေးလိုက်တော့မှစိတ်ဆက်စိုးကအံ့ဩသွားတာဟာဒီညကျတော့လည်းငါ့ကိုအများကြီးပေးတယ်ဟိုမှာကျတော့ဘာမှတန်ဖိုးမရှိတဲ့ဒီနှာခြေလိုက်တဲ့ထွက်လာတဲ့ထောဘက်စီလေးတောင်မှသူ့တိမ်းခိုင်းတာလေပေါ့နော်အဲ့လိုမျိုးသူ့စိတ်တွေဖြစ်နေတဲ့အချိန်မှာအဲ့ဒီဟာကိုဟိုလိုတတိမကြီးကရှင်းပြတယ်အဲ့ဒါလေးကနည်းနည်းလေးတန်ဖိုးမရှိဘူးဆိုပေမဲ့တဲ့သူ့ညာနဲ့သူအသုံးလို့ရတယ်ဘယ်ညာမှမနောက်ဆုံးအသုံးမသက်ဘူးဆိုရင်တဲ့မီးမွေးတဲ့အခါမှာမီးမွေးလို့ရတယ်တဲ့ထောဘက်စီလေးနဲ့မီးမွေးလို့ရတယ်တဲ့နော်ပြောလို့တာကတန်ဖိုးမရှိတဲ့အရာဆိုပေမဲ့လည်းသူ့ညာနဲ့သူတော့သူ့တန်ဖိုးနဲ့သူရှိရယ်တိမ့်ထားတယ်ဒါကိုသူကနှံ့ပြောတယ်ကုံတင်းကုံထိုင်တဲ့ညာစေဘွားကကြတော့ကုံတင်းတာနော်ပေးတင်းတာတဲ့တောင်သူ့ကိုတအားဆုချလိုက်တာအဲ့လိုပြောအဲ့ကြမှာအဲ့လိုစေးစရာစုအဲ့လိုစီဘကဒါကြောင့်မလို့ချမ်းသာတာပဲတဲ့စစ်စစ်နဲ့အရန်ကောင်းတယ်ဥပမာထားပါတော့အခုလည်းဒီရဒကာဓမ္မတွေဒါလေးတတိထားပါနော်ဒါပေါ်နေတာအတော်လို့အတုံးနဲ့ဖြုံးနဲ့မတူဘူးဆိုတာရယ်ဒါစီကန်းနဲ့ဟလိုတကယ်ဒါကစင်းနေရတယ်မတူဘူးဒါလေးကဘုန်းတော်ဟလိုစကားချက်အနေနဲ့ပြောပြတာဒါဘုံဘုံရိတ်တာမှာဆိုရင်လေဒါဘုံဘုံကြောင်းမှာဆိုရင်ဘုံဘုံလမ်းရှောင်နေတဲ့တန်တိုတန်ဆာလေးတွေလဲဘုံမှာကောက်တာတန်လေးကိုင်းနေတယ်ဆိုရင်လဲကောက်တယ်ဘုံမှာကိုင်းတာလေးကဖြောင်းပြီးပြန်ရိုက်လို့ရတယ်တနေရာမှာတုံးလို့ရတယ်ဆိုတော့အဲ့ဒါတချို့ကဘုံဘုံဒါကစင်းနေရလို့ထင်ကြတာဘုံဘုံကြောင်းမှာရှိတဲ့သူတွေကတချို့ဦးစင်းနေကိုရင်နေတချို့အရာတကယ်ဓမ္မတွေသူတို့ထုတ်မပြောပေမဲ့ဘုံဘုံကသိတယ်ဒါနော်တို့တွေငါ့ကိုစိတ်တွေကနေပြစ်မှားနေသိတယ်နော်အမှန်အဲ့လိုပေါ့ပုံမှန်တော့မှရှင်းပြဖြစ်တယ်ဒါကစင်းနေတာမဟုတ်ဘူးဒါနှမျောတာဒါကစီကန်းနော်တက္ကະဓမ္မတွေချွေးနေစားတဲ့လူသားတွေပစ္စည်းတန်တိုတချောင်းဝစားပေါ့အလေလွတ်အဖြစ်မခံခြင်းဘူးတက်နေတဲ့ဘုံချွေးတာကုတ်တင်ကုတ်ထိုက်တာကုံမလေးစီနော်ဖဖို့မှာအခုတက္ကະဓမ္မတွေလူတိုင်းနဲ့တင်ငန်းတွေရှိတယ်နော်ဒါပေမဲ့တင်ငန်းအဆုပ်လည်းရှိတယ်အပြဲလည်းအခုဖဖို့မှာတင်တာအပြဲလည်းအပြဲနေရာတုံးတာဖဖို့ကအဲ့လိုမျိုးရှိတယ်ဥပမာသူဘဘဒီမှာတရားဟောတယ်ဒါတရားဟောတဲ့ခါဒီတင်ငန်းလေးဝေယုံဖြစ်တယ်ညကျိန်းတော့မွေ့တော့ဘောဒါတင်ငန်းအစုပ်လေးပတ်ပြီးဘောညကျိန်းအဖေဘောတင်ငန်းတွေမရှိဘူးလားရှိတာပေါ့ဒါပေမဲ့ဘာဖြစ်လဲလှူလို့ရရဲ့လေပုံရင်လှူမှာပေါ့ကိုတော့မကုံတဲ့တော့မကုံအောင်ဘုံဒါတော့တဲ့စေးတော့တိုက်တန်တုံးတာအစားဘုံဒါစကေးနဲ့ဘုံမှာဒါအဲ့တော့ဒီလောက်ပဲလိုအပ်ဒီလောက်ပဲတုံးတယ်ထားပါတော့ရေအားစတုံးတယ်ဆိုတာမရှိဘူးတောက်ရည်တောက်တယ်လုံးဝဒါကွက်တိပဲတောက်တယ်ပို့လို့တုံးတယ်ဆိုတာမရှိစေအောင်ထားပါတော့ဒါရီယာစီကံရှိတယ်နော်ကဲထားဖတ်တဲ့စကားမဆက်ပြောလို့တာကဒီလိုစိတ်ထားတွေလည်းရှိရမယ်နော်ဘောလို့တကယ်တော့မေတ္တာပို့တဲ့ကထိရောက်ခြင်းနဲ့ဆိုရင်တရားရခြင်းနဲ့ဆိုရင်ကိုကစီစနစ်ရှိရတယ်ဒီအပ္ပကိစ္စောစာဒါတဲ့အမှုကိစ္စနဲ့ရမယ်ပြီးတော့တပိုးစာချိုးချန်ခြေတာမယ်ခြေတာတဲ့ညာဘာဖြစ်ရမှာလဲခြေတာအဲ့ဒါဒီကစင်းနဲ့မဟုတ်ခြေတာတာခြေတာတဲ့ညမှာခြေတာအောင်နော်အတူတူပဲတရားကျင့်တဲ့သူတွေကပို့ပြီးတော့ဒါဂေယုဆက်ရမယ်ဒါပုံတော့ဒါလိုမျိုးဒီနေ့ကမေတ္တာခါတော်နေ့ဖြစ်တော့ဒါမေတ္တာပို့ရဲဆိုရင်ကိုပို့တဲ့မေတ္တာထိရောက်ခြင်းနဲ့ဆိုရင်ကိုစိတ်ကယောသားအောင်ဖြောင်းမတ်အောင်အမွေးမြူလွယ်ကူအောင်နော်ဒါကိုရဲ့စိတ်ထားတွေကအလွန်လွန်ဖြောင်းမတ်အောင်စွတ်စုံးမှလည်းလွယ်ရမယ်သူ့ဝဆောဆစုံးမရလွယ်ကူအောင်နော်ပြန်ပြောတာတွေမရဘူးပြန်ကလကစံလောက်တာတွေလည်းမဖြစ်ဘူး
ဒီလိုစိတ်ထားတွေမရှိရဘူးတဲ့ဒီအင်္ဂါရက်တွေနဲ့ပြည့်စုံမှာကိုပို့တဲ့မေတ္တာထီရောက်မှာဒါတော်မှမေတ္တာပို့တဲ့နည်းစနစ်တွေကကြံသေးတယ်ဒီမူဂျိုတော်မပြည့်စုံပဲနဲ့ဘယ်လိုလုပ်ဘွဲရအောင်လဲဥပမာပြောပြရင်ဒါလောကမှာမူဂျိုအစ်င့်အောင်မအောင်ပဲနဲ့မူဂျိုလောက်တော်မှစာမတက်ပဲနဲ့အဲ့ဒီသူကဘွဲရရဲဆိုရင်ဒါတဘာဘာမကြတော့အခုလေဘုန်းတော်မေတ္တာပို့တဲ့အခါမှာတော့မေတ္တာပို့တဲ့သူ့ရဲ့နိစနစ်တွေရှိသေးတယ်အဲ့ဒီနိစနစ်တွေအတားထားအောင်အရင်ဆုံးကယူသားအောင်ပဲဖြောင့်မတ်အောင်ပဲနော်တကယ်တော့အမွေးမြူလွယ်ကူအောင်ပဲစုံစုံမလွယ်ကူအောင်ပဲချိုးချံချွေသားအောင်ပဲတကယ်တော့တိခန့်နိုင်ရမယ်နော်တိခန့်တယ်ဆိုတာကဘုရားတို့ဒါမရှိလို့ချိုးချန်တယ်တဲ့တချို့ဒါမနိုင်လို့တိခန့်တယ်ဆိုတာရှိသေးတယ်ကို့တော့မနိုင်လို့တိခန့်တာကြတော့အဲ့ရဟောလို့တိခန့်ဒါတော့တိခန့်တာပဲအဲ့ရတကယ်ဒါတိခန့်ခြင်းအစစ်မဟုတ်သေးဘူးဟုတ်ပြီနော်နိုင်နေရဲ့နဲ့အဲ့တော့တကယ်ဒါတိခန့်နိုင်မှဒါမှတကယ်ပါရမီမြောက်ရင်အစစ်မြင်တာအခုလေဘာမှမရှိလို့ချိုးချန်တယ်ဆိုတော့ဘာရှိမှမရှိတာသူသူတပတ်စံမရှိလို့သူလိုချွေတာတာဆိုရတဲ့ရှိရှိနဲ့ကိုချွေတာတတ်တဲ့သူဖြစ်ရမှာဟုတ်ပြီနော်ချွေတာတယ်ဆိုပေမဲ့လည်းအလိုရှိတယ်တချို့တီးခန့်တယ်ဆိုပေမဲ့လည်းဒါမနိုင်လို့တီးခန့်တယ်ဆိုရင်လည်းတိတ်တဘာဝမကြောက်ဘူးပေါ့နော်နိုင်နေရလည်းတီးခန့်ပဲတချို့ကကိုမနိုင်ရင်တီးခန့်တယ်နိုင်တော့ပြန်လုပ်တယ်အောက်စင်တကယ်ဒါတီးခန့်ခြင်းတိတ်အစ်စ်မဟုတ်သေးဘူးပေါ့အခုကဘုန်းတို့ကဒီကဒီကဓမ္မတွေကဘုန်းတို့ဒါယနေ့မြန်မာပြည်မှာဖြစ်နေတဲ့အနေအထားကဘုန်းတော်တရားပွဲတွေအများကြီးရှိတယ်အဲတရားတွေလည်းအထောက်ကြတယ်တရားလည်းရကျင်တဲ့သူတွေများတယ်ဒါပေမဲ့ဒီအခြေခံစိတ်ထားတွေကိုမပြည့်စုံသေးဘူးဖြစ်နေအဲဆိုတော့တော်တော်လေးစိတ်မကောင်းစရာနော်ရိတ်တာတွေမှာယောဂီတွေမတည့်ကြဘူးနော်ဒီအတ္တတွေဒီအတ္တစိတ်တွေများကြဒီအတ္တစိတ်တွေလည်းမဖယ်ရှားကြအောင်ကိုယ်စိတ်ကိုယ်လည်းကိုယ်မရကျင်တာကမညံပူညံစိတ်ထားကြတော့ဟိုးအောက်ဆုံးရောက်ရကျင်တဲ့မညံပူညံကလောကီထက်ကိုအစင်မြင့်လို့လောကုတ္တရာလို့ခေါ်တာအဲ့ဒီလောကုတ္တရာမညံပုံညံစာလပြောတဲ့ဘုရားအရိယာသူ့ရဲ့အနေအသေးတွေကဖြူစင်တန့်ရှင်းအပြည့်ကင်းတာဖြူစင်လုံးနဲ့စိတ်ထားတန့်ရှင်းနဲ့မြင့်မြတ်ပြီးအပြည့်ကင်းတဲ့ပုဂ္ဂိုလ်တွေတကယ်ဘုရားတကယ်တာအရိယာသူတော်စင်လို့သုံးတာကိုကဒီမညံပုံညံရခြင်းနဲ့တကယ်အရိယာသူတော်စင်ဖြစ်ချင်တယ်ဆိုရင်ကိုယ့်ရဲ့စိတ်ကလည်းတကယ်အရိယာသူတော်စင်ဖြစ်နိုင်လောက်တဲ့ limit အနေထားရှိရဒါပေမဲ့ရကျင်တာကနိဗ္ဗာန်ရကျင်တာကနိဗ္ဗာန်ဆုတောင်းတာကလည်းနိဗ္ဗာန်နော်စိတ်ထားကနိဗ္ဗာန်ရောက်နိုင်တဲ့စိတ်ထားမမွေးဘူးတရားထုရနိုင်တဲ့စိတ်ထားဖြစ်အောင်မပြင်းဘူးတရားနိစနစ်တွေဘလောက်ကောင်းကောင်းတော့ဒီစိတ်ထားတွေမပြည့်စုံရင်လည်းတရားမရမေတ္တာပို့ရင်လည်းကိုပို့တဲ့မေတ္တာထိရောက်မှုတိတ်မရှိဟုတ်ပြီနော်အခုဘုံပြောတဲ့အခြေခံစိတ်ထားကတရားရခြင်းမေတ္တာပို့ရင်ထိရောက်ဖို့အခြေခံစိတ်ထားဆိုတော့မှအခုခေတ်အနေနဲ့ကြည်လိုက်ရင်အဆင့်တော်တော်မြင့်လုံးနေပြီအဲ့စိတ်ထားတွေပြည့်စုံဖို့တော့လွယ်ပဲလွယ်ရလားယူသားရမယ်လို့တော့ပြောနေကြတာတကယ်ယူသားတဲ့သူကတော်တော်ခက်ရှားရှားရဲ့အဲ့ယူသားရဲဆိုတဲ့ဂုံတစ်ခုတော့မပြည့်စုံတာတခြားဂုံတွေပြည့်စုံဖို့တော့ခက်နော်အဲ့တော့ဘုန်းတော်တရားထုတ်တဲ့ကစိတ်နဲ့စိတ်ထားတွေကကိုကအများကြီးပြုပြင်ဖို့လိုတယ်ဒီစိတ်ထားတွေပါပြုပြင်ပြီးနံပါတ်1ဒီစိတ်ထားတွေအားလုံးကိုလည်းကိုယ်ကပြုပြင်ဆုံးမနိုင်ရမယ်နံပါတ်2ကတရားအထုတ်တဲ့ကိုယ်ကမေတ္တာပဲပို့ဖို့ဂုဏ်တော်ပဲပွားပွားတရားပဲအထုတ်ထုတ်ဘာလို့လို့နိစနစ်လဲကျွမ်းကျင်ရတယ်အသေးစိတ်တင်ပြပြီးတဲ့ဆရာတွေလည်းရှိရတယ်တရားတွေအားလုံးပြည့်စုံမှတရားရတာအခုကစလာတဲ့ကကိုယ့်ရဲ့စိတ်ထားတွေကဒါယူတာဖြောင့်မတ်မှုမရှိကြအောင်အဲ့တော့တချို့ရိတ်တာတွေဝင်တယ်တရားစကားတွေဝင်တယ်ဂုဏ်တို့ဂုဏ်ပြိုင်တွေနဲ့ပြောလိုက်နဲ့အတ္တတွေငါတိငါတက်ငါတကောကောတဲ့သူတွေလောကမှာအများကြီးပဲတချို့တရားစကားနေတာဝင်နေတယ်လောဘလည်းမလျော့ဒေါသလည်းမလျော့တဲ့သူတွေအများကြီးတချို့အတ္တတွေအရင်ကြီးတယ်ဒီလိုစိတ်တွေဖြစ်နေတာဘာလို့လဲဒီပုဂ္ဂိုလ်တွေဘလောက်အာထုတ်တော့အလကားတော့မဖြစ်ဘူးဒါကုသိုလ်တော့ရမယ်တရားတော့ရမှာမဟုတ်ဘူးတရားရကြတယ်ဆိုရင်ဒီမေတ္တာတို့မှာပါတဲ့အချက်လက်တွေကိုလေ့လာသုံးသပ်သင့်ပါတယ်ဒါဒီနေ့ကဘုဘုံကဒါဆော့ဆော့ကလည်းဘုဘုံကမိတယ်လေးပြောလိုက်တော့မောနေတော့လေလုံးဝမနာတည်တော့မောတော့တပုံတရားရှိပြီးတော့မဟောတော့ဘူးเนาะမေတ္တာပို့တဲ့အခါမှာဂုဏ်တော်ပွားတဲ့အခါမှာဒါလေးအခြေခံလို့ပြောပေမဲ့လည်းအမတန်ကိုအခုခေတ်လူတွေအတွက်ကခက်ခဲပြီးအဆင်မြင့်လွန်နေတယ်လို့ဖြစ်နေတယ်ဒီစိတ်ဓာတ်တွေမပြည့်စုံတဲ့အတွက်တရားမရကြတာပါတရားတကယ်ရကြရင်ကိုယ့်ရဲ့စိတ်ကိုကိုပြင်ပါကိုယ့်ကိုယ်ကိုဆုံးပါပါလို့ဘုဘွားဒါဟောလို့တရားဟောတယ်ဆိုရတဲ့ဩဝါဒတတိပိစကားဖြစ်ပါတယ်เนาะအဲ့တော့ဒါကဒီစိတ်ဓာတ်တွေနံပါတ်1ဒီစိတ်ထားလေးနဲ့ပြည့်စုံမယ်နောက်တစ်ခုကဘုန်းတော်အမားဆိုတာကလူတိုင်းတော့မတော်တဆမ
နော်မောဟမကင်းတဲ့သူတိုင်းကအမားဆိုတာတခါတလေဖြစ်တတ်တယ်ဒါပေမဲ့အဲ့အမားဆိုတာငါကဒါပုထုဇဉ်ပဲဆိုပြီးအမားတွေစက်တက်စက်တိုက်တော့မလုပ်ရဘူးပေါ့နော်ဘုရားဒါပုထုဇဉ်တဲမှာတော့ပြီးခဲ့တဲ့တုန်းကဘုံတရားဟောတဲ့ခါဟောဘူးတယ်လေနော်ဘုရားဒါပုထုဇဉ်ကနှစ်မျိုးရှိသေးတယ်အန္တာပုထုဇဉ်နဲ့ကလျာဏပုထုဇဉ်ဆိုတာရှိတယ်ဘုရားအန္တာပုထုဇဉ်ဆိုတာကတော့အမတန်ကိုကြံတန်းလုံးတဲ့သူတွေမိုက်ရိုင်းလုံးတဲ့သူတွေနော်အန္တာပုထုဇဉ်အကန်းနေပြီးတော့ဒီကလျာဏပုထုဇဉ်ဆိုတာကတော့တကယ်ဘုရားတရားသူရောက်အောင်ဒါပုထုဇဉ်တော့ပုထုဇဉ်ပဲမိမိရဲ့စိတ်ကိုမိမိဆုံးမပြီးယဉ်ကျေးတဲ့ယဉ်ကျေးတိမ်မွေးတဲ့တိမ်မွေးအောင်တရားသူတွေရောက်အောင်စ조사နေတဲ့သူစိတ်ကောင်းစေနာကောင်းရှိတဲ့သူကတော့ဒီကလျာဏပုထုဇဉ်လို့ခေါ်တယ်တို့ပေမဲ့လေကိုကဒီကလျာဏပုထုဇဉ်ဘုရားနဲ့ကိုက조사မယ်ယူသားစွာနဲ့စိတ်မှန်တဲ့စိတ်ထားတွေနဲ့ကိုယ်စိတ်ကိုပြုပြင်ပြီးတော့ဖြူစင်တတ်ရှင်းတဲ့ဒီစိတ်ထားတွေနဲ့ကိုက조사မယ်ကျိုးစားနေရင်းနဲ့မတော်တဆအရန်လက်ဂယူးဆိုင်မယ်တတိထားမယ်တတိထားတဲ့တဲကမတော်တဆအမားတို့ခုခုကိုကိုကလှုပ်ခဲမိတယ်ပြောခဲမိတယ်ကြံခဲမိတယ်ဆိုရင်အဲ့အမားကိုချက်ချင်းဝန်ချဝန်ခံရဲရမယ်အဲ့ဒါတတိပဲနော်ဘုန်းတော်ဒီအမားကနောက်ဆုံးဟိုလိုတောတပံတည်တဲ့သူတွေတော့မတော်တဆမှားတတ်တယ်မှားခဲ့ရင်တော့တို့ကအဲ့အမားကိုဝန်ချဝန်ခံရတယ်နောင်ဘယ်တော့မှမမအောင်တို့ပြုတ်ပြင်းနိုင်တယ်ဒီစိတ်ထားတွေရှိရမယ်တဲ့အဲ့တော့ယနေ့ဘုန်းတို့တရားရကျင်တဲ့သူတွေမေတ္တာပို့နေတဲ့သူတွေနော်မေတ္တာကတကယ်မေတ္တာစိတ်ရှိဖို့အရေးကြီးပါတယ်မေတ္တာစိတ်ရှိဖို့လည်းဘုဘုံကအခုအခြေခံအချက်လေးနည်းနည်းလေးပြောပြပေးတယ်နောက်အကြောင်းညွှန်မှထပ်ပြောတော့မယ်ဘုဘုံလည်းနည်းနည်းမောနေလို့နော်အခုတရားဟောကန်နေတာမီတင်မြန်မြန်ဖြတ်ပြီးတော့တရားလာဟောတာဆိုတော့မောနေတဲ့အတွက်ဘုဘုံဒါလိုရေးသူချင်းဒီလောက်လေးပြောပြပေးမယ်ပြောပြပေးပြီးအဓိကမေတ္တာပို့မယ်ဒါဝါကောင်လာပြင်းနေနော်ဒီတိုင်းစီဘုရားမသိမေတ္တာပို့ဖြစ်ဖို့မသိမလွယ်ဘူးပေါ့နော်ဘုဘွားတိုင်ပေးမယ်မေတ္တာပို့မယ်ဒါမေတ္တာပို့တဲ့အခါမှာဘုရားရှင်ကမိမိကိုယ်ကိုစပြီးမေတ္တာပို့ခိုင်းတယ်ဘာကြောင့်လဲဆိုတော့ကိုချင်းစာတရားဖြစ်အောင်လို့တဲ့ဒီတရားနာပြည့်တဲ့တွေထဲမှာဒုက္ခရောက်ကျင်တဲ့သူရှိသလားရှိပါဘူးဆင်းရဲကျင်တဲ့သူရှိလားရှိပါဘူးဟုတ်ပြီဆင်းရဲကျင်တဲ့သူမရှိဘူးဆိုရင်ချမ်းသာကျင်တဲ့သူတွေကြီးပဲလို့ပြောလို့ရတယ်ဒီထဲမှာဆင်းရဲကျင်တဲ့သူမရှိဘူးအကုန်လုံးချမ်းသာကျင်တဲ့သူတွေချမ်းသာကျင်တဲ့ဆိုရင်ချမ်းသာခြင်းနဲ့ဥပမာစာရခြင်းနဲ့ဆိုရင်စာမကျက်ပဲနေရမလားမရပါဘူးဗျာအဲ့တော့ချမ်းသာခြင်းနဲ့ဆိုရင်စူးစမ်းရမယ်ယူသားရမယ်ကိုယ့်ရဲ့စိတ်ကိုကိုပြုပြင်ရမယ်နော်ဒါပေမဲ့မယုံမသားနဲ့ချမ်းသာတဲ့သူတွေလည်းရှိရဲ့အဲ့ဒါတွေတော့သွားတော့သူ့ယူမနေနဲ့အခုချမ်းသာတယ်နောက်တန်းတယ်မှာတို့ပြန်ဒုက္ခရောက်မှာနော်တမာစီဘာမကြတဲ့နေနဲ့ချမ်းသာတာကြတော့ယူသားစူးစမ်းပြီးတော့ချမ်းသာခြင်းနဲ့ဆိုရင်လည်းယူသားစူးစမ်းကိုယ့်စိတ်ကိုကိုပြုပြင်ရတယ်အဲ့ဆိုတော့ဒီကတရားဓမ္မတွေကဒုက္ခရောက်ခြင်းနဲ့သူရှိလားမရှိဘူးဆိုတော့ကိုကဒုက္ခမရောက်ခြင်းဆိုတော့သူတစ်ပါးလည်းဒုက္ခရောက်ခြင်းတဲ့သူရှိနိုင်ပါမလားရှိနိုင်ပါဘူး။ဒီထဲမှာစိတ်ဆင်းရဲခြင်းတဲ့သူရှိလားရှိပါဘူး။အဲဆိုရင်စိတ်ချမ်းသာခြင်းနဲ့ဆိုရင်ကိုစိတ်ချမ်းသာခြင်းနဲ့ဆိုရင်သူလည်းစိတ်ချမ်းသာခြင်းပါပဲ။အဲ့လိုကိုချင်းစာတရားမေတ္တာဘုလို့မေတ္တာပို့တဲ့အခါမှာကိုချင်းစာတရားနံပါတ်1အရေးကြီးဆုံးပဲ။ကိုချင်းစာတရားနော်ကိုချင်းစာတရားဒီတာကိုချင်းစာတရားမရှိဘဲနဲ့တချို့တာမေတ္တာပို့ရင်ဒါဟုတ်တကုတူလေးပဲရမယ်အတန်ကောင်းဟိတ်တယ်လို့ပဲဖြစ်သွားမယ်တိတ်ပြီးထိရောက်မှုတိတ်ရှိမှာမဟုတ်ဘူးเนาะကိုချင်းစာတရားဖြစ်ဖို့အရာရာကိုအမြဲတမ်းဒါကိုချင်းစာတရားလေးနဲ့ဒါနှလုံးသွင်းတတ်အောင်ဘူးအရေးကြီးတယ်ငါချမ်းမာခြင်းတို့လို့သူတို့လည်းချမ်းမာခြင်းပါပဲငါချမ်းသာခြင်းတို့လို့သူတို့လည်းချမ်းသာခြင်းပါပဲငါအနိုင်ကင်းခြင်းတို့လို့သူတို့လည်းအနိုင်ကင်းခြင်းပါပဲဒီလိုကိုချင်းစာတရားလေးနဲ့တွေးပြီးတော့ကြည်တတ်ဖို့လိုအပ်ပါတယ်ဒီအတွက်ဘုန်းကြီးတို့ဒါမေတ္တာပို့တဲ့ကောင်မှာကိုကျင့်စာတရားဖြစ်အောင်မိမိကိုယ်ကိုစပြီးဘုရားကမေတ္တာပို့ခိုင်းတာဖြစ်တယ်။ကဲအဲ့ဒီတော့ဘုန်းကြီးတို့အတူတူမေတ္တာပို့ရအောင်နော်။ဒါမေတ္တာပို့ပြီးဘုန်းကြီးတို့တရားတော်မှတ်မယ်။ကဲလိုက်စို့။ငါတိငါတိရံကင်းပါစေ။ရံကင်းပါစေ။ဆိုရင်ချင်းကင်းရပါစေ။ဆိုရင်ချင်းကင်းရပါစေ။မိမိကိုယ်ကိုချမ်းသာအောင်ရွတ်ဆောင်နိုင်ရပါစေငါသည်ရံကင်းပါစေဆိုရင်ချင်းကင်းရပါစေစင်ရဲ့ချင်းကင်းရပါစေမိမိကိုယ်ကိုချမ်းသာအောင်ရွှေဆောင်နိုင်ရပါစေရွှေဆောင်နိုင်ရပါစေကဲအားလုံးအတူတူဆိုကြည့်အောင်
ငါသည်ယံကင်းပါစေစိုးရိမ်ခြင်းကင်းရပါစေစေရဲ့ခြင်းကင်းရပါစေမိမိကိုယ်ကိုချမ်းသာအောင်ရွတ်ဆောင်နိုင်ရပါစေအဲ့ထပ်ဆိုကြည့်မယ်အွန်လိုင်းကယောဂီတွေရောတရားဓမ္မတွေတရားနာပိတဲ့တွေရောယခုတရားနာပိတဲ့တွေရောထပ်ပြီးဆိုကြည့်အောင်လေးလေးနက်နက်အာယုံပြုမယ်ငါသည်ယံကင်းပါစေစိုးရိမ်ခြင်းကင်းရပါစေစေရဲ့ခြင်းကင်းရပါစေမိမိကိုယ်ကိုချမ်းသာအောင်ရွတ်ဆောင်နိုင်ရပါစေ။ဟုတ်ပြီ။ကိုကရံကင်းကျင်တယ်၊ဆိုရင်ကျင်တယ်၊ကင်းကျင်တယ်၊ဆင်းရဲခြင်းတွေကင်းကျင်တယ်၊ကိုယ့်ကိုယ်ကိုချမ်းသာအောင်ဆောင်ရွက်နိုင်ပါစေ။ကိုယ်ချမ်းသာအောင်စိတ်ချမ်းသာအောင်စိတ်ကိုချမ်းသာစိတ်ချမ်းသာအောင်ဆောင်ရွက်နိုင်ပါစေ။ကိုယ့်ကိုယ်ကိုမေတ္တာပို့။ဒါကိုယ့်ကိုယ်ကိုမေတ္တာပို့ခြင်းဟာမေတ္တာဘာဝနာဖြစ်သလားဆိုတော့မေတ္တာဘာဝနာမဖြစ်ဘူး။ဘာကြောင့်မေတ္တာပို့ခိုင်းတာလဲ။ကိုချင်းစာတရားဖြစ်အောင်လို့အဲ့ဘုန်းတော်တည်တဲ့သူတွေဆိုတာမေတ္တာပို့အောင်မှာမဟုတ်အမြဝေရမှာတည်တဲ့သူကဘာလို့အောင်မလဲအမြဝေရမှာနော်အဲ့တော့တည်တဲ့သူကိုတော့သွားတာမေတ္တာပို့ရင်တိတ်မထီရအောင်တည်သွားပြီဆိုတော့တည်တဲ့သူကြတော့အမြဝေရဒါကိုကိုကိုမေတ္တာပို့ရင်လည်းမထီရအောင်ဒါပေမဲ့ကိုဖြစ်ချင်တဲ့စန္ဒကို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 တည်သွားအောင်ငါရန်ကင်းကျင်တယ်စွင့်ချင်းကင်းကျင်တယ်ဆင်းရဲချင်းတွေကကင်းကျင်တယ်ကိုကိုကိုကြမ်းမှချမ်းသာကျင်တယ်ဆိုတော့တခြားတတ်တော်အလေးလည်းငါလိုပဲပေါ့ဆိုပြီးတော့ကိုချင်းစာတရားဖြစ်အောင်ဖခင်မိမိကိုအစာမေတ္တာပို့ခိုင်းဟုတ်ပြီနော်ကိုမေတ္တာပို့မယ်ဆိုရင်ကိုကိုကိုညစားလျှောက်ခဲ့တဲ့သူတွေရှိတယ်ကိုရဲ့ဒါဟုတ်လို့ဟိုဒါကျေးဇူးရှင်တွေရှိတယ်မိဘဆရာသမားတွေတင်ဆရာမြေဆရာကြားဆရာတွေလောကမှာမရှိဘူးလားမရှိပါဘူးကိုရဲ့ကျေးဇူးရှင်တွေလည်းကိုကမေတ္တာပို့ရတယ်နော်မေတ္တာပို့တဲ့အခါမှာတော့ကိုကဘိုင်းနေတက်ပြီးတော့ဥပမာဥပဒုတော်ဘုရားဆိုရင်မေတ္တာပို့လို့ရတယ်ပေါ့နော်ဒါပေမဲ့လေဒီလိုမေတ္တာပို့တဲ့အခါမှာဒီလိုမျိုးဟဲ့လို့တူးချင်းတယောက်ချင်းစီရနေပြီးတော့တဖြည်းဖြည်းနဲ့အများမေတ္တာပို့လို့လို့ရတယ်ပြီးတော့တခါတလေကိုကအချိန်ရတယ်ဆိုရင်မေတ္တာကမ္မထံကိုတီးတန့်တကယ်တော့မေတ္တာကမ္မထံကိုတီးတန့်အချိန်ပေးပြီးပွားများတင်တာပါအခုကတော်တော်များများတော့တရားအထုတ်တဲ့အခါဖရာကတော်တဲ့အခါကျမှပါရယ်ဆုံးလေးမေတ္တာပို့တာအမှန်ကစားလဲမေတ္တာစိတ်တွားလဲမေတ္တာစိတ်အိမ်လဲမေတ္တာစိတ်နော်ငါတော့ဒါမေတ္တာဘာဝနာကိုငါတော့ကိုယ့်ရဲ့ငါအတိတ်ကြံပဲဒီလိုမျိုးဒီလိုမျိုးအတိတ်တန်တဲ့သူတော်တော်ရှားမယ်နော်ဂုံတော်ပွားတဲ့သူကတော့ကိုယ့်ရဲ့ဂုံတော်ပွားမယ်ဆိုပြီးတော့ဒီလိုအတိတ်တန်တဲ့သူရှိကောင်းရှိမယ်မေတ္တာကမ္မထမေတ္တာ only မိုးလင်းမိုးချုပ်အမြဲတမ်းမေတ္တာစိတ်နဲ့ငါကိုယ့်ရဲ့အတိတ်တန်ပဲဆိုတဲ့သူအရင်ရှားတယ်အဲ့ဒါအတိတ်တန်တယ်လေဗျမေတ္တာစိတ်မေတ္တာတခုတည်းအဒါမှမေတ္တာရဲ့နှက်ဆိုင်မှုတွေပိုနားလည်ပြီးပြောပိုတည်တာမှာလူတွေအများစုကဒီဒါဘုရဂုံတော်လဲပွားတဲ့ခါလဲပွားပါဘောเนาะတခြားတွေအခုညောင်း7ပေနဲ့ညောင်း9ပေနဲ့10ပေနဲ့လဲလှုပ်ချင်လှုပ်ကြဘောเนาะဒါပေမဲ့အဲ့ဓာဒီထက်ဂုံတော်နဲ့မေတ္တာအောင်ပဲပို့လေးစားလှုပ်စေခြင်းနဲ့လှုပ်တဲ့ခါမှာလဲဒီဟိုမှာလဲညောင်း7ပေဒိဋ္ဌံဗနေ7ပေဒိဋ္ဌံလှုပ်ကြတာလုံးဝစိုးသွမ်းနေတာနဲ့ဆိုင်ရင်ဒါကောင်းပါလေကုသိုလ်ရပါတယ်ဒါပေမဲ့ဘုန်းတော်အဲ့ဓာဒီထက်ပေါ်ပင်နေထက်ထိထိရရလှုပ်စေခြင်းနဲ့ပြီးတော့လှုပ်တဲ့ခါမှာလဲမျောလဲချက်ကြီးနဲ့တိတ်မလှုပ်စေခြင်းစီးပွားတက်ခြင်းလို့ຢາລູ້ຕັດຈင်ລຸເນາະບາຍີຢາຈင်ລຸບາຍີຜິດຈင်ລຸဆိုແລ້ວເສດດີນະເລົ່າດາກະດາລົງວ່າບໍ່ເລົ່າດານະສາຍເນາະສູ້ບໍ່ສູ້ໂຕໄປແມ່ແລ້ວເສດຖ້າກະແນ່ແນ່ຊີວາຍີເລົ່າໂຕລຸອຍໍຊາເລົ່າໂຕລຸຍິຜິດນິຍາບໍເນາະອ້າຍເສດຖ້າຊິໄປແມ່ແລ້ວອັດແນ່ເນາະອ້າຍເສດຖ້າຈະແນ່ແນ່ດຽວນຽນອອກຖ້າປີຍໍດັກແກ່ພະຍາດຍາຕັນອາຈິຍໍແລ້ວເສດນະເລົ່າແມ່ສູ້ຍິນເນາະອ້າຖົ່ວຍິນປູສ້ວນແນ່ບໍနော်မေတ္တာကမ္မထံကိုတည်တတ်အချင်းပေးပြီးရောအထုတ်စေခြင်းနဲ့ယနေ့ဘောရုံတဖုံးတော့ဒါကမ္ဘာလောကကြီးမှာအလိုအဆောင်အမေတ္တာပါပဲအလိုအဆောင်ပါတော့မေတ္တာပါဗျာဒါပေမဲ့ပေါ်ပင်မေတ္တာမဟုတ်ဘူးဒါပါဇက်ဖျားအပေါ်ယံမေတ္တာမဟုတ်ဘူးနော်လှိုက်လေလေလေယနေ့ကမေတ္တာဖြစ်ဖို့လိုအပ်တယ်ဒါမေတ္တာကမ္မထံကိုလေးလေးနက်နက်ပွားတင်နေပေါ့ပေါ့ပွားနေရတော့ဘဘုံတို့နောက်အเจ้าညီညီမှာအသေးစိတ်ဟောမယ်အခုဘဘုံနည်းနည်းအားနေတော့မောတော့တော့မဟောနိုင်တော့လို့အစားဟောမှုလို့ရည်ရွယ်ထားသေးတယ်ဒါပေမဲ့အခုအချိန်နေမပြီးတော့နော်မဟောတော့ဘူးဒါပေမဲ့ဒါနော်ဒီဒါနည်းနည်းအကြံပေးလေးပဲပြောပြနောက်တစ်ခုမေတ္တာပို့တဲ့အခါမှာဒါမေတ္တာအခေါ်တော်နေဖြစ်တော့မေတ္တာနဲ့ပတ်သက်တာလေးပုံပုံပြောပြဒီလိမ်မတူတဲ့သူတွေကိုမေတ္တာနောက်မှပို့အောင်နော်ဥပမာကိုကအမျိုးသမီးဆိုရင်အမျိုးသမီးတွေကိုပဲတည်တဲ့မေတ္တာပို့အမျိုးသားဆိုရင်အမျိုးသားတွေတည်တဲ့မေတ္တာပို့ကိုရဲ့စัจ ज ဘက်လေတွေကိုတိတ်ပြီးမေတ္တာမပို့နိုင်အောင်နောက်မှပို့
စัจจမဲ့လေးမျိုးဒါမေတ္တာဘုနောတာမန်သူတွေအတွက်ပြောပြတာတရားလေးခြင်းရှိတဲ့သူတွေစိတ်ထားနိုင်တော့တဲ့သူတွေကတော့ကိစ္စမရှိဘူးလीနော်လိမ်မတူတဲ့သူတွေကိုမေတ္တာပို့ရင်ဘာဖြစ်တတ်တယ်လဲဆိုတော့မေတ္တာကနေဒီတဏှာပဲရောက်သွားတတ်တယ်နော်အစမေတ္တာမေတ္တာဆိုတာသူတစ်ပါးအကောင်းကျိုးလိုလားတော့စိတ်ဘာတယ်လဲမေတ္တာပို့ရင်ပို့ရင်နဲ့စัจจမဲ့လေးတွေကိုမေတ္တာပို့ရင်ပို့ရင်နဲ့ဘာဖြစ်တယ်နောက်ဆုံးမှာအဲ့ဒီဘုန်းတော်လူတွေတချို့ပြောကြတယ်ချက်ချင်းမေတ္တာလို့ပြောကြတယ်နော်ဒါကတော့ဖုံးဖုံးတို့နော်တော်တော်များများတုံးနေကြတယ်မြင်တွေ့ကြားနေရတာဒါပေမဲ့တူတူလိုလိုရှိပေမဲ့ဒါကတော့ဖုံးဖုံးအလွယ်မအလွယ်တုံးလိုက်တာပေါ့နော်နော်အလွယ်တုံးလိုက်တာတကယ်တော့ဖုံးတို့တော့မတူနော်ချစ်တာနဲ့မေတ္တာနဲ့ကမတူဖုံးတို့ဒါချစ်တဲ့စိတ်ဆိုတာပူလောင်မှုတွေပါတယ်ဟောလို့တဏှာရကကိလေသာတွေပါတယ်မေတ္တာကျတော့လုံးဝအေးချမ်းတယ်ဖြူစင်တယ်လုံးဝလုံးဝဟောပါဖြစ်တယ်ပေါ့နော်ရိုသားဖြူစင်လုံးဝဆင်းပဲဖြစ်တာပေါ့နော်ကြောဘုရားချစ်ချင်းမေတ္တာလို့တွဲသုံးတယ်ဆိုပေမဲ့လည်းတော်တော်များများလည်းမေတ္တာဆိုတဲ့စကားနှလုံးဖြစ်တယ်ချစ်တယ်ဆိုတဲ့စကားပူရှင်းနေတော့အဲ့ချစ်တယ်ဆိုတဲ့စကားနဲ့မေတ္တာနဲ့တွဲသုံးရင်းနဲ့ရောထွေးကုန်တာပေါ့ညီကောင်မောင်နှမလည်းဒါချစ်တယ်သုံးကြတယ်အမှန်ညီကောင်မောင်နှမမိသားစုတာသမီးတွေဒီလိုချစ်တာရေးကြတော့သူတို့အမှန်တော့ချစ်တယ်မဟုတ်ဘူးတကယ်တော့မေတ္တာနော်ဟိုတမီးကြီးသားတွေဘာတွေကြတော့လင်မယားတွေကြတော့ဒီတဏှာရာဂကိလေသာတွေပါကုန်ကြတာနော်ကဲထားတကယ်မေတ္တာအစစ်ဖြစ်ဖို့အတွက်ကဒီစန့်ကျင်ဘက်လိန်ဒီကိုကိုကတိတ်တာမကြွန့်ကျင်သေးဘူးဆိုရင်မေတ္တာမပို့တာကောင်းတယ်မေတ္တာမပို့တဲ့အဲ့လိုမေတ္တာပို့ရင်အစတော့တကယ်ကိုယူသားရဲ့စိတ်နဲ့မေတ္တာပို့ရင်ပို့ရင်ပို့ရင်နဲ့ဟိုလိုတာမန်လေးပို့တာမဟုတ်ဘဲနဲ့ဘုံဘုံပြောသလိုရက်ရှည်ဇက်တိုင်မြန်အဲ့လိုမျိုးပို့လာရင်စိုက်ဖက်ဖြစ်သွားစိုက်ဖက်ဖြစ်ပြီးတော့ဒီပုဂ္ဂိုလ်ပေါ်မှာကိုကဒီကိလေသာတွေပါသွားဟိုလိုတဏှာရာဂစိတ်တွေပါသွားပြီးတော့ဒါပေးတဲ့စိုးကြိုးတွေဖြစ်တယ်အစင်မပြေဘူးနော်ဥပမာစာထဲမှာပါတယ်တကာတော့ဟောတကာလေးတယောက်ပေါ့နော်တကာလေးတယောက်ပါတဲ့သူကမေတ္တာပို့ရင်ပို့ရင်နဲ့သူ့အမျိုးသမီးတတိယတော့အမျိုးသမီးကိုမေတ္တာပို့တယ်တဲ့နော်သူ့အမျိုးသမီးကိုမေတ္တာပို့ရင်ပို့ရင်နဲ့အင်းညာအိမ်ညာတော့ဘူးတဲ့သူမှတဏှာရာဂကိလေသာတွေဖြစ်စိတ်တွေကြောက်ကြက်တွေဖြစ်ပြီးတော့အစင်မပြေဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်အဲ့လိုအမျိုးသမီးလို့တဲ့သူလည်းအမျိုးသားကိုယောက်ျားအောင်မေတ္တာပို့တာတော့တနေ့မေတ္တာတော့ထားရမှာပေါ့နော်ဒါလေးတွေပြန်ဂိမ်းဆက်ရမယ်ပေါ့နော်လင်ရဲ့မယားရဲ့တချို့လည်းအလစင်းအလစင်းမယားတွေအလတမီးကြီးစားတွေကိုယ့်ရဲ့စန့်ကျင်ဘက်ကိုမေတ္တာစန့်ကျင်ဘက်လင်တွေကိုမေတ္တာလုံးဝမပို့နဲ့ပြောတာမဟုတ်ဘူးနော်နောက်ဆုံးမှပို့ပါတယ်ဒါပေါ့နော်အလေးချင်းအားနေတဲ့သူတွေအတွက်ပြောတာအလေးချင်းအားကောင်းနေပြီဆိုရင်တော့စိတ်နဲ့စိတ်ဓာတ်စိတ်ထားတဲ့သူတွေတမာရီတော့အတော်လေးအားကောင်းတဲ့သူတွေဆိုရင်တော့ကိစ္စမရှိဘူး။ဒါတိတိနဲ့နော်။တချို့အဲ့ရလေဒါလည်းမသိပြီးတော့တာမန်ပို့တဲ့ခါတော့တိတ်မသိတာပြီးမယ်။လေးလေးနက်နက်ဘုံပြောသလိုပို့လာပြီဆိုရင်အဲ side effect ကတိတာ။ကဲထားတော့အဲ့တော့ဘုရားမေတ္တာပို့တဲ့ခါမှာမျှော်လင့်ချက်တွေလည်းမပါရဘူး။ဘာဖြစ်ချင်လို့ဆိုတဲ့မေတ္တာပို့တယ်။အဲ့ဒီမေတ္တာတိတ်မထီရောက်တော့လူတယောက်ကိုကြွေးတယ်။ဥပမာလူတယောက်ကိုကူညီတယ်ငါ့ကိုပြန်ကူညီအောင်ဆိုရင်အဲ့ဒီမေတ္တာကြတော့ဒါဒါကောင်းတော့ကောင်းပေမဲ့ရောင်းတော့ပြမကောင်းသေးဘူးပေါ့လုံးဝတော့မကိုညီအောင်နဲ့ဆိုင်မကောင်းသေးဘူးเนาะမျှော်လင့်ချက်ကိုမပါဘဲနဲ့ကိုကမေတ္တာထားနိုင်ရမယ်အဲအခုခေတ်ရင်းနှီးမေတ္တာတွေကအဲ့လိုအယောင်မျိုးစုံစိုးစားတဲ့မေတ္တာတွေဖြစ်နေတယ်เนาะမေတ္တာတွေဖြစ်နေတယ်เนาะအဲထောင်မေရာစွန့်ဆိုတဲ့မေတ္တာတွေများနေကြတယ်အပေါ်ရဲ့မေတ္တာအဲလောကကြီးကလည်းမေတ္တာဆိုတာကစာထဲမှာပါဇက်ထဲမှာပဲကြားနေတယ်တကယ်စိတ်မှန်တဲ့မေတ္တာအောင်မတွေ့ကြရအောင်ဖြစ်တယ်အရာကိုရှားပါတယ်ဘုရားတို့ဒါယနေ့ကမ္ဘာလောကကြီးမှာဒါအပေါ်ယံတွေပါပြုံးပြီးတော့နေကြရတယ်နောက်ွယ်ရကြတော့သူများအသိနေပြောကြတယ်အခုဒါစစ်တွေဖြစ်ကြတယ်ဒါမေတ္တာတရားခေါင်းပါလို့ပဲလေစစ်တွေဖြစ်ကြတယ်သူတို့အတ္တတွေကိုရှေ့တန်းတင်တယ်အခုဒီမှာပြည်သူပြည်သားတွေမြန်မာနိုင်ငံသူနိုင်ငံသားတွေဒုက္ခအရမ်းရောက်ကြတယ်ဘုရားတို့တကယ်ဒါယနေ့ကမ္ဘာမှာလည်းအဲ့တိုင်းပဲနော်ဒါဘုသူသေးသေးဒါငတိမာရပြီးရောဆိုရစိတ်ထားတွေကြောင့်တကယ်ဒါကမ္ဘာငြိမ်းချမ်းရေးစာချုပ်တွေချုပ်နေကြတာပဲပြောသူတို့ပဲပြန်ဖောက်ဖျက်နေကြတာပဲเนาะနျူကလ িয়ার ရဲ့အနုမျိုးတွေလည်းလက်နက်မျိုးစုံတကယ်ဒါပြင်အားပြင်တကယ်ပြင်အားများတယ်တကယ်လက်နက်မျိုးစုံနဲ့ထုတ်နေကြတာပဲအဲဆိုတော့ဒါအပေါ်ယံမေတ္တာစိတ်မှန်တဲ့မေတ္တာမဖြစ်လို့ပါတကယ်မေတ္တာကိုလေးလေးနက်ပွားရင်တော့ထိရောက်တယ်မေတ္တာပို့ခြင်းရတဲ့ကောင်းကျိုးရတော့အများကြီးပဲဒါတော့တော့အကြောင်းညညမှာဟောတော့မယ်เนาะအဲ့တော့ဘုရားမေတ္တာပို့တဲ့အခါမှာပို့ထီရောက်အောင်ဒုက္ခရောက်တဲ့တ ত্ত্ব အရာကိုအယုံပြုပြီးမေတ္တာပို့ရင်ပို့ထီရောက်တယ်တကယ်ဒုက္ခရောက်တဲ့တ ত্ত্ব အရာကိုမြင်တဲ့အခါမှာသူတို့ကိုဟောပါပေါ့ဒီတဏှာတဲ့စိတ်ဖြစ်တာပေါ့သူတို့ကို
သူတို့ကအရင်တနာရဲစိတ်ဖြစ်ပြီးတော့တကယ်မေတ္တာစိတ်ကအလိုလိုဖြစ်သွားတာပေါ့နော်ဒါကတော့တော့အခွင့်အာသိမှာအရင်ကတော့နည်းနည်းဟောဘူးတယ်ဒါဘုန်းတော်တရားအကျေကတော့တော့အကြောင်းညို့မှဟောပြီးတော့မယ်အဲ့ဒီတော့အခုမေတ္တာခါတော်နေ့မှာဘုန်းတော်မေတ္တာပဲပို့ရအောင်နော်မေတ္တာပို့ပြီးဘုန်းတော်တရားလည်းတော်မှတ်စရာလည်းရှိသေးတော့နော်တရားတချို့ယောဂီတွေနဲ့တရားတော်မှတ်မယ်ဘာလို့တချို့ကဒီမှာလုံးစားရှိတဲ့သူတွေလည်းဆက်လုပ်ကြပေါ့နော်အဆင်ပြေတဲ့သူတွေတရားမှတ်မယ်တရားမှတ်ခင်မေတ္တာပို့အဲ့ဒါကဲအရင်ဦးဆုံးဆင်းရဲဒုက္ခရောက်တဲ့တ ত্ত্ব တွေကိုမြင်အောင်ကြည့်မယ်ဘုန်းတော်ယနေ့မြန်မာနိုင်ငံမှာလည်းနော်အများကြီးပဲမိမိကိုယ်တိုင်အစားဒုက္ခရောက်နေတာဆင်းရဲတဲ့ဒုက္ခရောက်နေနော်ဆင်းရဲဒုက္ခရောက်နေတဲ့တ ত্ত্ব တွေကိုယ်စိတ်ထဲမှာအာယုံထဲမှာမြင်အောင်ကြည့်မျက်လုံးနဲ့မိတ်ထားမျက်လုံးနဲ့မိတ်ထားပြီးဒုက္ခရောက်တဲ့တ ত্ত্ব တွေဒါပေမဲ့ကိုယ်မှာတမာရည်နေတော့ကြည်ရခက်တယ်ပေါ့နော်ကိုယ်ရတဲ့လောက်ညံပြီးတဲ့လောက်ပေါ့နော်အဲ့ဒါဆင်းရဲဒုက္ခရောက်နေတဲ့တ ত্ত্ব တွေမြင်အောင်ကြည့်ပြီးတော့ဒီဆင်းရဲဒုက္ခတွေကနေအမြဲဆုံးလွတ်မြောက်ပါစေအမြဲဆုံးလွတ်မြောက်ပါစေဆိုပြီးလွတ်မြောက်ချမ်းသာကြပါစေတတိဖဖို့ကတိုင်ပေးမယ်လက်ဆိုပဲလက်ဆိုတဲ့အခါမှာတကယ်ကိုတို့ကိုတို့မြင်နေတဲ့ဒုက္ခရောက်တဲ့တ ত্ত্ব တွေဆင်းရဲဒုက္ခရောက်တဲ့တ ত্ত্ব တွေအယုံပြုတ်ပြီးမြင်နေမြင်တဲ့အဲ့ဒီဘုန်းတော်တကယ်တော့မြန်မာနိုင်ငံသူနိုင်ငံသားတွေရောအကုန်သာကဘာသူကဘာသားအားလုံးညံပြီးတလောက်ပေါ့ကိုတမားကြီးအားကောင်းအားကောင်းတလောက်ပို့တော့အယုံပြုတ်နိုင်လိမ့်မယ်ကိုရတဲ့လောက်အယုံပြုတ်ပြီးတော့ဒီဒုက္ခရောက်နေတဲ့ဒီဆင်းရဲတွေကနေပြီးတော့လွတ်မြောက်ချမ်းသာကြပါစေဆိုတဲ့တကယ်လွတ်မြောက်ချမ်းသာပြီးတော့ပျော်ရွှင်သွားတဲ့ပုံကိုအဲ့ဒုက္ခတွေကနေလွတ်မြောက်သွားလို့ကိုယ်စိတ်ထဲမှာအယုံပြုတ်ပြီးမေတ္တာပို့တာစိတ်ရဝပါဝါကိုကိုကဆုစိုက်ပြီးတော့ကိုကအားသုံးအောင်အဲ့လိုပို့လိုက်တဲ့ယောဂီတို့ရဲ့ခန္ဓာကိုယ်မှာရှိတဲ့အဲ့ဒီမေတ္တာလှိုင်းတွေကပြန့်သွားတာဒါကတကယ်ဤပညာမြင့်နောက်ဆုံးတော့ဒါကင်မရာတွေနဲ့ကြည့်ရင်သိတယ်ဒါကိုယ့်ရဲ့ခန္ဓာကိုယ်မှာမေတ္တာလိုင်းတွေပြန့်သွားဒီလိုမေတ္တာပို့တဲ့သူတွေများများလာတယ်လောကကြီးအေးချမ်းတယ်ယာတိဥတုတွေမှန်တယ်မုလဝတ္တတွေမှန်ကန်တယ်ပြီးတော့မြေကြီးတွေမြေဩဇာတွေအကုန်လုံးအစာအတောက်တွေအာဟာရတွေပူပြေဝလာတယ်လူတွေကြမ်းမာရေးတွေပူကောင်းယောဂါတွေကိန်းကုန်တယ်ဒီမေတ္တာပို့တဲ့သူတကယ်များရင်လှိုက်လဲတဲ့မေတ္တာကိုပြောတာနော်မေတ္တာပို့တဲ့သူနေရင်တော့များမရဘူးကဲဘာဖြစ်ဖြစ်ကိုဘက်ကတော့သူများပို့တာမပို့တာတာတာကိုဘက်ကတော့လေးနေတဲ့မေတ္တာပို့မယ်ကဲဘုရားတိုင်ပြီးမယ်ဘုရားတိုင်ပြီးတဲ့အဲ့ဒီစကလုံးတိုင်းကိုအာယုံပြုပြီးလိုက်ဆုံးမယ်ဆင်းရဲဒုက္ခကြာရောက်နေကြာရသောတတဝါပေါင်းတို့သည်ဆင်းရဲဒုက္ခအပေါင်းမှလင်းမြန်စွာလွန်မြောက်ချမ်းသာကြပါစေတည်းသည်အဲ့တော့ဆင်းရဲဒုက္ခရောက်နေတဲ့တ ত্ত্ব တွေကိုကိုယ်ပါစက်ကဆင်းရဲဒုက္ခကြောင်းနေကြတော့တ ত্ত্ব အပေါင်းတို့အသီးလို့ဆိုလိုက်ကြတယ်ဆင်းရဲဒုက္ခကြတဲ့တ ত্ত্ব တွေကိုအယုံပြုမယ်သူဆင်းရဲဒုက္ခတွေကလည်းလွတ်မြောက်ပါချမ်းသာကြပါစေတတိဆိုလိုက်ကြတယ်လွတ်မြောက်ပြီးကျမ်းမာပျော်ရွှင်သွားတဲ့ပုံစံကိုညံ့မိတဲ့လောက်အယုံပြုမှာဟုတ်ပြီနော်ကဲအားဆိုနောက်တစ်ခါအားလုံးတို့ဆိုကြည့်အောင်ဆင်းရဲဒုက္ခကြာရောက်နေကြရတော့တ ত্ত্ব အပေါင်းတို့သည်ဆင်းရဲဒုက္ခအပေါင်းမှဆင်းရဲဒုက္ခအပေါင်းမှလေမြန်စွာလွမြောက်ချမ်းသာကြပါစေတည်ကဲနောက်တဲ့တမျိုးနောက်တမျိုးကြတော့ဒီကတရားဓမ္မကြီးဆိုရင်စိတ်ဖြစ်ဘူးလားဖြစ်ဘူးလားဘာအများတန်းအောင်ဖြစ်နေရတာလဲနော်ဆိုရင်စိတ်စောင်းနေကြောင့်ဆိုရင်ရတယ်ကိုပညာရေးနဲ့ဆိုရင်ရတယ်လူမှုရေးနဲ့ဆိုရင်ရတယ်နိုင်ငံကြီးနဲ့ဆိုရင်ရတယ်ဆိုရင်စိတ်တွေနဲ့နေတဲ့သူကဖြတ်တန်းနေတယ်ဆိုရင်နဲ့ပြီးတော့ပူဆွေးတယ်ပူလောင်တယ်နောက်အဲ့ထက်ပူပြင်းလာတော့ငိုကြွေးတဲ့စိတ်တွေဖြစ်လာမြိတ်တွေမှကြားလာအထူးသဖြင့်ဒါအမျိုးသားတွေကြတော့တခါကြီးတွေကြတော့မြိတ်ကြတယ်ဆိုရင်တော့မှရှိတယ်ပေါ့နော်နေတယ်ပေါ့ဒါပေမဲ့ရင်ထဲမှာတော့ငိုနေကြတာရှိပါတယ်နော်ဒါဘုရင်တော့အမျိုးသမီးတွေကတော့လွတ်လွတ်လပ်လပ်ငိုလို့ရပြီမှာအမျိုးသားတွေအများစုကယောက်ျားရင်းမှာပြင်ပြီးငိုတယ်ဆိုတော့သူများပြောခံမှာလဲကြောက်တာလဲပါလဲယောက်ျားတွေဆိုတော့စိတ်နဲ့နဲ့မာတာလဲပါတော့သူတို့ရဲ့ခံစားမှုကိုသူတို့တိတ်ပြီးတော့ထုတ်ပြတာရှားတယ်ပေါ့နော်ထုတ်ပြခဲ့တယ်ဆိုရင်တော့နောက်ဆုံးတကယ်ပါမြိတ်ကြလာပြီဆိုရင်တော့တော်တော်သူ့ရဲ့ခံစားချက်ကတောင်မှထပ်ပူပြင်းထန်သွားလို့ပေါ့အဲဆိုဘာဖြစ်ဖြစ်စိုးရိမ်ခြင်းပူဆွေးခြင်းငိုကြွေးခြင်းဆိုတာဒီလူတိုင်းကြုံတွေ့နေတာအဲ့တော့ဖုံးကိုယ်တိုင်းလေဖုံးတို့ဥပမာပေါ့ဖုံးဟိုဥပမာဖုံးတို့ကဓမ္မတွေကအဲလှူစရာလေးတစ်ခုခုလှူတယ်ဆိုရင်ဖုံးကစုပေးတယ်ပေါ့စုပေးတယ်ဆိုရင်ဖုံးတို့ကမြန်မာပြည်ကဆရာတော်တွေတော်တော်များများစွာတော့နော်အနာတိအကျဉ်းသားကြီးတည်ခြင်းကိယံနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေဆိုပြီးသူတို့ဆုပေးကြတာများပါတယ်ဆရာတော်ကြီးအများစုဆရာတော်များစု
ဒါပေမဲ့ဩနာတေရကြတော့လူငယ်တွေနေနေကြတော့ငါမအိုသေးတာငါမမနာသေးတာငါမမတည်သေးတာဆိုတော့ကိုယ်နဲ့မဆိုင်သူလို့စိတ်ကထင်မိတယ်အမှန်တော့ဒါစက္ကမလက်တရဆက်ဩနေတာဒါပေမဲ့သူတို့တောင်းမဲ့လူမမြင်နိုင်ဘူးအဖိုးကြီးဘွားကြီးပြမှာဩတယ်လို့ထင်တာနာတယ်ဆိုရင်ခန္ဓာရှိရင်တော့ယောဂါတော့ရှိကြပဲဒါပေမဲ့ကိုယ့်ကိုယ်ကိုနေမကောင်းဖြစ်ပြီးစိတ်အောင်တတ်အောင်မှာပဲယောဂါဖြစ်တယ်လို့ထင်တတ်တယ်ကဲထားအဲ့တော့အများစုကတော့အိုနာတေလို့ပြောလိုက်ရင်ကိုယ်နဲ့မဆိုင်သူလို့ကိုယ်စိတ်တွေကခံစားမိတယ်အဲ့တော့ဘုရားအိုနာတေကင်းတဲ့နိဗ္ဗာန်ဟိုကျင်းသာခြင်းတည်ခြင်းကင်းရာနိဗ္ဗာန်ရောက်ကြအောင်ထောက်ပံ့ဖြစ်ပါစေလို့ဆိုတဲ့အခါမှာစိတ်ကလည်းနဲ့ပော့သွားတယ်နောက်တစ်ခုနားရည်ဝါပါများကြားပါများတဲ့အခါကျတော့ကိုယ့်ရဲ့စိတ်ကဒီပေါ်မှာပော့သွားပြီးတော့လိမ့်နေမှုနေသွားတယ်အဲ့တော့ဘုရားကကိုယ်နဲ့မဆိုင်သူလို့ဖြစ်နေတဲ့သူတွေကိုကိုယ်နဲ့ဆိုင်တဲ့အရာကတော့အရေးကြီးဆုံးကဘာလဲအဲ့တော့ဘုရားတရားဓမ္မတွေကိုစုပေးတဲ့အခါမှာအိုနာတေဆိုတဲ့စကားလုံးသုံးတာနည်းတယ်ဤကောင်းမှုကုသိုလ်ကံသည်စိုးရိမ်ခြင်းပူဆွေးခြင်းငိုကြွေးခြင်းကင်းတဲ့မျက်နှိပ်ပဲရောက်ကြအောင်ထောက်ပံ့ဖြစ်ပါစေ။နော်ဒီအိုနာတေကင်းတဲ့နိဗ္ဗာန်ဆိုတာလေအတူတူတော့အတူတူပဲလေဒါပေမဲ့လူတွေကကြားပါများပြီးနားယောပြီးဟုံသွားမှဆိုလို့ကိုယ်နဲ့မဆိုင်သူလို့ထင်မှဆိုလို့စိုးရိမ်ခြင်းဆိုတာလူတိုင်းစိုးနေရတယ်။ចောင်းသားလေးတွေចောင်းသူတွေဒီကလေးတွေလည်းစိုးရိမ်စေရှိတယ်။နောက်ဆောင်ဘဝမှာအောင်မှစိုးရိမ်နေဆက်စမစုမှစိုးရိမ်နေအဆင်မပြေမှုတွေဖြစ်မှစိုးရိမ်နေအခုကိစ္စလည်းကားနဲ့တော့လည်းအန္တရာယ်ဖြစ်မှဆိုရင်ရသေးတယ်နော်အဲ့လိုလိုစတင်ဖြစ်ပေါ့နော်အန္တရာယ်တွေအရင်ဝိုင်းနေတာဆိုရင်ချင်းဆိုတာလူသားအလုံးနဲ့ဆိုင်တယ်အိုနာတေကတော့လူငယ်တွေကငါတို့နဲ့မဆိုင်ဘူးထင်မယ်ဆိုရင်စေကလူငယ်တွေလည်းရှိတယ်လူလက်တွေရောမရှိဘူးလားလူကြီးတွေလည်းရှိတယ်ဆိုရင်နဲ့ပူဆွေးတယ်နောက်တစ်ခုငိုကြွေးရတယ်ဒီဒုက္ခအလုံးနဲ့ဆိုင်တယ်အလုံးနဲ့ဆိုင်တာဖြစ်တဲ့အတွက်အာရုံပြုတ်လို့ရအောင်ဘုဘုံကဒီလိုမျိုးဒါဘုဘုံဒါလူဝဲတွေကတ်တဲ့အခါမှာစုပေးတယ်ဘုံရဲ့စုပင်းဒီလေးတစ်ခုပေါ့နော်ကဲအဲ့ဒီတော့ဆိုရင်ပူဆိုရင်ငိုကြွေးနေတဲ့တတ္တဝါတွေအာယုံပြူကိုယ်တိုင်လည်းဆိုရင်ပူတယ်စစ်ဘေးတွေကြောင့်ဆိုရင်ရတယ်အန္တရာယ်မျိုးကြောင့်တော့ဆိုရင်ရတယ်ပူဆိုရတယ်ငိုကြွေးရတယ်ကိုယ်ချစ်ခင်နေတဲ့သူတွေတေကွက်ရှင်ပဲကြွေးရတဲ့အခါမှာမငိုရဘူးလားငိုရတယ်စသည်ဖြင့်အဲဆိုတော့ဒီပုံကိုယ်တွေကိုကိုချင်းစာစိမ့်နေကိုကိုယ်တိုင်ဆိုရင်စိတ်ဆိုရင်တဲ့စိတ်တွေပူဆိုရတဲ့စိတ်တွေငိုကြွေးတဲ့စိတ်တွေဖြစ်နေတဲ့အခါမှာကိုယ်စိတ်ထဲမှာနေလို့ကောင်းရလားနေလို့မကောင်းဘူးအကောင်းပေးဆိုတဲ့စားစာတွေဘလောက်ကောင်းတဲ့ဟာပဲစားနေရပါစေ။စိုးရင်တဲ့စိတ်ပူဆွေးတဲ့စိတ်ငိုကြွေးတဲ့စိတ်ရှိနေရင်အဲ့စားတော့တရားအဟာရအဲ့စားတော့တဲ့အရာတွေကတကယ်အရသာကောင်းကောင်းခံစားနိုင်ရလား?မခံနိုင်ပါဘူး။စားလိုက်ပြန်တဲ့မျိုးချပြီးစားလိုက်ရင်တော့မှအစာမကျေတော့ဘူး။စားတော့တဲ့အစာတော့စိုးရင်စိတ်တွေများလာရင်ပူဆွေးမှုတွေများလာရင်ငိုကြွေးတဲ့စိတ်တွေဖြစ်လာရင်နော်အစာတော့လည်းစားလို့တော့လို့မကောင်းဘူး။စားပြန်ရင်လည်းအစာမကျေဘူး။အစာမကျေတော့အဟာရမဖြစ်ဘူး။စားတော့လည်းအဆင်ပြေပြီလို့နောက်ဆုံးတွားတော့လည်းအဆင်မပြေဘူးเนาะတကယ်အဲ့တော့တန့်စင်ကန်ဝင်တော့လည်းအဆင်မပြေတော့ပဲအဲ့လောက်ကြီးဒုက္ခရောက်တယ်တဲထားတော့အားလုံးမှာကိုယ်စီဖြစ်ပေါ်နေတဲ့ဒီစိတ်ဆိုရင်တဲ့စိတ်ပူဆွေးတဲ့စိတ်ငိုကြွေးတဲ့စိတ်ကကောင်းရလားကောင်းပါဘူးဗျာအဲ့စိတ်ကြီးဖြစ်နေတဲ့ချိန်မှာကိုယ်စိတ်ထဲမှာနေလို့မကောင်းအဲ့တော့သူများတွေကိုယ့်လိုမျိုးဖြစ်စေချင်တာဆိုရင်တဲ့စိတ်ပူဆွေးတဲ့စိတ်ငိုကြွေးတဲ့စိတ်ကကိုယ်ကိုယ်တိုင်ခံစားမှုတဲ့အခါကျတော့အစင်ပြဲလားပြပါနေလို့ထိုင်လို့မကောင်းဘူးဆိုရင်သူများတွေအဲ့လိုမျိုးစွရင်တဲ့စိတ်ပူဆွေးတဲ့စိတ်ငိုကြွေးတဲ့စိတ်တွေသူတို့တွေကိုယ့်လိုမျိုးမခံစားပါစေနဲ့ဆိုရင်စိတ်ဓာတ်တွေထိုင်ရင်ပူမကောင်းဘူးလားနော်အဲ့ဒါကြောင့်အဲ့လိုမျိုးစိတ်ဓာတ်လေးနဲ့အာယုံပြုတ်ပြီးတော့စွရင်ပူဆွေးငိုကြွေးနေတဲ့တတဝါပေါင်းတို့သည်ဆိုရင်စွရင်နေရတဲ့သူတွေစောင်းနေစီးပွားရေးလူမှုရေးနိုင်ငံရေးပညာရေးအရေးမျိုးစုံအတွက်စွရင်နေရတဲ့သူတွေကြမာကြီးအလုံးစိုးရင်နေရတဲ့သူတွေအာယုံပြုညံမိတဲ့လောက်အာယုံပြုပြီးသူဒီစိုးရင်ပူဆွေးငိုကြွေးနေရတဲ့ဆင်းရဲပေါင်းကနေပြီးတော့လွတ်မြောက်ပါစေတကယ်လွတ်မြောက်သွားပြီသူတို့ကြမာပျော်ရွှင်သွားပြီဒီလိုလေးအာယုံပြုမြင်တော့ဟုတ်ပြီနော်ကဲအဲ့ဒါဆိုလိုက်စုံမယ်ဖုံဖုံတေးချေတာတိုက်ပြီးမယ်လေးနည်းနည်းလိုက်စုံမယ်စိုးရင်ပူဆွေးငိုကြွေးနေကြရတော့တတဝါပေါင်းတို့သည်ဆိုရိမ်ပူဆွေးငိုကြွေးကြရတော့ဆင်းရဲပေါင်းမှလင်မြန်စွာလွန်မြောက်ချမ်းသာကြပါစေတည်းသည်ဟုတ်ပြီနော်တေချာချာအာယုံပြုနော်နောက်တစ်ခါထပ်ဆိုမယ်ဘုံတိုင်ပြင်မယ်ဆိုရိမ်ပူဆွေးငိုကြွေးနေကြရတော့ငိုကြွေးနေကြရတော့တတဝါပေါင်းတို့သည်တတဝါပေါင်းတို့သည်စ
ဆိုရင်ပူဆွေးငိုကြွေးနေကြရတော့ဆင်းရဲပေါင်းမှာလင်မြန်စွာလူမြောက်ချမ်းသာကြပါစေတည်းဟုတ်ပြီနော်နောက်တစ်ခုကဒီရတက္ကရာမတွေဘေးအန္တရာယ်ကြုံကျင်တဲ့သူတွေရှိရလားရှိပါဘူးဗျာနော်ဘေးအန္တရာယ်တွေကြုံပြီးမွေပါမွေဘေးနဲ့ကြုံမယ်ကင်းဘေးနဲ့ကြုံမယ်ကြာဘေးနဲ့ကြုံမယ်တာယတ္တဆန်ဘေးတွေနဲ့ကြုံမယ်ဆိုရင်လူတွေတွက်လည်းအနေနဲ့ရှိတယ်။စံပြေးတမားရဲ့ဆိုလေသူတို့စိုက်ပြိုးထားတဲ့အဲဒီတီးပင်တွေရပိုးမွားတွေရဘေးရန်ကြောင်းလေအကုန်တီးပင်စားပင်တွေပျက်စီးရတယ်။နော်။ဘေးအန္တရာယ်တွေမျိုးစုံရှိတယ်။ပြီးတော့ဘေးအန္တရာယ်တကယ်တော့အန္တရာယ်မျိုးစုံအခုဆိုရင်စစ်ဘေးတွေကြောင်းကြုံတွေ့နေရတဲ့သူတွေရှိတယ်။ဒီလိုဘေးတွေဘေးအန္တရာယ်နဲ့ကြုံနေရပြီဆိုတော့စိတ်ကချမ်းသာပါမလား။ချမ်းသာပါဗျာ။ပျော်နေပါမလား။ဘေးအန္တရာယ်နဲ့ကြုံမှုရတလားသူသူကိုယ်ကိုယ်ကြုံမှုတာပဲအန္တရာယ်ဆိုတာအသေးအများအနည်းအများအသေးကြီးกว่าလေနော်အန္တရာယ်နောက်ဆိုကားသွားရဲဆိုရင်တော့မှဆိုင်ကယ်စီးရက်ကကားစီးရက်ကတိုက်မလို့တိုက်မလို့လေးတွေမကြုံဘူးလားအဲ့ဒါလေဘေးအန္တရာယ်တို့မျိုးပဲလေအဲ့တကယ်လို့တိုက်မိသွားရင်အန္တရာယ်ဖြစ်မယ်တည်နိုင်တယ်ကျိုးနိုင်တယ်ပဲ့နိုင်တယ်နော်စသည်ဖြင့်အဲ့ဒါဆိုတော့လောကကြီးမှာတကယ်ဘုန်းတော်အန္တရာယ်ချားထဲမှာနေနေရတာဘုန်းတော်လောကကြီးအန္တရာယ်တွေအများကြီးပဲအာနောက်ကြတော့ကားစီးပြီလေမြန်စီးကားစီးအန္တရာယ်များတယ်ဆိုကိုယ်အိမ်နဲ့ကိုယ်နေရောအန္တရာယ်ကင်းရလားမကင်းဘူးတကယ်ပြန်တွေးမီးပေးစွာရှိသေးတယ်နော်လျှက်စစ်တွေရေနဲ့မီးစွာလည်းတုံးတက်ရင်ကောင်းမတုံးတက်ရင်အဲ့ရေကြောင့်မီးကြောင့်လည်းအိမ်မီးလောင်ရတာလေနော်ဘာဖြစ်ရပြန်လဲဖြစ်ပြန်ရောကဲထားတော့လောကမှာအန္တရာယ်တွေပြန်တွေးကြည့်ရအများကြီးပဲဘေးအန္တရာယ်နဲ့ကြုံနေရပြီဥပမာတည်ရရှိရင်နဲ့ကြုံနေရပြီဘေးအန္တရာယ်နဲ့ကြုံနေရပြီဆိုရင်စိတ်ထဲမှာနေလို့ထိုင်လို့ကောင်းပါတော့မလားကောင်းပါပါဘုရားကိုယ်တိုင်လည်းကြုံမှုတဲ့ကဘေးအန္တရာယ်နဲ့ကြုံမှုတဲ့သူတွေပုဂ္ဂိုလ်ချင်းစာစင်ဖြစ်သွားဟာအရင်ဆိုးတာပဲအဲ့ဒီခံစားချက်ကြီးတော်တော်မကောင်းဒီဘေးအန္တရာယ်ကြုံတွေ့နေရတဲ့ဒီဒုက္ခတွေသူတို့တွေမကြုံပါစေနဲ့ငါကြုံခဲ့ရပြီမသူများတွေမကြုံပါစေနဲ့ကျွန်တော်စိတ်ထားပါနော်ဒါပေမဲ့လောကလူတွေအများစုကတော့နော်ဘလို့ရှိလဲဟိုကတခိုးတေပေါ်ညိနော်ငါတယောက်တည်းဒုက္ခရောက်မဲ့သူတို့မထူပါဘူးသူများတွေမှာဒုက္ခရောက်အောင်လို့ဆိုပြီးတော့ဒီလိုလူတွေလည်းအများကြီးပဲဗျာဟိုတကဘုန်းတော်ကိုဗစ်ဖြစ်တော့ကလေအမှတချို့ကိုဗစ်ရောဂါဖြစ်တဲ့သူတွေသူနော်သူတို့တယောက်တည်းကိုဗစ်ဖြစ်နေတာကိုအဲ့သူများတွေမှာကူးအောင်ဆိုပြီးတော်တော်စိတ်တန်းအောက်တန်းကြတဲ့သူတွေအဲ့လိုမျိုးမတ်မတက်ပဲနဲ့ရှောက်သွားလူကြားထဲရှောက်သွားသူများတွေမှာကူးတော့အဖော်ရတယ်ဆိုပြီးတော့လုံပုံတော်တော်အောက်တန်းကြတဲ့လူတွေပဲနော်လူစကားပြောပြီးလူမဟုတ်တဲ့သူတွေလူမပိသားတဲ့သူတွေကိုယောဂဖြစ်နေတာအကောက်ကောမနေဘဲနဲ့ကိုရဲ့ယောဂတွေကိုပြန့်ပွားအောင်ဖြန့်တာနော်တို့အဖော်ရအောင်ဆိုပြီးတော့နော်တခိုးတေပေါ်ညိတယ်ဆိုတာအဲ့လိုရှိတယ်ဒီစိတ်ဓာတ်ရတော့မမွေးတယ်ကိုမှဘေးအန္တရာယ်နဲ့ကိုကြုံနေရတယ်ဆိုရင်တော့ကိုလိုမျိုးမကြုံရအောင်နော်ကိုခံစားညာတယ်လို့မခံစားပါစေနဲ့ဒီလိုတော့ဒီမေတ္တာကစနစ်တကျပွားတဲ့မေတ္တာဇန်မှရတယ်မေတ္တာဇန်နဲ့ဇန်ရနေသစဉ်ဘုန်းကြီးတို့ဒီဘက်ဟောဝိပဿနာပြောင်းနိုင်လဲတရားထုအရမြန်နေမေတ္တာလူတိုင်းအတွက်လိုအပ်တယ်ထပ်ပြောရင်ဘာသာလူမျိုးမျိုးရဲ့မေတ္တာဆိုတာလိုအပ်ပါတယ်မေတ္တာတရားကိုပယ်တဲ့သူဆိုတာလောကမှာမရှိဘူးပယ်အဲ့လူကဘယ်လိုမှတော့မကြတော့လူတရိစ္ဆာန်လို့တော့နှိုင်းစရာမရှိဘူးတချို့လူတရိစ္ဆာန်တွေမှာတော့အဲ့ဒီတရိစ္ဆာန်မေတ္တာမရှိဘူးလားเนาะခွေးတွေကြက်တွေကြောင်တွေငှက်တွေเนาะသူတို့မွေးရတဲ့သူတို့သားသမီးတွေကိုအစာရှာမကြွေးကြဘူးလားသူတို့မေတ္တာသူတို့ရဲ့အဲ့ဒီအဲ့တရိစ္ဆာန်ဖြစ်နေတဲ့သူတွေတောင်မှသူတို့ချင်းချင်းမေတ္တာထားကြသေးတယ်။လူဖြစ်နေပြီးတော့ဒီလိုမေတ္တာစိတ်မရှိဘူးဆိုရင်တော့လူတရိစ္ဆာန်လို့နှိုင်းရင်တော့မှအဲ့ဒီတရိစ္ဆာန်တိတ်ခါကြအောင်ပဲ။ဟိုလိုတရိစ္ဆာန်လောက်တော့အစိတ်မရှိရဲ့ပုံကိုယ်ကြီးဖြစ်သွားပြီ။ဟုတ်ပြီနော်။ဘေးအန္တရာယ်ကြုံနေရခြင်းရဲ့ခံစားချက်ကနေလို့မကောင်းပါဘူး။စိတ်ထဲမှာပူလောင်နေတယ်။ငါဖြစ်တယ်လို့သူတို့တွေမဖြစ်ပါစေနဲ့။ဒီလိုစိတ်ထားနဲ့လေးလေးနက်နက်အားလုံးမေတ္တာပို့မယ်။ဟုတ်ပြီနော်ကဲအားလုံးအယုံပြုနှလုံးပြမယ်ဘေးအန္တရာယ်များမြန်မာကြုံတွေ့နေကြရတော့တတဝါပေါင်းတို့သည်ဘေးအန္တရာယ်ပေါင်းမှာလင်မြန်စွာလွန်မြောက်ချမ်းသာကြပါစေတည်းဘ
ဘေးအန္တရာယ်ကြုံတွေ့နေတဲ့တတ္တဝါတွေကဘေးအန္တရာယ်တွေနဲ့လွတ်မြောက်သွားတယ်ဆိုရင်တို့မှာပေါ့ပါသွားတယ်တို့ရောအန္တရာယ်ကြားတွေကနေလွတ်မြောက်ခဲ့ပြီဆိုတဲ့အခါမှာစိတ်ချမ်းသာသွားတယ်ပေါ့ပါသွားတယ်တကယ်တော့အန္တရာယ်တွေကြုံပြီဆိုရင်လေနော်ဥပမာဘုဖုံးတို့ဟိုတခါတော့ဟာဥပမာဘုဖုံးတို့ကျောင်းအောင်စင်းနေကိုရင်နေနဲ့တက္ကသိုလ်မတွေနဲ့ဘုဖုံးတို့ဟိုတာတရာကြီးကိစ္စတစ်ခုပါပဲအဲ့ရသွားတာပေါ့နော်သွားရင်းနဲ့ပြန်လာတော့ပြန်လာတဲ့အခါကျတော့ဘုဖုံးတို့ဟိုတောင်ကြီးဘက်ကိုသွားတယ်တောင်ကြီးရနေဘုံတော့နောင်ချိုလမ်းပေါ့ဖြတ်လမ်းပေါ့နော်အဲ့လမ်းနဲ့သွားတဲ့ကပြန်လာတဲ့ကနောက်ကြရတယ်နောက်ကြတော့အဲ့ဒီဘုံတော့နောင်ချိုနဲ့တောင်ကြီးကြားရက်ဆောက်ကြားဘုံတော့ဟောလို့ဒုဒ္ဓဟုတ်ဒီတရားဆိုတာရှိတယ်အဲ့မှာအစင်းသက်အရန်ကျန်းတယ်လမ်းကလည်းအရန်ကျန်းတယ်လမ်းလေးကကျင်းလေးနဲ့အစင်းသက်ကလည်းတအားမတ်လွန်တယ်မတ်လွန်တဲ့ကတော့အန္တရာယ်ရှိတယ်ကားကလည်းတိတ်မကောင်းတိတ်မကောင်းတော့ဘုံဘွားတော့မေတ္တာပို့ဒီတိုင်းပဲဒါပေမဲ့ကားပေါ်မှာပါလာတဲ့အရာဒီဦးစင်းနေဒီကဓမ္မတွေစိုးရင်စိတ်ရှိကားလည်းနောက်ကြရတယ်ကားလည်းတိတ်မကောင်းမှောင်လည်းမှောင်နေပြီဆိုတော့ဒီဒုဒ္ဓဝီတရားကိုအစတော့မမောင်ခင်ရောက်သွားမယ်အရန်စိုးတဲ့နေရာနည်းနည်းမှားလိုက်တဲ့နေကြောက်ရဲပြုတ်ကြမှာဆိုတော့အရန်စိုးတဲ့နေရာကိုမမောင်ခင်ရောက်သွားမယ်ဆိုပြီးဘုံကားဓမ္မကားတွေပါတကားမောင်းလာပဲဒါပေမဲ့အကြောင်းမျိုးနဲ့နောက်ကြသွားတော့အဲ့ဒီတရားနာရောက်တော့သူစိုးရင်စိတ်ပြက်လာစိုးစိတ်ပြက်လာတော့သူကောင်းအရန်တတိထားပြီသူမောင်းနေလမ်းကလည်းအရန်ကျင်းနေဘေးမှလည်းကြောက်ကြည့်ပဲနော်တအားလည်းမတ်တယ်အစင်းနဲ့ကြည့်အမတ်နဲ့ကြည့်ကြည့်ရောအမအဲ့ဒီကာတမခင်ဗျာသူ့မှာစိုးရင်စိတ်နဲ့အရန်တတိထားပြီတော့လေစကားတော့မပြောနိုင်ဘူးသူဒါယူတတိထားပြီမောင်းနေကားပေါ်မှာပါလာတဲ့သူတွေလည်းစိုးရင်စိတ်နဲ့နော်တချို့စီဒီအတက်တောင်အောင်းမိကြတယ်မောင်းအောင်မဲမဲနဲ့လမ်းလည်းမကြွန့်ကျင်တာလမ်းကအများနဲ့တွန်းနေကြမှာမဟုတ်ဘူးဒါပေမဲ့လမ်းကလည်းတော်တော်လေးကျန်းတယ်တော်တော်လေးတော်တော်အန္တရာယ်များတယ်ပေါ့မြင်နေရတဲ့အချိန်တော့အန္တရာယ်ရှိတာမမြင်ရတဲ့အမောင်တဲ့အချိန်ပိုအန္တရာယ်များတယ်ကဆက်လစ်ဖြစ်သွားရင်လည်းကြောက်ကြကြဘယ်သူမှလည်းတည်မှာမဟုတ်အဲ့ဆိုတော့ဒါလည်းဘုန်းတော်အန္တရာယ်သူမျိုးပဲဒီအန္တရာယ်ကြောင့်တော့ဒီဘုံဘုံကအဲ့ဒီကာတမကပီယာမောင်းနေသူတကယ်အဲ့ဒီဟာကိုမောင်းပြီးတော့နောက်ဆုံးခက်ရခက်စိတ်ကားလည်းနောက်ပြန်ကြမလို့ဘာညာဖြစ်ပြီးတော့နောက်ခက်ရခက်စိတ်မောင်းရင်းနဲ့အဲ့ဒီအပေါ်ရောက်သွားတယ်တကယ်အစိုးဆုံးလမ်းကိုကြော်ဖြတ်နိုင်သွားတဲ့အခါကျမှအကုန်တက်ပြင်းချတယ်အဲ့လိုပါဒီအိုက်အန္တရာယ်နဲ့ကြုံရတဲ့အချိန်မှာတကယ်ဘေးအန္တရာယ်ကြုံနိုင်ရတဲ့အနေအထားမှာစိတ်တွေပင်ပန်းနေတာတကယ်လွတ်လဲလွတ်သွားပြီတေချာပြီနောက်အစိုးဆုံးလမ်းတွေမကြံတော့ဘူးလမ်းကောင်းသွားပြီဆိုတဲ့အခါကျတော့စိတ်ကပေါ့သွားတော့အကုန်လုံးပေါ့ပါသွားတယ်ပြောလို့လားကအဲ့လိုဒီအန္တရာယ်နဲ့ကြုံရပြီဆိုရင်စိတ်ကလေးလံနေတယ်ပင်ပန်းနေကိုကြုံရတဲ့အန္တရာယ်တွေဒါမရှိတော့ဘူးဆိုရင်စိတ်ကချမ်းသာပြီးလွတ်လပ်ပေါ်ပါသွားတယ်အဲ့ဒီခံစားချက်လေးအမတန်နေလို့ကောင်းတယ်။ဘာနဲ့ထက်ဥပမာတူလဲတရားဓမ္မတွေတကယ်အမတန်ကိုလေးလံတဲ့ဝင်တော့ဝင်ဖို့ကြီးကိုထန်းထန်းအားရွတ်ထားရတယ်မှားရတယ်ဆိုရင်ဒါကြီးကအမြန်ချချင်တယ်ချလို့ကလည်းမဖြစ်ဘူးအန္တရာယ်ရှိရဆိုကို့မှာမှားလာပြီးတော့ဒီပစ္စည်းကိုထားလို့ရပြီဆိုတဲ့အခါကျမှချလိုက်ရပြီဆိုရင်မှဟာပေါ်ပါသွားတာပဲ။အဲဒီလိုမျိုးပေါ့ဟုတ်ပြီနော်ဘေးအန္တရာယ်တွေကြုံတွေ့နေတဲ့တတဝါတွေဟာဘေးအန္တရာယ်တွေကြုံတွေ့နေအဲ့ဒီဒုက္ခကနေလွတ်မြောက်သွားတဲ့အခါမှာပေါ့ပါပြီးတော့စိတ်ချမ်းသာသွားတယ်အဲ့ဒီကိုယ်ကိုယ်တိုင်ကြုံခဲ့ရတဲ့အဲ့ဒီခံစားချက်လေးကိုအာရုံပြုပြီးတခြားတတဝါတွေလည်းဘေးအန္တရာယ်ကြုံနေတဲ့တတဝါတွေလွတ်မြောက်ပြီးစိတ်တွေပေါ့ပါပြီးတော့ချမ်းသာသွားတဲ့ချမ်းသာပါစေတကယ်လည်းချမ်းသာသွားပြီးလွတ်လည်းတကယ်လည်းလွတ်မြောက်သွားပြီးဒီလိုအာရုံပြုမှာဟုတ်ပြီနော်မေတ္တာဆိုတာတာမန်လေးပို့လို့မရဘူးနော်ဒီစိတ်နဲ့မေတ္တာပို့မယ်နော်နတ်တွေအခြေခံနေလို့မေတ္တာပို့တာမဟုတ်ဘူးကိုယ်တို့ရကြလို့မေတ္တာပို့တာမဟုတ်ဘူးတကယ်တတဝါတွေချမ်းသာစေခြင်းနဲ့စေတဲ့မေတ္တာပို့တာဒီလိုမျိုးစိတ်နဲ့ပို့မယ်အန္တရာယ်ကင်းကြလို့မေတ္တာပို့တယ်မျှော်လင့်ချက်တွေဘာမှမပါပဲနဲ့နော်လူချင်းနှက်ချစ်တွေဘာရဲ့အတားထားလဲလှုပ်တင်လှုပ်ထိုက်တဲ့အလုပ်ကိုလူပိသားစွာလှုပ်တယ်ဆိုတဲ့စိတ်ထားနဲ့မျှော်လင့်ချက်မပါတဲ့စိတ်နဲ့အခုဒီလိုမေတ္တာပို့မယ်ဟုတ်ပြီနောက်တစ်ခေါက်ထပ်ပြန်ဆိုမယ်ဘေးအန္တရာယ်များကြုံတွေ့နေကြရတော့တတဝါပေါင်းတို့သည်ဘေးအန္တရာယ်ပေါင်းမှာလင်းမြန်စွာလွန်မြောက်ချမ်းသာကြပါစေတည်းဟုတ်ပြီနော်ဘုန်းတော်မြန်မာနိုင်ငံမှာလည်းကိုအများကြီးပဲဒုက္ခတွေရောက်နေတယ်အကုန်ပြတ်တကဘာလုံးပါပဲအာယုံရတဲ့လောက်ပြုမယ်လူတွေတွေအာယုံပြုရမှာမဟုတ်ဘေးအန္တရာယ်ကြုံနေရတဲ့တတ္တဝါတွေဆိုတော့အဲ့တချို့အလုပ်တရင်ဆိုင်တွေလည်းအန္တရာယ်ကြုံနေရတာပဲလေအဲ့ဒီလူတွေလူနဲ့ပြောတက်တော်အကုန်လုံးကိုရည်ရွယ်မှာအာယုံပြုမှာနော်ဒါမေတ္တာပို့စေများဆိုတော့လူတွေလောက်ပဲမေတ္တာပါပါသွားတယ်လို့နော်ဟုတ်လို့တရင်ဆိုင်တွေရောပါတယ်အကုန်လုံးနော်နောက်တစ်ခုကဒီကဓမ္မတွေနေမကောင်းဖြစ်ဘူးသလား
နော်နေမကောင်းပြုတ်ဘူးလေဒါခန္ဓာရှိရင်တော့ယောဂါရှိတာဟုတ်နေမကောင်းဖြစ်ပြီးတကယ်လို့အရန်ဖျားလို့အိရာတွေလဲနေပြီဆိုရင်ကိုယ်တအိရာတွေလဲနေတဲ့အချိန်မှာနေမကောင်းဖြစ်တဲ့အချိန်မှာစားလို့ရကောင်းရလားအဲ့လိုရောမကောင်းကိုကနေမကောင်းဖြစ်ပြီးအားရနေနေတဲ့အချိန်မှာသူများလူကောင်းတွေလူမျိုးလှုပ်လှုပ်ရှားရှားကြမ်းကြမ်းမာမာတွာလာနိုင်ရဲ့လားနေမကောင်းဖြစ်ပြီးအဲ့ရတဲ့လဲရတဲ့အဲ့ဒီခံစားချက်တည်တော်လေးကိုစိတ်ပြက်စရာကောင်းတယ်နေကောင်းကြမှာနေတဲ့သူရဲ့မြင်အားကြတဲ့စိတ်ဖြစ်တယ်ငါတို့လိုမကြမ်းပါဘူးတို့လိုမစားနိုင်ဘူးတို့လိုမတွာနိုင်ဘူးနောက်ကိုခန္ဓာကိုကဟိုကြမ်းမာရဲ့ချုပ်ရဲနေပြီဆိုရင်အဲ့ဆိုတော့နေမကောင်းဖြစ်လိုက်တဲ့အဲ့ဒီခံစားချက်ကမကောင်းဘူးစိတ်သက်တွေပါကြာလာတယ်စိတ်တွေဆင်းရဲတယ်ဒီရုပ်နဲ့အကျုံကမ်းပြီးကိုင်းကျုံပြီးပဲရုပ်တရားကြီးနေမကောင်းရင်စိတ်လည်းလုံလုံနေမကောင်းစိတ်နေမကောင်းရင်လည်းရုပ်လည်းနေမကောင်းဖြစ်တယ်ကျမ်းမာရေးမကောင်းဖြစ်ပြန်ဥသုတပြည့်ဟိုဒီရတရားဓမ္မတွေကိစ္ဆာယောဂါဖြစ်ပြီးတဲ့ပျော်ကြမလားမပျော်ဘူးဒါပေမဲ့ကိစ္ဆာယောဂါကလူတိုင်းဖြစ်နိုင်တယ်နော်ဥသုတပြည့်ဘုန်းတော်ဘုန်းတော်ရဲ့မြန်မာနိုင်ငံမြန်မာလူမျိုးတွေကတဲ့နော်မဟုတ်တဲ့နေရာဆိုရင်တော့အကုန်လုံးကနော်တကယ်တည်းအဲ့လိုကဘာထိတ်ဆုံးနေပြီဘုရားတို့ကကဘာပေါ်မှာကိစ္စယောဂအဖြစ်များဆုံးတွေးတိုးစီကြိုအဖြစ်များဆုံးတိုင်းပြည်ရဲ့ဘုရားတို့နိုင်ငံမြန်မာနိုင်ငံစားတော့တာတွေကလည်းကြံပိုင်းနဲ့မငြိညွတ်အကုန်ကကမီကယ်တွေနဲ့နော်ဒါတချို့လိုတန့်ရှင်းမှုမရှိစနစ်မကျဒါတွေကြောင့်ဒါဝမ်းနေစရာစိတ်မကောင်းစရာဟုတ်ပြီဒီလိုမျိုးစီကြိုတွေးတိုးဆိုတာလေလူတိုင်းလူလိုဖြစ်နေတာအခုနော်မြန်မာနိုင်ငံမှာစားတာတောက်တာတွေအနေထိုင်နေဒါမှအဲ့လိုမျိုးတွေကြောင့်အနာယောဂါတွေဖြစ်ပြီးအထူးသဖြင့်ကင်ဆာတွေပါဖြစ်ပြီးဆိုမှတော့စိတ်သက်တွေကြာရင်ဘယ်လောက်တောင်စိတ်ဆင်းရဲလိုက်မလဲကိုယ်တိုင်ကိုတွေးကြည့်ငါကင်ဆာယောဂါဖြစ်ပြီးဆိုရင်ဟာဘယ်လောက်ဖြစ်သွားမလဲဆရာဝန်ကမင်းနောက်3လပဲနေရတော့မယ်နေနောက်3လနေသေးတော့မယ်မင်းသေးတော့မယ်နောက်3လပဲနေရတော့မယ်ကိုယ်တိလိုက်ရပြီဆိုရင်စိတ်ချမ်းသာပါ့မလားနောက်3လဆိုအလုံးဆုံးပဲဒါမကြခင်တရားတော့မယ်နေပိုင်ဆိုင်တဲ့ဒါမိသားစုတွေနေချစ်ပါတယ်ဆိုတဲ့သူတွေနေလိုချင်ပါတယ်ဆိုတဲ့နေရဲ့ဒါပစ္စည်းတွေနေကြိုက်ပါတယ်ဆိုတဲ့အဲ့ဒီပစ္စည်းတွေရှာထားတယ်အကုန်ထားခဲ့ရမယ်တည်ပြီးဆိုတော့ဒီခန္ဓာကိုယ်ကြီးတောင်ထားခဲ့ရမယ်မိရှုပ်ရင်လည်းပြကြတော့တော့ဒီခန္ဓာကိုယ်ကြီးမြေမြုပ်ရင်လည်းပုတ်ပွားမယ်ကြွက်တွေစားမယ်ရှင့်တွေစားမယ်ပိုးလောက်တွေစားမယ်ဟောတော့နေမကောင်းဖြစ်လိုက်တဲ့နော်ကျမ်းမာရေးမကောင်းဖြစ်နေတဲ့သူတွေပြီးတော့ဟောဟောဟာတချို့ရှိရယ်စေုံမှာပိုက်တန်းလန်းတဲ့အပေါ်သွားရင်လည်းပိုက်ကြီးနေနော်ပိုက်တန်းလန်းရင်းနေရတာတချို့အစားလည်းမစားနိုင်တော့တော့တော့ဒါပါဇက်လေးလည်းပိုက်နေအောက်ကသွားတော့လည်းပိုက်နေအဲအဆင်ပြေပါ့မလားပြေပါဘူးဒီပုဂ္ဂိုလ်တွေစိတ်ချမ်းသာနေမလားပြေပါဘူးဟာဘယ်တော့တော့စိုးလိုက်မလဲဟောဒီပုဂ္ဂိုလ်တွေကျမ်းမာသွားရင်ပုံမကောင်းဘူးလားလောကမှာလူတိုင်းဘာယောဂမှမရှိဘူးမကောင်းဘူးလားအဲ့တော့ကိုယ်တိုင်လည်းကြမ်းမာခြင်းနဲ့သူတို့လည်းကြမ်းမာစေခြင်းနဲ့ယောဂဝိဒနာခံစားနေရတဲ့သူတွေအမြဲဆုံးပျောက်ကင်းကြမ်းမာတယ်ဆိုဘယ်လောက်တော့ပျော်လိုက်မလဲနော်ထောင်ဝါလုပ်တဲ့သူတွေပြောသူလို့ကြမ်းမာရေးကောင်းတယ်ကြမ်းမာရေးမကောင်းတာနဲ့ကောင်းသွားတဲ့သူတွေဆိုလည်းအယံဝမ်းသာပျော်ကြရမှာပဲဒီပုဂ္ဂိုလ်တွေညံပြီးတော့အာယုံပြုတ်အာယုံပြုတ်ပြီးတော့အခုဘုံဆောဆောတင်ပေးသူလို့ဒီကြမ်းမာရေးဝိဒနာတွေကနေအမြဲဆုံးသူတို့ခံစားနေရတဲ့ယောဂတွေအမြင့်ပြပျောက်ကင်းကြမ်းမာသွားတယ်ကျမ်းမာပြီသူတို့စိတ်တွေချမ်းသာသွားတယ်သူတို့အာယုံပြုတ်မယ်ဟုတ်ပြီနော်ကဲလိုက်စို့အနာယောဂဝေဒနာများအနာယောဂဝေဒနာများဆွဲကဲ၍ဒုက္ခရောက်နေကြရသောတတဝါပေါင်းတို့သည်အနာယောဂများလင်းမြန်စွာအမြင့်ပြတ်ပျောက်ကင်း၍ကျမ်းမာချမ်းသာကြပါစေတည်းကျမ်းမာချမ်းသာကြပါစေတည်းဟုတ်ပြီနော်ဝေဒနာခံစားနေရတဲ့သူတွေကိုမိသားစုဝင်တွေကိုအမျိုးတွေကိုချစ်ခင်နဲ့တက်လေးစားတဲ့သူတွေကိုနဲ့သိတဲ့သူတွေကိုနဲ့မသိတဲ့သူတွေအာနောက်ဆုံးလောကအလုံးနောက်ဆုံးဟဲ့လို့တိရစ္ဆာန်တွေလည်းတချို့ယောဂါတွေဖြစ်နေကြတယ်ဒီဟဲ့လို့တိရစ္ဆာန်တွေကြတော့နေမကောင်းလို့သူတို့ပြောတတ်ရဲ့လားပြောတတ်တော့ပုသူသူတို့ပုံတော်တဏှာစားကောင်းတယ်လူတွေနေမကောင်းဖြစ်တာတော့စေတောက်ဘာဖြစ်တာစေဝါရှိတယ်ဒီဟဲ့လို့တိရစ္ဆာန်တွေကိုတိုင်ခစားနေရတဲ့ဝေဒနာကိုမပြောပြတတ်တော့တောင်းတန်လူမသိကြအောင်နော်အယံတနာစားကောင်းတယ်အကောတတ္တဝါတွေပေါ့ဒါရောအယုံပြုတ်ပြီးလေးနေနေမေတ္တာပို့မယ်ဟုတ်ပြီနော်နောက်ထပ်တစ်ခါထပ်မေတ္တာပို့မယ်အနာယောဂဝေဒနာများအနာယောဂဝေဒနာများဆွဲကဲ၍ဒုက္ခရောက်နေကြရသောတတ္တဝါပေါင်းတို့သည်
အနာယောဂမြာနိမြန်စွာအမြစ်ပြတ်ပျောက်ကင်း၍ကျမ်းမာချမ်းသာကြပါစေတည်းသည်ကျမ်းမာချမ်းသာကြပါစေတည်းတကယ်ပျောက်ကင်းကျမ်းမာချမ်းသာသွားတယ်ပျော်ရှင်သွားတယ်ဒီလိုအာယုံပြုမယ်နောက်တစ်ခုတရားဒဂါနမတွေပိုက်စားဘူးလားပိုက်စားဘူးလေတရားဒဂါနမတွေ9ရက်လောက်ဘာမှမစားဘဲနေဘူးသလားနေဘူးပါဆယ်ရက်ဆိုရင်ပိုတော့မနေဘူးဟိုလိုမတလားလောက်တာဘာမှမစားဘဲနေတယ်ဆိုရင်ဘာဖြစ်ကုန်မလို့တေကုန်ရှိတာပဲတချို့ဘာမှမစားပဲနေတယ်တချို့မသေးဘူးကြတော့ဆေးဥမှာတချို့လူနာတယ်ပိုက်တန်းတန်းနဲ့နေတာလေဆေးသွင်းနေတော့စားတော့မစားဘူးဒါပေမဲ့တို့ရဲ့ဆေးတက်နဲ့အသက်ရှင်နေတာဒါပေမဲ့တို့နေရတာအဆင်မပြေဘူးစာလောင်မတ်သိချင်းဆိုတဲ့အဲ့ဒီခံစားချက်ကနေလို့ကောင်းရဲ့လားကောင်းပါဘူးဗျာဒါစားပြီးသူတော်တော်များများအလုံးလုံးဒေါသထွက်နေတတ်တယ်ဒါစားပြီးသူကစိတ်တွေတုံလာနော်ကိုကလက်တွေတုံအသားတွေတုံဒါစားပြီးဆိုတဲ့ဒေါသထွက်လာအလိုလူရဲ့စိတ်ရဒါစားပြီးသူဒေါသတွေထွက်လာတတ်တယ်တော်တာတော်ပြီဆိုတော့ကိုယ့်ရဲ့အဲ့ဒီဒီခံစားချက်ဒီ feeling ကနေလို့မကောင်းတဲ့ခါကြတော့ဗိုက်စာနေတဲ့အချိန်မှာအကြံဉာဏ်ကောင်းတွေရဖို့လွယ်ပါမလားမလွယ်ပါဘူးခင်ဗျာတော်တာထွက်နေမှာတော့အကြံဉာဏ်ကောင်းကောင်းလည်းမရတော့စိတ်ကမကြည်တော့ဘူးလေစိတ်မကြည်ရင်အကြံဉာဏ်ကောင်းမရတော့နော်ဗိုက်စာခြင်းဆိုတဲ့အရာတအားရာစာလေးတအားစာလေးနေရာခက်လေးပဲနော်ပြောရင်လည်းဖုန်းဖုန်းလေးဗိုက်တော်စာဗိုက်စာမောတယ်နော်အာရေးတော့ဟုတ်တယ်လေတောင်ပေါ်ပေါ်အသက်မနှဲရှူပြီးရောဟောနေတာနော်ဒါပါဒါဘုံကရည်စရာလေးပြောပြတယ်ဒါဘုံတို့ဖိုးကြီးနေနေနဲ့ဗိုက်စာရယ်ဆိုတော့ဘာမှမထူးဆန်းတော့အမြဲလွတ်လို့ပဲနော်ကဲထားဗိုက်စာရယ်ဆိုရဲခါမှာနော်ဗိုက်စာရယ်ဗိုက်စာခြင်းဆိုတာဒါတော်ကနော်နေ့တိုင်းစုံမမှန်ဖုံးနေတာနော်နေ့ရက်သုံးရက်ဘာမှမစားဘဲနေဘယ်လောက်တော့ဗိုက်စာဒီကဒီကနေ့မှလေဘလောက်ဘိုက်ဆောင်မလဲဆိုတာခံမှန်းကြည့်လို့ရတယ်တချို့ဒါဥပိုးဆောင်တည်တဲ့သူတွေဥပိုးဆောင်တယ်ဘိုက်ဆာပြင်မမှန်းလို့လို့ရင်ဘိုက်ပူစာဟုတ်ပြီဘာမှမစားမတော့ပဲနေရတာဟလိုဟလိုတနက်တလေလောက်လွတ်သွားရင်တော့ဘိုက်တလောက်စားရတာဥပမာမတည်ဘူးထားလိုက်နော်ဒါမတည်ဘူးထားလိုက်ဒီဟလိုတနေ့လုံးဘာမှမစားပဲနေရမှာဆိုအဆင်ပြေမလားကို့မှာဟလိုတရက်တလေမစားရရင်တော့တတော်ခံစားနေရပြီတေလည်းမတေပဲနဲ့နှစ်ပေါအောင်ဘာမှမစားရပဲအဲဆာလောင်မတ်သိတဲ့ဒံကြီးကိုနော်ဟိုလိုတရက်တလေမစားရရင်တော့တတော်ဆိုးနေပြီနှစ်ပေါအောင်ဟိုလိုတနှစ်လုံး365ရက်လုံးဘာမှမစားရဘူးဆိုရင်ဆာလောင်မတ်သိမှုအဲ့ဒီဝေဒနာကပိုလဲပြင်းမယ်ပိုလဲခံစားမခက်ဘူးလားဘုန်းတော်ပိတ်တာတွေဆိုရင်လေပိတ်တာတွေကတချို့ကကဘာနဲ့ကြည့်ပြီးမစားရဘူးစဉ်းစားကြည့်ရင်ဘုန်းတို့ဒီကဘာရဲ့တက်တန်းဒီနှစ်ပေါင်းတာဘီလီယံထရီယံနဲ့ကြည့်အောင်ရှိတယ်အလောင်းမစားရဘူးဒါပေမဲ့တို့ရဲ့အောက်ကူတူပါရှိတော့တည်လဲမတည်ဘူးအဲဆာလောင်မတ်သိတဲ့ဒံကြီးကိုခံစားနေရတာအရင်ကြောက်စရာကောင်းတယ်တချို့ပိတ်တာတယ်အရင်လည်းတနာစရာကောင်းတယ်တို့တွေခံစားနေရတာအရင်အဲ့တော့ဘုန်းတို့ဆာလောင်မတ်သိခြင်းဘုန်းတို့ပိတ်တာရေးထဲမှာရှိတယ်တချို့ခွေးလေးတွေပိတ်နေနေညာလေလမ်းမေးမှာလေအဟာရမပြည့်ဘူးလဲရှာရတော့ကတုံးကြီးရင်နဲ့အရင်တနာစားမကောင်းဘူးလားအာဟာရမပြည့်တချို့လူတွေတချို့အဖိုးတွေအဖွားတွေအာဟာရမပြည့်မီတော့ရောဂါတွေဖြစ်တယ်အာဟာရမပြည့်မီတော့ဆာလောင်မတ်သိတဲ့ဒံကြီးနဲ့နေရတာဘလောက်ဆိုးလိုက်မလဲဟုတ်ပြီနော်ကိုယ်တိုင်လည်းဗိုက်စာဘူးတဲ့ဗိုက်စာခြင်းဆိုတဲ့အဲ့ခံစားချက်ဒီနေလို့ကောင်းရဲ့လားမကောင်းပြီးတော့တဖုံးတော့ကဘာပေါ်မှာအာဟာရမပြည့်မီတဲ့အတွက်ရောဂါတွေဖြစ်ပြီးတည်တဲ့သူတွေအများကြီးပဲဟိုအရင်တော့ဘောနော်ဒါအီသီယိုးပီးယားဆိုရင်နာမည်ကြီးလိုက်သေးတယ်လေနော်အဲ့ဒီနိုင်ငံကငတ်မုတ်ခေါင်းမပေးဆာလောင်မတ်သိမှုတန်တော့လူတွေကအယိုးပေါ်အရင်တင်အာဟာရပြတ်ပြီးတည်ကြတာလူပေါင်းများစွာဒီအီသီယိုးပီးယားနိုင်ငံလေနာမည်ကြီးလိုက်သေးတယ်နော်နော်အရန်ကိုငတ်ပြီးတည်ကြငတ်ပြီးတည်လို့တော့အခုဘောနော်ဒါမိုက်ကယ်ဂျက်ဆင်တို့စင်ဟိုဟာ We Are The World တခြင်းတွေပါရေးဆိုအကုန်လုံးပြတ်တကဘာလုံးမှာအလူခံပြီးတော့ဒီအီသီယိုးပီးယားနိုင်ငံကိုပြန်ကျွေးတာဒါမိုက်ကယ်ဂျက်ဆင်တို့နော်တကယ်တော့အနုပညာရှင်တွေတော်တော်များများအခုအဲ့ဒီနိုင်ငံကအခုတော့မြန်မာပြည်ကချမ်းသာသွားပြီအခုနိုင်ငံပေါ်တော့မြန်မာပြည်ကတော့မွေးမွေးနေပဲနော်တော်တော်လေးလည်းမွေးနေပါပြီအဲ့လိုဖြစ်နေဒါတော့ဒါစိတ်မကောင်းစရာကဲတာဘုန်းတို့ဒီဟိုဟာပေါ့ကမ္ဘာစံတဲ့ရိတ်ခါမှာလည်းအဲ့တိုင်းပဲလူဦးရေနဲ့ဒါမလုံလောက်ဘူးကမ္ဘာစံတဲ့ရိတ်ခါမှာလူဦးရေနဲ့စားတော့ကုန်နေမလုံလောက်ဘူး
ဟုတ်လား WHO ကထုတ်တဲ့အဲ့ဒီမှတ်တမ်းတွေကြည့်လိုက်အရင်ကစိတ်မကောင်းစရာပဲတက္ကပါဘောမှာယာဂန်တော့အများနော်ဘယ်သူတို့ကယာဂန်တော့အတိအကျပေါ့နော်သူတို့ရဲ့ဒါလေ့လာတွေ့ရှိမှုတွေရကောင်းမွန်တဲ့တန့်ရှင်းတဲ့လုံလောက်တဲ့ဗိုက်တာမင်အာဟာရတွေသူတို့ဒါမမီဝဲမတုံးဆွဲရတဲ့အတွက်ယောဂါတွေဖြစ်တဲ့တချို့စိန်ငတ်ပြီးတော့တည်တဲ့သူရှိတယ်အရင်တနာစာကောင်းတာပဲလူတွေထဲမှာလည်းရှိရဲ့တရစ်ဆန်တွေပိုရှိပိုရှိရဲ့ပိတ်တာတွေပိုဆိုးဘာမှမစားရအောင်ဘလို့ဒုက္ခရောက်လိုက်မလဲဆာလောင်မုတ်တဲ့ခြင်းဆိုတဲ့ဝေဒနာဒီနေရာခတ်တယ်ကိုယ်တိုင်လည်းဆာလောင်ခဲ့ဘူးတယ်အဲဆာလောင်မုတ်တဲ့ခြင်းခံစားနေရတဲ့သူတွေဆာလောင်မုတ်တဲ့ခြင်းဘေးရနေကင်းဝေးပြီးအစာအစာတွေသူတို့စားကျင်တာလေးတွေအာဟာရပြည့်မီတာလေးတွေစားကြမယ်တန့်ရှင်းတဲ့ရေတွေကိုတောက်တုံးရမယ်အဲဆိုမကောင်းဘူးလားတချို့ရေစားတယ်မျောရေတောင်းနေရတဲ့သူတွေအများကြီးပဲရေမတန့်အဲကြဘာဖြစ်လဲဝမ်းပြောင်းဝမ်းလျှော်နေဖြစ်ပြန်ဘိုက်တွေအောင်ပြန်နော်အဲ့လိုမျိုးအစာလည်းကောက်ကောက်မစားရရေလည်းတန့်တန့်မတောက်ရအစာတောက်လည်းတချို့ကောက်ကောက်မစားရဒီပုဂ္ဂိုလ်တွေတချို့စင်ငတ်တော့ငတ်နေတယ်ဒီပုဂ္ဂိုလ်တွေအစာရေစားတွေအာဟာရပြည့်ပြီးကောင်းမွန်တာတွေပြည့်ပြည့်ဝဝစားတော့မယ်တန့်ရှင်းတဲ့ရေတွေတောက်တုံးအောင်မယ်ဆိုရင်မကောင်းဘူးလားလောကကြီးရောလောအာယုံပြုတ်ကြည့်ငတ်မခေါမနေတဲ့လူတွေတိရစ္ဆာန်တွေပိတ်တာတွေအများကြီးပဲဒီပုဂ္ဂိုလ်တွေအာယုံပြုတ်မယ်ကဲလိုက်ဆိုတော့အစာရေစာများအစာရေစာများငတ်မခေါမပါ၍ငတ်မခေါမပါ၍စာလောင်မုတ်တိတ်နေကြရတော့စာလောင်မုတ်တိတ်နေကြရတော့တတဝါပေါင်းတို့သည်အစာရေစာများအစာရေစာများအခါခတ်သိပြေဆောင်ဝလေစွာပြေဆောင်ဝလေစွာစားတော့နိုင်ကြပါစေတည်းဒီစားတော့နိုင်ကြပါစေတည်းဒီเนาะငမခေါမနေတဲ့သူတွေစားလောင်နေတဲ့သူတွေဒီသူတို့စားကျင်တာတွေစားရပြီးတော့အစာရေစာပြေဆောင်ဝလေစွာစားတော့အောင်လည်းစားကျင်တာစားရပြီးတော့သူများတွေမပြောနဲ့စားတော့ဆိုင်ရထွက်လာတဲ့မျက်နှာနဲ့ဝယ်နေမျက်နှာနဲ့မတူဘူးเนาะဟုတ်လားတချို့တွေဘိုက်စားလို့ဒါစားတော့ဆိုင်ဝယ်ပြီးဆိုရင်အာမေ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 ာနဲ့เนาะအမြန်မှားတယ်ငါဘိုက်စားတယ်တော့အမြန်လုပ်ပြီးပါအာသူတို့စားကျင်တာလေးစားလိုက်ဆိုတော့လည်းမျက်နှာလေးတွေကအလိုလိုပြုံးလာစားကျင်တာစားလိုက်တယ်နော်ဆိုင်ရထွက်လာပြီဆိုတော့လည်းပြုံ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 းနေနော်မျက်လုံးလေးတွေလည်းဆင်းလာပိုက်လေးတွေတင်းလာနေနော်အဲ့လိုဟောအစာစားလိုက်ပြီဆိုတော့လည်းစိတ်ကချမ်းသာသွားတယ်သူတို့နည်းကျင့်တတ်သွားတော့ပေါ့နော်သူတို့ရဲ့စာလောင်နဲ့ဒါဝေဒနာလည်းတတ်တာသွားတယ်စားကျင်တာစားလိုက်ရတဲ့ကောင်မှာအာဟာရလည်းပြည့်သွားတဲ့ကခန္ဓာကိုယ်ကြီးကလည်းဘုန်းတော်ဒီလောကမှာအကောလုံးကဒီအာဟာရနဲ့ရက်တည်ရတာဟုတ်လို့တတ်တော်ရည်ဆိုတာလုံးလုံးရဲ့အာဟာရစားလိုက်တာနဲ့လူကအကိုရအသွေးခေါ်တွေလည်းကောင်းသွားတယ်အကြံဉာဏ်ကောင်းတွေလည်းရတယ်နေရထိုင်ရတာလည်းအရင်နေလို့ကောင်းသွားတယ်ပေါ့ဟုတ်ပြီအဲ့တော့ဘုန်းတော်ငတ်မခေါမနေတဲ့သူတွေစာလောင်မုတ်တဲ့နေတဲ့သူတွေအစာအစာတွေပြည့်စုံဝနေစွာစားတော့နိုင်သွားပြီအောင်လုံးဘုန်းတော်တကယ်တော့ကမ္ဘာလောကကြီးမှာစားစားမဲ့တောင်းမဲ့သူတွေမရှိတော့ဘူးလူတွေရောတိရစ္ဆာန်တွေရောနောက်ဆုံးသာအပေပုံသားတွေဒီဒါပိတ်တာတွေရောကောက်ကောင်းစားကောက်ကောင်းနေကြရမယ်တကယ်တန့်ရှင်းတဲ့ရေတွေတောက်တော့အောင်မယ်။ဒါဆိုမကောင်းဘူးလား။ကိုပို့လိုက်တဲ့အခါမှာချက်ချင်းမဖြစ်သွားပေမဲ့လည်းချက်ချင်းဖြစ်သွားတကယ်တို့တို့စားတော့ပြီးတော့ပျော်ရွှင်ကြမ်းမာလန်းဆန်းသွားတဲ့ပုံစံအာရုံပြုပါ။ဟုတ်ပြီနော်။ကဲထက်လိုက်ဆိုရအောင်။အစာရေစာများအစာရေစာများလက်မခေါင်းပါ၍လက်မခေါင်းပါ၍စာလောင်မုတ်တိတ်နေကြရတော့စာလောင်မုတ်တိတ်နေကြရတော့တတဝါပေါင်းတို့သည်အစာရေစာများအစာရေစာများအခါခတ်သိအခါခတ်သိပြေဆောင်ဝလေစွာပြေဆောင်ဝလေစွာစားတော့နိုင်ကြပါစေတည်းဒီစားတော့နိုင်ကြပါစေတည်းဟုတ်ပြီနော်တေချာအယုံပြုမှာနော်အေးပေါ်ပေါ်လေးရေတောက်အောင်မယ်နော်အေးသူများတွေလည်းရေတောက်ပါစေဆိုနော်ပေါ်ပေါ်လေးရေတောက်အောင်မောသွားလို့အတန်မထွက်လို့ဟုတ်နောက်တစ်ခုအခုလာပြီဘုန်းတော်မြန်မာနိုင်ငံစစ်ဘေးတွေကြောင့်ရှောင်ဝတင်ရတယ်မရှိဘူးလားမရှိပါဘူးနောက်ဘုန်းတော်ရိုက်တာဦးစိတ်ကိုရနေရစားဆရာလေးစားစားဒါကတော့ကိုယ်တွေ့ပဲပြောရမယ်နော်ရှောင်နေရတယ်စစ်ဘေးကြောင့်စစ်ဘေးရှောင်နေရတဲ့သူတွေပျော်နေပါ့မလားပျော်ပါဘူးနော်သူတို့ရှာဝေထားတဲ့ချွေးနဲ့သွေးနဲ့နှစ်ပေါင်းများစွာနော်ရှာဝေထားတဲ့သူတို့အိမ်တွေသူတို့ပစ္စည်းတွေတကယ်အသက်ဘေးနဲ့ကြုံလာတော့အကုန်တည်နိုင်ရဲ့လားအဲ့အလုံးလောက်ရွှေ့လို့ရလို့လားမရပါဘူးဗျာအရေးကြီးဆုံးပစ္စည်းလောက်ပဲ
သူတို့เนาะပြေးလွှိုင်းယူပြီးရှောင်ရတာเนาะရှောင်ရတယ်အဲ့လိုတချို့စီလမ်းမှာတော်တဲ့တောင်တဲတွေမှာเนาะဂျမိုင်းကိစ္စတွေဆာလောင်မိုးသိမ်းမှုတွေအာအခက်ခဲတွေအများကြီးသူတို့တည်ကြတယ်အဲ့လိုမျိုးဒီအတကယ်တာအန်ဒရယ်လဲကြုံရသေးတယ်စစ်ဘေးကြောင့်စစ်ရဲ့အနှိမ့်ထာယုံတွေကြောင့်တချို့မိဘမဲ့တွေဖြစ်ကုန်မလားမိဘမဲ့တွေအများကြီးပဲမိဘမဲ့တွေဆိုတဲ့အခါမှာမိဘမရှိမှမိဘရဲ့တံခိုးတော်တော်များများတိကျတာများတယ်လောကတဘာဝမိဘမဲ့ဆိုတဲ့အဲ့ခံစားချက်ကခံစားမှုမှသိမှာဘာလို့လဲဆိုတော့ဖဖို့လည်းအဲ့လိုဖြစ်ခဲ့ဘူးတော့နော်အခုမှဖဖို့ငငယ်ရပေါ့ဒါဖဖို့ငငယ်ရဖဖို့မှာအမေမရှိတော့ဘဘမေရဘဘအသက်3နှစ်ခွဲမှာစုံတယ်ပေါ့နော်ဘဘရဲ့ညီလေးကိုမွေးရင်းနဲ့စုံတယ်စုံတော့ဘဘတာတငယ်ချင်းတွေကအတင်းတော်တော်တများကြီးမလဲပေါ့အရင်ရင်းသေးတဲ့ခင်လို့တဲ့တငယ်ချင်းတွေကဘဘကိုခေါ်တဲ့ကသူတို့အိမ်နေညစာစားဖို့ခေါ်တဲ့ကအဲ့ဒီသူတို့ရဲ့ဒါမိဘတွေရတဲ့ဘဘကိုချစ်တော့အတင်းဖိတ်တဲ့ခါဆိုဘဘသွားတယ်ပေါ့အဲ့လိုမျိုးသူများကြီးစီသွားတဲ့ကောင်မှာသူများကြီးသူတို့အမေရင်ွယ်ထဲမှာချွန်းနှဲနေတာတွေမြင်တဲ့ကသူတို့အမေတွေကသူတို့ကိုအရင်ကယူဆိုင်နေတာမြင်တဲ့ကဘဘတို့ရင်ထဲမှာနားကျင်နေပြစိတ်မကောင်းတဲ့စေအော်ငါ့မှာအမေရှိရင်ကောင်းပါပဲအမေမရှိခြင်းရဲ့ဒုက္ခကိုခံစားဖို့မှအမေရဲ့တန်ဖိုးပိုတည်လာဘိုင်ဘီဘီတာသမီးတွေရဲ့ခံစားချက်ကအဖေတွေလည်းနားထောင်ပေးတယ်အမေတွေကစိတ်ရှည်တော့အမျိုးသမီးမိန်းမသားလည်းဖြစ်တော့ပို့ပြီးတော့ခွက်လို့စိတ်ထားလည်းနူးညံ့လာလည်းပါတော့ဗောနော်အဲသူတို့ကပို့ပြီးတော့သူတို့ပုံသားလည်းပြီးနိုင်တယ်အဖေတွေဆိုတာကရင်ဖွင့်လို့ရတဲ့ကရှိသလိုတချို့ကရင်ဖွင့်ရခက်တယ်အဖေတွေကဒါယောက်ျားသားတွေဆိုတော့စိတ်ကြီးတယ်ဒေါသလည်းကြီးတယ်ပေါ့နော်ရေပုံအပြင်အမေလောက်တော့နားလည်ပေးနိုင်မှုပိုင်းမှာရေပုံအပြင်နဲတက်တယ်ပေါ့အဲ့ကြတော့ဖိုးတို့မှလည်းဖိုးတို့မှဒီခံစားချက်တွေရှိတယ်ဘာလို့မှပြောစရာမရှိဘူးအမေမရှိကြတာနော်အဲ့ခံစားချက်လေးဖြစ်တယ်ဩအဲ့ဒါမိဘဒါတော့မှအဖေရှိတယ်နော်အမေတယောက်တည်းမရှိရတော့ဖိုးတို့မှတော်တော်လေးခံစားချက်ကမကောင်းဘူးစိတ်တွေတော်တော်ပင်ပန်းခဲ့ရတယ်ငငယ်ရပေါ့နော်အဲ့ဆိုတော့အဖေပါမရှိရင်ဘယ်လိုလုပ်မလဲပိုဆိုးပြီပေါ့နော်မျက်စိတငယ်နားတယ်အခုစစ်ဘေးတွေကြောင့်နော်မိဘမဲ့သွားတဲ့သူတွေဘယ်လောက်တော်များလဲရေတော်မရေတော်မြန်မာနိုင်ငံကအဲ့လိုစစ်တမ်းကောင်းမှုလည်းမရှိတော့လीအများကြီးပဲလူကြီးတွေရဲ့အတ္တတွေကြောင့်ပြောလိုက်ရင်တော့တိုင်းပြည်အတွက်အလဲကတိုင်းပြည်အတွက်ဆိုသူတို့ဖြစ်နေစားကြောင်းမရှိဘူးတိုင်းပြည်အတွက်တိုင်းပြည်အတွက်ပြောသူတို့ရဲ့အတ္တတွေအတွက်သူတို့တွေသူတို့ရဲ့ဒေါသတွေသူတို့ရဲ့အတ္တတွေသူတို့ရဲ့ဒါမလုံမုံသေးမှုတွေရန်ညိုးတွေကိုစစ်ပွဲတွေနဲ့ဖြည့်သိမ့်နေအမှန်တန်ဆိုးတာစိတ်ရအနေထားရောစိတ်မကောင်းစရာနော်ဒါကတော့ဒီကဘာကြီးမှာစစ်ပွဲကတော့အမြဲတမ်းတော့ဖြစ်နေတာပေါ့ဟုတ်အရင်သေးရနော်ဒါပေမဲ့လည်းစစ်ပွဲတွေဖြစ်ပြီးဆိုမှတော့အရင်ဆုံးဒုက္ခရောက်တာဘယ်သူတွေလဲပြည်သူတွေပဲနော်အဲ့တော့ဘုန်းတို့စစ်တိုက်မှနိုင်တယ်ဆိုတော့စစ်မတိုက်ဘဲနဲ့နိုင်အောင်လုပ်နိုင်တဲ့နည်းတွေရှိတယ်ဗျာအဲ့ဒါမှတကယ်နော်တကယ်အောင်မြင်ခြင်းစစ်ပဲစစ်တိုက်လို့နိုင်တဲ့အောင်မြင်ခြင်းနဲ့စစ်မတိုက်ဘဲနဲ့နိုင်အောင်လုပ်တဲ့နည်းဟုတ်ပြီနော်အဲ့ဒါရှိတယ်ဒီနည်းကိုတောင်းအောင်ဒီနည်းကိုတောင်းပြီးတော့အတတ်နိုင်ဆုံးပြည်သူတွေရဲ့မျက်နှာကြည့်ပြီးတော့ပြည်လျာပြည်လျာကြောင့်အတ္တတွေမာနတွေဘေးဖယ်ပြီးတိုင်းပြည်ရဲ့အကျိုးကိုကြည့်ပြီးတော့ဒါဆောင်ရွက်တင်တာပေါ့ဘလို့မှမရတော့တဲ့နောက်ဆုံးအဆင့်ဆိုရင်တော့စစ်တိုက်ရတဲ့ကဏ္ဍဆိုတော့ထားဖို့အခုကအဲ့နောက်ဆုံးအဆင့်မရောက်သေးဘဲနဲ့လာပြစ်မယ်ခတ်မယ်ဆိုတာကြီးကရှေ့ရရောက်ရောက်လာတယ်နော်ကိုအတ္တရဲ့ဘေးဖယ်ပြီးပြည်သူတွေရဲ့အနာဂတ်ဒီကလေးတွေအနာဂတ်ရဲ့မြန်မာနိုင်ငံဆိုရင်မြန်မာပြည်တခြားဘုံတို့အခုယူကရိန်းတို့တခြားရုရှားဟိုကုန်းပြတ်တကဘာလုံးမှာဖြစ်နေတဲ့စစ်ပွဲတွေကလူကြီးတွေအတ္တနော်အဲ့ဆိုတော့ပြောလို့တာကဒီကဘာစစ်ဘေးတွေမြန်မာပြည်ဆိုရင်မြန်မာနိုင်ငံရဲ့ဘေးတွေစစ်ဘေးတွေကြောင့်မိဘမဲ့ကလေးတွေရဲ့ခံစားချက်တွေဘယ်လောက်ဆိုးလိုက်မလဲဖဖို့ကတော့ဒါအကယ်၍အဖေရောမိရောစုံခဲ့တယ်ဆိုရင်ဖဖို့တိရောတိမယ်ဒါပေမဲ့ကိုယ်တိုင်ကမိမစုံဖမစုံဖြစ်လိုက်တော့ပိုတိသွားတယ်ခံစားချက်ကိုအဲ့တော့ဒီကလေးတွေအရန်တနာတယ်အဲ့တော့ဖဖို့ကတနာတယ်ဒါနဲ့ပတ်သက်ပြီးဟိုလိုတတိရောထားရတယ်နော်အဲ့ရဟိုလိုတနာခြင်းဆိုတာကဆာလို့ပြောတော့ဖဖို့ကဒါကရုဏာဗါတယ်လေဖဖို့ကနော်ဟိုလိုတနာခြင်းတည်ဒါမေတ္တာကရုဏာဒါပေမဲ့အဲ့ဒီအလိုတနာတက်လောနဲ့စိတ်ဖိုးတို့မှရှိတယ်ဒီငငယ်ကကိုကိုတိုင်ကလည်းအဲ့ဒုက္ခတွေအရင်ရောက်တော့အရင်ကိုချင်းစာစိတ်ကတောင်ပန်ထက်ပုံများတယ်ပြီးတော့ဖျားတရားလို့တော့ပူပြီးတော့ခံစားချက်စိတ်ထားကဖိုးတို့အကျမ်းများများကြည့်ဖိုးတို့စိတ်ကအဲ့တော့တခါတလေဖိုးတို့မာမာထန်ထန်နေထိုင်ရတဲ့ကဏ္ဍလေးတွေရှိတယ်တချို့လူတွေကမာမာပြောမှရမယ်သူကတခါတလေမာမာခြင်းမဲ့မာလန်းတဲ့ကဏ္ဍရှိတယ်ဒါတော့ဖျားတော်မှမာတဲ့နေညမာရတာလीဒါပေမဲ့ဖိုးတို့စိတ်ကလူညံ့တယ်
တကယ်တော့မမထဲနဲ့စကလုံးနဲ့မပြောချင်ပြောဖို့တော့မှဒါမလွယ်ဘူးနောက်ပိုင်းခေတ်ကာလအနေထားတွေရမမထဲနဲ့ပြောမှရမယ်အနေထားဖြစ်လာလို့ဒါမလွယ်တာလို့တာတခါတလေမာတဲ့ပုံစံအတန်မာမာလောက်ရတဲ့ကံဓာရေဖုန်းနဲ့စိတ်ကပင်လို့စိတ်ကနူးညံ့တယ်ဘူးပြဘာသာရေးပါပါတော့ပုံနူးညံ့တင်မွေးတယ်ကိုယ်တိုင်နဲ့အဲ့ခန်းစားချက်တွေနာကျင်မှုတွေနဲ့ကြီးပြင်းခဲ့တဲ့အခါကျတော့ကိုယ်လိုမဖြစ်စေချင်ဘူးအဲ့ကိုချင်းစာစိတ်ရှိတယ်ကဲထားဒါပေမဲ့ဘုန်းဘုရားလို့တာကတကယ်တည်းကရုဏာဖြစ်တယ်အဲ့လိုတနာတယ်ဆိုတာကအရန်တော့တတိထားတယ်ဘာလို့လဲဆိုတော့ဘုဖုံကအရန်တနာတက်တော့အဲ့ဒီတနာလုံးတော့ရင်ဘာဖြစ်လဲဆိုတော့စိတ်မကောင်းတော့နော်ဘာလဲလဲအဲ့လိုတနာတဲ့စိတ်ဖြစ်လုံးတော့ရင်ဘာဖြစ်လဲစိတ်ထိခိုက်လာစိတ်ထိခိုက်စိတ်မကောင်းစိတ်မကောင်းတော့ရင်းနေစို့တာအရန်တနာလုံးသွားရင်အဲ့တော့ဘာဖြစ်သွားလဲအစတော့ဘုံကအဲ့ဒါကဒါကောင်းတဲ့စိတ်ပဲပေါ့နော်ဟိုလိုတနာရဲဆိုတာကလူသားချင်းစာနာတဲ့စိတ်နဲ့ကိုတနာတယ်ဟိုလိုမျိုးဟိုလိုတခြားတတဝါလေးတွေဆိုရင်ကိုအရန်တနာတယ်ဒုက္ခရောက်တဲ့တတဝါလေးတွေကဲတယ်အဲ့လိုမျိုးပေါ့နော်ဟိုးဒါငငယ်လေးတွေကဘုံကအချင်းတော့မတတ်ဘူးနော်ချင်းတော့မတတ်အတတ်နိုင်ဆိုချင်းလေးတွေဆိုဖမ်းပြီးလွတ်ပေးတာသူတို့စိတ်ရှိရယ်ပေါ့နော်အရန်တနာလို့သူတို့ထားတို့ပဲအဲ့တော့ကိုအရာတနာလုံးသွားတဲ့ခါကျတော့စိတ်မကောင်းတော့စိတ်ထိခိုက်သွားအဲ့ကျတော့ဖိုးဖိုးတော့ဒါကတော့ဒါတာမန်လေးပဲနေတာဗောနော်ဒါဟိုလိုအရန်ဆိုးတယ်လို့မထင်ဘူးတကယ်တရားဓမ္မနဲ့ကြည့်တော့စိတ်ထိခိုက်တယ်စိတ်မကောင်းတော့ကျအဲ့ဒေါမနတာဖြစ်သွားဘာဖြစ်လဲဒေါမနတာဖြစ်အဲ့ရဗောနော်ဒေါသစိတ်တို့မျိုးအကုသို့စိတ်ပဲနော်အကုသို့စိတ်တိတ်ဘာစိတ်တိတ်တော့နော်ဒေါမနတာဖြစ်သွားအဲ့တော့ဒေါသနဲ့တည်းငရဲပြီဆိုတော့အဲ့ရအစိတ်မကောင်းတဲ့စိတ်နဲ့တည်းငရဲပြီရောက်မယ်ကုတ္တဝါနဲ့အကုတ္တဝါကျေစွပြုတယ်ဆိုတာအဲ့ဒါပြောတာတချို့ကပဋ္ဌာန်းတာယုံနေတယ်ဘာမှမသိဘူးအဲ့လိုမဖြစ်နဲ့နော်ကုတ္တလားအကုတ္တလားနော်တကယ်တာကုတ္တလုံးနေအစားသူတို့ဟောလို့ကုတ္တစိတ်ပဲသူတို့တနာတယ်မေတ္တာစိတ်ဖြစ်တယ်သူတို့တနာတယ်ရိုးရိုးတနာတာကုတ္တစိတ်ပဲစိတ်အရန်ထိခိုက်လုံးသွားရင်တော့အရာဒေါမနတာဖြစ်သွားရင်တော့အကုတ္တဖြစ်တယ်ဒါလေးတော့တတိထားမယ်ဘဘုံတို့အဲ့လိုမျိုးဖြစ်လာတဲ့အခါဆိုရင်ကိုယ့်ကိုတတိပြန်ထားပြီးတော့တပိတတာပါတယ်လေကမ္မတကောသူတို့လုပ်ခဲ့တဲ့အကုသိုလ်ကံကြောင့်သူတို့ခံစားရတာပဲလေငါငါပဲပဲကဲနိုင်ပါလေဒီလိုပဲနှလုံးသွင်းလိုက်တာပေါ့နော်အဲ့လိုမျိုးလဲဒါနှလုံးသွင်းနိုင်တဲ့လောက်တော့ကိုယ်ကကိုယ်နဲ့ဆောင်ရှောက်ထောက်ပံ့ပေါ့လေနော်ဒါပေမဲ့စိတ်ထားတော့ဒေါမနတာမဖြစ်အောင်တော့တတိထားအောင်ပဲဖုံဖုံကိုယ်လည်းခက်ခနာဖြစ်လို့လေအရင်ရောက်ရင်တော်တော်လေးဖြစ်တယ်ပေါ့နော်ဖုံဖုံတို့ကဲထားတော့ဗျာဒါလေးတော့ကြုံလို့ပြောပြတာနော်စစ်ဘေးစစ်တန်းတွေကြောင့်တော့ကရောက်တဲ့တော်ရီငမခေါမဖြစ်တယ်စစ်ဘေးကြောင့်ကိုယ်ရအသက်အိုးရင်စီစိတ်နေပျက်စီးရတယ်ဒါဆုံးရှုံးရတယ်အဲ့ခံစားချက်ကနော်တချို့အနာကက်တွေမဲ့စိတ်သက်တွေကြတေကြတဲ့တမမာဘီရဲ့စစ်ဘေးကြောင့်တေကြတဲ့သူတွေများတို့လူတော်တော်များများစိတ်ကြရောရတယ်ဖြစ်ကုန်တယ်ဘုရုံနိုင်ငံမှာနော်အနာကက်တွေမဲ့တယ်လို့ဖြစ်ဘယ်ရှောင်းလို့ရှောင်းမှမသိအများကြီးပဲကဲထားတော့အဲ့ဆိုတော့အဆိုးဆုံးကတော့တကယ်စိတ်မကောင်းစရာအဖြစ်ဆုံးတော့ဒီအလကလေးတွေပဲเนาะဒီအလကလေးတွေမှာအဖေမရှိအမေမရှိပွားတယ်เนาะအဲဘဘလိုက်ပုံမှာတွေ့လိုက်တယ်ဟောမေဘုံလေးမှာငိုနေတယ်အဲမေဘုံလေးမှာတွားပြီးတော့စကားပြောနေတယ်အလကလေးလေးသူ့အဖေမေုံမြုပ်လိုက်တော့မြန်လိုက်တော့တွားစကားပြောနေတယ်တီလို့တီမလဲမတီတော့အလကလေးတတိလေးအဲလေးမြင်တော့လိုက်ပုံမှာဟိုနေရာတွေ့လိုက်ဒါဘဘုံကိုယ်တိုင်လည်းဘဘုံအမေစုံတော့အမေသိတယ်ဆိုတော့ဘဘုံကမသိဘူးเนาะအဲအမေအိမ်ရောက်နေပြီသူ့အခန်းထဲရှိမှာပဲတကားတော်တော်ခေါ်ပြီးလက်လန်းခေါ်တယ်အဲတော်တော်စကားပြောခဲ့ဘူးလေငငယ်ရလေအမေအပြင်သွားတာအခုအိမ်တော့ပြန်ရောက်တော့ပါပြီဆိုပြီးတော့လေဟာအဲ့တော့ဆိုအိမ်တကားခွင်တော့လည်းအမေမတွေ့တော့ဘယ်သွားနေလဲပြန်မလာသေးဘူးအဲ့လိုပါထားပါတော့အဲ့လိုမျိုးဒါတွေကအဲ့လိုအော်တော်တော်လေးတော်တော်ဖြစ်တယ်ဒါပေမဲ့ဘဘုံပြောလို့တာကအဲ့တော့ဒေါမနတာတော့မဖြစ်စင်းနဲ့ပေါ့နော်စိတ်အရင်ထိခိုက်လွန်သွားရင်တော့ဒီအကုသိုလ်စိတ်ဖြစ်သွားမယ်အခုဘုံဘုံတို့ကတကယ်ဒါကုသိုလ်စိတ်နဲ့ပဲသွားမှာနော်ဒုက္ခရောက်တဲ့တတ္တဝါတွေကိုအာယုံပြုပါစိတ်မက်စိတ်ဘေးတွေစိတ်မက်ဘေးတွေကြောင့်တတ္တန္တရကကပ်ဘေးတွေကြောင့်ဒုက္ခရောက်နေတဲ့တတ္တဝါတွေအများကြီးပဲစိတ်တော့မကောင်းဘူးဒါပေမဲ့ဒေါမနတာမဖြစ်အောင်ဒေါမနတာမဖြစ်အောင်နော်တတိထားပြီးတော့ဒီတတ္တဝါတွေဒီပုဂ္ဂိုလ်တွေနော်ဒီကမ္ဘာလောကကြီးမှာဘာစိတ်ပွဲမှမရှိဘူးမကောင်းဘူးလားဗျာနော်အကောင်လုံးကမေတ္တာတရားကိုကျင်းစာတရားတွေရှိမယ်ဆိုရင်ရဲတွေလိုသေးလားဒါစစ်တက်ကောလိုလားဘာလက်နဲ့မှလည်းမလိုတော့နော်မေတ္တာတရားကိုကျင်းစာတရားတာထားလိုက်ဒီဘုရားကမ္ဘာလောကကြီးမှာလက်နဲ့တွေထုတ်ကြအောင်မလို့အခုကတိုင်းပြည်ရဲ့တိုင်းပြည်တိုးတက်အောင်ကမ္ဘာလောကကြီးတိုးတက်အောင်ဆောင်ရွက်ဖို့ထက်
စစ်လက်နက်တွေပဲအပြိုင်ဆိုင်တက်ဆင်ပြီးတော့နိုင်ငံနဲ့เนาะသူ့မယုံကိုမယုံစစ်ဖြစ်ဖို့ပဲအကုန်လုံးကပြတတိယကမ္ဘာစစ်ဖြစ်ဖို့ပဲအသင့်ပြင်းနေတယ်စားစားမရှိနေဘူးစစ်လက်နက်ဝယ်ဖို့တော့ရှိရမယ်ဆိုတဲ့လွယ်မားတဲ့ယူဆချက်တွေနဲ့တိုင်းပြည်မှာသူ့မယုံကိုမယုံဖြစ်နေကြတယ်ဟိုနိုင်ငံတိုင်းတော်တော်များများလောဆယ်မြန်မာပြည်လည်းအခုဖြစ်နေတယ်ပေါ့စစ်ဘေးကြောင့်ဒုက္ခရောက်နေတာဒါတွေကိုအာယုံပြုညံပြီးတော့အာယုံပြုပြီးတော့အခုဒီမှာဘုန်းတော်ဘုန်းတော်ကိုယ်တိုင်လည်းဒါစစ်ပေးဆောင်နေဖြစ်တယ်။အွန်လိုင်းကစစ်ပေးဆောင်နေတဲ့ဒီကဓမ္မတွေလည်းတည်ကြကြအာယုံပြုမယ်စစ်ပေးမကြုံရသေးတဲ့သူတွေလည်းဒါကိုကျစ်စာတရားနဲ့အာယုံပြုပြီးတော့လေးနေနဲ့မေတ္တာပို့မယ်။ကဲလိုက်ဆိုရအောင်ဘုန်းတော်ဝါကောင်းလာပြီးမေတ္တာကတော့နေမှာမေတ္တာတရားနဲ့ဒီနော်ဘုန်းတော်ဒါယနေ့ဆောင်ရွက်တယ်မေတ္တာကမ္မဋ္ဌာန်းနဲ့စီဖြတ်မယ်စေဘေစေတံစေဘေစေတံကြုံတွေ့နေကြရသောကြုံတွေ့နေကြရသောတတဝါပေါင်းတို့သည်စေဘေစေတံစေဘေစေတံကြုံတွေ့ကြရသောကြုံတွေ့နေကြရသောစေယပေါင်းမှစေယပေါင်းမှလေမြန်စွာလွန်မြောက်ချမ်းသာကြပါစေတည်းလွန်မြောက်ချမ်းသာကြပါစေတည်းကဘာလောကကြီးငြိမ်းချမ်းပါစေတည်းငြိမ်းချမ်းပါစေတည်းပြည်တော်စုမြမာနိုင်ငံတော်ကြီးပြည်တော်စုမြမာနိုင်ငံတော်ကြီးအမြဲဆုံးငြိမ်းချမ်းပါစေတည်းအမြဲဆုံးငြိမ်းချမ်းပါစေတည်းနော်စစ်ဘေးတွေစစ်မဲ့ဘေးတွေငြိမ်းချမ်းပြီးတော့ကိုယ့်အိမ်ကိုပြန်နိုင်ကြပါစေကိုယ့်အိမ်မှာလည်းတချို့လည်းပေါပုံပြအိမ်ပြန်ရအောင်အိမ်တော်မရှိတော့ပါဘူးနော်ဒီလိုတွေလည်းရှိကြတယ်ဘာလို့အဲ့တော့စိတ်မကောင်းဘူးပေါ့နော်အတဏ္ဍန်ဆုံးမိမိတို့ရဲ့အတက်အိုးအေးစည်းစိမ်တွေဒါမှအတဏ္ဍန်ဆုံးဒါမှပြည့်စည်ပေးနဲ့ပြန်လည်ပြီးတော့အဆင်ပြေပါစေပြည့်စည်သွားတဲ့သူတွေလည်းကိုယ်နေထောက်ပံ့မဲ့သူတွေအများကြီးကြုံတွေ့ပြီးတော့စတဲ့တပိုးပို့ပြီးတော့အရင်အရင်ထက်ပို့ပို့ပြီးတော့ပြည့်စုံအဆင်ပြေပါစေစစ်ဘေးကြောင့်မိမမဲ့ဖြစ်သွားတဲ့ဒီကလေးတွေလည်းဒီဝတ်ကျွေးတွေအများဆုံးငြိမ်းပါစေနော်ဒီကလေးတွေကိုလည်းပြုစုစောင့်ရှောက်မယ်စိတ်ကောင်းစိတ်နာကောင်းရှိတဲ့ပုဂ္ဂိုလ်တွေပေါ်ပါစေစောင့်ရှောက်ပေးနိုင်ပါစေစသည်ဖြင့်ဒီလိုမျိုးစိတ်ထားရအများကြီးနဲ့ခံစားချက်အပြည့်နဲ့လိုက်လဲလဲလဲအာယုံပြုပြီးရောစစ်ဘေးကြောင့်ဒုက္ခရောက်တဲ့သူတွေကိုမေတ္တာပို့မယ်ဟုတ်ပြီလားဗျာကဲနောက်တစ်ခေါက်ထပ်ပြီးရောစစ်ဘေးစိတ်တန်စစ်ဘေးစိတ်တန်ကြုံတွေ့နေကြရတော့တတဝါပေါင်းတို့သည်စေဘေးစေတံစေဘေးစေတံကြုံတွေ့ကြရတော့ကြုံတွေ့ကြရတော့စေယပေါင်းမှစေယပေါင်းမှလင်မြန်စွာလင်မြန်စွာလွန်မြောက်ချမ်းသာကြပါစေတည်းလွန်မြောက်ချမ်းသာကြပါစေတည်းကမ္ဘာလောကကြီးငြိမ်းချမ်းသာရပါစေတည်းငြိမ်းချမ်းသာရပါစေတည်းပြည်တော်စုမြမာနိုင်ငံတော်ကြီးအမြန်ဆုံးငြိမ်းချမ်းသာရပါစေတည်နော်ဒီလေးနည်းနည်းအာရုံပြုပါရစေနောက်တစ်ခုကအခုမြန်မာပြည်မှာတချို့အခုတော့နည်းနည်းလေးရေကျသွားတယ်ကြားရပေါ့နော်ရေကြီးတယ်ဆိုတယ်တချို့ဒါမဖြစ်ဘူးလားဟုတ်ပါဘူးဟောဒါမြေကြီးနာစပြီးရေကြီးလိုက်တာနော်မြန်မာပြည်ဟိုထိတ်ဆုံးရတယ်စရေကြီးလိုက်တာဟိုပေါ့နော်အေယာဝတီတိုင်းတိနော်အဲ့ဘက်မြေကမ်းတွေတလျှောက်လုံးရေဘေးတွေကျုံရတယ်ရေဘေးတွေကြုံကအိမ်တွေမြုပ်ကြနော်အကုန်လုံးတချို့လည်းတည်ကြအဲ့လိုတိရစ္ဆာန်လေးတွေရောဒုက္ခရောက်လူတွေလည်းဒုက္ခရောက်ရေကြီးတော့ဒုက္ခရောက်တယ်တချို့ကလည်းရေများလုံးတော့စိုက်ပျိုးထားတဲ့တီးနှံတွေမပြည့်စည်ဘူးလားပြည့်စည်ပါတယ်တီးနှံတွေလည်းပြည့်စည်လူတွေလည်းဒုက္ခရောက်ဟောလို့တချို့နေရာတွေကြပြန်တော့ရေမလာလို့ဒုက္ခရောက်ရေဟိုးမလာစိုက်ပြိုးဖို့အတွက်ဆယ်ရီလေးဆယ်ရလဲနိုင်ငံရေးမကောင်းတော့ရေမလွတ်ရေမလွတ်တော့ဆယ်ရီမလာတော့စိုက်ပြိုးလို့မရရေကြီးလုံးတဲ့နေရာကြောင့်လည်းများလုံးလို့ဘာဖြစ်တာလဲရေများလုံးလို့ကြီးလို့ဒုက္ခရောက်တာဟိုကကြတော့ရေရှားလုံးလို့ဒုက္ခရောက်စိုက်ပြိုးရေမကောင်းတောက်ဖို့တော့အနိုင်နိုင်ဒီလိုတွေမိဘဆိုရင်လည်းဟာကြောက်ပါပြီးရလွှားပြန်ပြီပြီးတော့တချို့ပေါ်နမြန်မာပြည်မှာတော့မိတောင်ပေါက်ခဲ့တာရှားတော့လေနော်ပေါ်နော်အင်ဒိုနီးရှားတို့ဒီအာဆီယံနိုင်ငံတွေပေါ်လို့ဆိုရင်အရှာမှာဒါအင်ဒိုနီးရှားဆိုရင်ဒါမိတောင်ပေါက်ခဲ့မှုတွေကအနာပြည်လူတွေတေချာဒုက္ခရောက်ပေါ်နော်ဒါကမ္ဘာလောကကြီးမှာလည်းအဲ့တိုင်းပဲမိတောင်တွေပေါက်ကွဲတယ်ငလင်တွေလှုပ်တယ်တချို့မြေတွေပြိုတယ်ပြီးတော့ရေငလင်လှုပ်တယ်မြေပြိုတယ်ရေကြီးတယ်မိတောင်ပေါက်ကွဲတယ်
တချို့လင်းမုန်တိုင်းတွေမတိုက်ဘူးလားနော်စိုက်ကလုံးတွေရောဟာရင်ကိန်းတွေရောပြီးတော့ငလင်းတွေလှုပ်တယ်ဘာကောင်းတယ်လဲဟောတဘာဝဘေးအန်တယ်တချို့အပူလိုက်မပြတ်ဘူးလားဟာပူလိုက်တာပူလိုက်တာဘိုးလုံးဘိုးလုံးတာမြန်မာပြည်နော်ပြီးခဲ့တဲ့အရင်လာတွေတော့ကနော်တကယ်တာကပကင်းနေဆိုင်တွေတော့ချိုးသွားတယ်ဆိုတော့နော်အရန်ကိုပူတယ်တဲ့အပူလိုက်ပြတ်လို့တကရောက်အပူလိုက်ပြတ်တချို့အဲ့လိုသစားရည်လေနော်အဲ့လိုတစားလေလုံလောက်လောက်ဝယ်လို့မရပူလုံးတဲ့ကကောက်ကောက်အိပ်ပြော်ရဲ့လားပူပါရစမမီးရပြက်ရေရမလားနော်ဒီလိုမျိုးတွေဒီလိုဒုက္ခတွေအဲ့တော့ဘုလို့တကယ်အပူလိုက်ဖြတ်ပြီးဆိုရင်ဒုက္ခတွေအရန်ရောက်ကြတယ်ဟုတ်ပြီဒါတကယ်လို့ပူရဲဆိုရင်အေးချမ်းတော့အေးလိုက်ဖြတ်မယ်ဗျာအဆင်ပြေလားမပြေဘူးအေးလိုက်ဖြတ်ပြန်တော့လေဟာအေးဆက်တောင့်တင်းပြီးတော့တေးကြပြန်တွေးတွေခဲပြီးတေးရောက်ရတယ်ဖြစ်ပြီးတေးနော်ဒီလိုမျိုးတွေပေါ့ဒါတွေကတော့ဒီတဘာဝဘေးအန္တရာယ်တွေဘာကြောင့်ဖောက်ပြန်ရတာလဲဒီလိုတဘာဝဘေးအန္တရာယ်တွေဘာကြောင့်ဖြစ်ရတာလဲဆိုတော့လူတွေရဲ့လောဘဒေါသကြောင့်ဘာကြောင့်လဲလူတွေကြောင့်ဒီအိုဇုန်လောင်ပေါက်တယ်ဆိုတော့လေလူတွေရဲ့အတ္တတွေကြောင့်ဟုတ်လို့နော်ဟုတ်လို့တပင်းတပင်းခုတ်တယ်တကယ်ဆိုရင်တပင်းတပင်းခုတ်ရင်အပင်းတသိန်းလောက်စိုက်တင်တာစကားကိုပြောရင်ဟုတ်ပါတပိတပိခုတ်တယ်တပိမမဆိုင်အတော့နော်တပိတသိန်းခုတ်တယ်တပိမဆိုင်သူတပိမြန်မာနိုင်ငံနော်တော်တော်လေးရေတွေခန်းလာတယ်တဘာဝမြေစီဩဇာတွေခန်းလာတယ်ဒါရေဘေးတွေလည်းများလာတယ်တဘာဝဘေးအန္တရာယ်တွေများလာတယ်ဒီဒီတဘာဝပတ်ဝန်းကျင်ထိတဲ့နေဒီတောတောင်တွေပြုံးတီးလာတယ်ဘုန်းတော်ဘုန်းတော်ဒါပြည်ဦးလင်ဆိုရင်လေအရင်တည်တာလာပဲနော်ဟိုအရင်နှစ်တွေကဘယ်တော့ကန်တော်ကြီးကန်တော်လေးရေတော်ခန်းသွားတယ်တခါမှမကြုံဘူးသားလေးပြီးတော့ဟိုဟာတက်တော်ကြရေတကောလေရေခန့်သွားတယ်နော်တက်ထားတယ်ဒီလိုမျိုးဒီလိုတဘောကဘေးအန္တရာယ်တွေဖြစ်တာလူတွေကအတ္တတွေလောဘတွေကြောင့်ပဲလူတွေကကိလေသာတွေကြောင့်ပဲဒီတဘောဘေးအန္တရာယ်တွေဖြစ်တယ်အနတ်တွေကလည်းလူတွေအရန်စိုးလာတဲ့အခါမှာအနတ်တွေကလည်းချိန်စားတိုက်တယ်လူတွေအမြင်ကတ်သွားတယ်နှက်ကောင်းတွေမဆောင်ရှောက်တော့နှက်စိုးတွေကလည်းပိုဒုက္ခပေးတယ်အဲ့တော့တဘောကဘေးအန္တရာယ်ကြားလေပုံများလေဖြစ်ကုန်တယ်ဟုတ်ပြီနော်အဲကြတော့ဘုန်းတော်ငလေးမြေပြိုရေကြီးမိတောင်ပေါက်ခွဲလေမုန်တိုင်းတိုက်ဒီလိုဘေးအန္တရာယ်တွေအေးလန့်အပူလိုင်းတွေဖြစ်ဒီကမ္ဘာလောကဒီတဘောဘေးအန္တရာယ်တွေဖြစ်နေရပြီဆိုတော့တဘောဘေးအန္တရာယ်ကြုံနေရတဲ့သူတွေစိတ်ချမ်းသာနိုင်ပါမလားနော်ဘုန်းတော်မြန်မာပြည်ကတခြားနိုင်ငံနဲ့ဆိုင်တာတော်သေးတယ်ပြောမှလေတခြားနိုင်ငံတွေဆိုရင်ဟာခဏခဏအေးလန့်ဖြစ်အပူလန့်ဖြစ်မြန်မာပြည်လည်းဖြစ်တော့ဖြစ်တာပေါ့နော်အခုနောက်ပဲဘုန်းတော်အရင်ကစီဘုန်းတော်မြန်မာပြည်ကနာခဲ့နောက်ပိုင်းကျမှပို့ဆိုးလာတာဗျာเนาะအလုံးတတိထားမိလားမသိဘူးနာခဲ့မဖြစ်ခင်တော့ကမြမပြမနာခဲ့တခါမှမဖြစ်ဘူးတော့လေမုန်တိုင်းဘေးကိုဒီလောက်မကြောက်ဆိုရင်လည်းသူလည်းတိတ်မရှိဘူးတခါမှမဖြစ်ဘူးတော့ဖုန်းတော့ငငယ်လေးကကြားဘူးတယ်ဘာကြားဘူးလဲဆိုငငယ်လေးကဘာကြားဘူးလဲဆိုတော့ပြောကြတယ်ဒါရက်ွက်တယ်မှာเนาะဘုန်းတော့ဒါအလုံးဆလောင်းနေကြည့်တယ်တီဗီတွေဆလောင်းနေတဲ့မှာဘယ်နိုင်ငံတော့ငလင်လှုပ်လို့လူတွေသေးတယ်ဘယ်နိုင်ငံတော့ဆယ်ကြီးကျိုးသွားလို့လူတွေသေးတယ်ဘယ်နိုင်ငံအေးလိုင်းဖြတ်လို့သေးတယ်ငမုတ်ခေါမပေးတော့သေးတယ်အဲ့ဒီဘုန်းတို့ကြည့်တော့ဘုန်းတို့နိုင်ငံမှာအဲ့ဒါကြီးမရှိဘူးမဖြစ်တော့လေအမှရှိလူကြီးတွေဘာပြောကြလဲဘုန်းတို့ဒါရက်ွက်တွေကလူတွေတို့မြန်မာနိုင်ငံကဗုဒ္ဓဘာသာမလို့တဘောဘေးအန္တရာယ်တွေမဖြစ်တာအဲ့ဒါဘလို့မှညင်းလုံးများတဲ့အဖြစ်ပဲနော်ဒါမြန်မာပြည်ပဲကွက်ပြီးတော့တခြားနိုင်ငံတွေဘာဖြစ်ပြန်ပြီညာဖြစ်မြန်မာပြည်မှာနာခဲ့မဖြစ်ခင်အထိကြည်မာတဲ့တဘာဘေးအန္တရာယ်တွေမဖြစ်သေးဘူးတရားတက္ကရာမအများအသက်60 90 80တက္ကရာမတွေငငယ်ရဆိုပိုးတော့မြန်မာပြည်မှာနော်ဒီလိုဘေးတွေမဖြစ်ဘူးနာခဲ့ဖြစ်လိုက်တယ်ဘာကြောင့်ဖြစ်လဲဖြစ်မှာပေါ့ဖရာတရားတန်ဟာလဲစော်ကားလာတယ်မိဘဆရာသမားတွေလည်းစော်ကားလာတာတွေများလာတယ်ခင်မူရီဆယ်မှာပြတ်မှားတဲ့သူတွေလည်းများလာတော့မြန်မာပြည်ဟာမြန်မာနိုင်ငံဗုဒ္ဓဘာသာမလို့တဘာဘေးအန္တရာယ်တွေမဖြစ်တာဆိုပြီးတော်တော်များများလည်းသိကြတယ်ဒါပေမဲ့မထင်သိစိတ်ကောင်းစေနာကောင်းတွေမမွေးတော့ဘူးမိုက်ရိုင်းတဲ့သူတွေများလာတယ်စိတ်ကောင်းစေနာကောင်းရှိတဲ့သူတွေများနေတဲ့အချိန်တော့တော့တဘာဘေးအန္တရာယ်တွေနည်းတယ်စိတ်ကောင်းစေနာကောင်းမရှိတော့ဘူးမိုက်ရိုင်းကြမ်းတမ်းကွန်မြူနတီဆာဗာပြတ်မှားတဲ့သူတွေများလာပြီးနောက်ပိုင်းမှာနာကိဖြစ်လိုက်တာအခုမြန်မာပြည်ဘူးလုံးအံ့ဩသွားတယ်လုံးဝနော်ရွာလုံးကျွတ်တွေတချို့ပျောက်ကုန်တယ်အော်ဒီတိုင်းပဲဒီနော်အဲ့ကကြမှာဟာဒုနိုင်ငံလည်းဖြစ်တယ်ဟာလေမုန်တိုင်းပေးတလောက်ဆိုးလိုက်မကြုံဘူးသေးဘူးဆိုအခုကြုံလာရတယ်ဒါမြန်မာပြည်တစ်ခါမှမကြုံဘူးတဲ့ဘေးအဲအဲ့လိုမျိုးတွေပေါ့နော်စတဲ့ပြီးအဲ့နာခင်းနောက်ပဲမှာစက်တိုက်ပဲ
တဘောဘေးအန္တရာယ်အပူလိုင်းတွေအေးလိုင်းတွေဘာပြီးညာပြီးတွေဖြစ်လာတယ်ဘုရားမြတ်မာပြီးကဗုဒ္ဓဘာသာအကြောင်းဆိုပေမဲ့ဗုဒ္ဓဘာသာဘာသာပဲတက်တက်ဖြစ်နေပြီးတော့လိုက်နာတဲ့သူလက်တွေ့ကြင့်ကြံတဲ့သူရှားလာတဲ့အတွက်တဘောဘေးအန္တရာယ်တွေဖြစ်တယ်ဘုရားတကယ်တကဘာလောကကြီးမှာတော့ပုံများတာပေါ့ဒီတဘောဘေးအန္တရာယ်အကြောင်းဒုက္ခရောက်တဲ့သူတွေငလင်ကြောင့်မြေပြိုလို့ရေကြီးလို့မိတောင်ပေါက်ကွဲလို့လေမုန်တိုင်းတိုက်လို့အေးအေးလိုင်းကြောင့်အပူလိုင်းကြောင့်ဒီလိုဒုက္ခရောက်တဲ့သူတွေတဘောဘေးအန္တရာယ်တွေမဖြစ်တော့ဘဲနဲ့ကဘာလောကကြီးကရာဇဝတ္ထုမှန်ကန်မယ်ဆိုရင်အစာတောက်တွေကောင်းမယ်အာဟာရတွေပြည့်မြည်မယ်တစ်ပင်တောတောင်တန်အစာတတဘောဘေးအန္တရာယ်တွေအကုန်လုံးကောင်းသွားမယ်ရာဇဝတ္ထုတွေမှန်ကန်မယ်ဆိုမကောင်းဘူးလားအဲ့တော့တဘောဘေးအန္တရာယ်တွေကြုံတွေ့နေရတဲ့သူတွေကတဘောဘေးအန္တရာယ်တွေကိုအချိန်မီပြုပြင်ထိန်းသိမ်းပြီးတော့နော်တဘောဘေးအန္တရာယ်တွေမဖြစ်တော့ပဲနဲ့ကမ္ဘာလောကကြီးငြိမ်းချမ်းတရားပါစေလိုက်လိုက်လဲလဲမေတ္တာပို့မယ်ကဲလိုက်ဆိုရအောင်ရာဇီဝတ္ထုများထောက်ပြန်၍ဒုက္ခရောက်နေကြရတော့ဒုက္ခရောက်နေကြရတော့တတဝါပေါင်းတို့သည်ရာတိဥဒုမြာအခါခတ်သိတပါယမြတ်သား၍ကျမ်းမာချမ်းသာကြပါစေတည်းသည်ကမ္ဘာလောကကြီးဤချမ်းသာရပါစေတည်းဟုတ်ပြီနော်တေးတေးကြကြအောင်ပြုမယ်နော်တကယ်တဘောဘေးအန္တရာယ်ကြောင့်တဘောရောက်နေတဲ့သူတွေအခုချိန်ဒီတဘောရောက်နေတာရှိပါလိမ့်မယ်မာပြူမာလဲနော်တဘောဘေးအန္တရာယ်ကြောင့်အဲရေဘေးတွေမီးဘေးတွေကြောင့်စာဒီဘေးအပူလိုက်နေအေးလိုက်နေကြောင့်ဘုံတို့ဘုံတို့ဒါကဘာလောကကြီးတစ်ခုလုံးစဉ်ပို့တော်များသွားပြီဒီဟာတွေကိုအယုံပြုပြီးတော့ဒီဒုက္ခတွေလုံးရောက်ပါစေဒါကဘာလောကကြီးရာဇဝတ္ထုတွေအမှန်ကန်ပါစေတပါးရမြတ်တာပါစေဒီလိုအယုံပြုမယ်ကဲထပ်ပြီးတော့နောက်တစ်ခေါက်ဆိုရအောင်ရာသီဥဒုမြာဖောက်ပြန်၍ဒုက္ခရောက်နေကြရတော့တတဝါပေါင်းတို့သည်ရာသီဥဒုမြာအခါခတ်သိတပါယမြတ်သား၍ဂျမ်းမာချမ်းသာကြပါစေတည်းသည်ကမ္ဘာလောကကြီးအေချမ်းတာယာပါစေတည်းအေချမ်းတာယာပါစေတည်းကဲနောက်တစ်ခုကလူတွေကတဘောဘေးအန္တရာယ်တွေလည်းဟိုမှန်မိထားလိုက်နော်အစားအသောက်တွေလည်းပြည့်စုံအောင်စားအောင်ရာဇဝတ္ထုတွေလည်းမှန်မယ်ကျမရည်တွေလည်းကောင်းမယ်တိုင်းပြည်ရဲ့နိုင်ငံရေးအကုန်ကောင်းသွားမယ်အကုန်လုံးချမ်းသာတဲ့သူတွေဖြစ်ကုန်မယ်ကျမ်းမာမယ်ချမ်းသာမယ်တက်ရှိမယ်ဒါကမ္ဘာလောကကြီးနေကောင်းမယ်ကျမ်းမာမယ်ချမ်းသာမယ်တက်ရှိမယ်ဒါဆိုရင်မကောင်းဘူးလားဟုတ်ပြီအားရတဲ့အားလုံးအခုဘုံဘုံပြောတဲ့စိုးရင်ချင်းပူဆွေးချင်းတွေလည်းမရှိတော့ဘူးเนาะဒီဒီဟိုတဘာဘေးအန္တရာယ်တွေလည်းမရှိတော့ဘူးအားလုံးကပြည့်စုံကျမ်းမာချမ်းသာသွားပြီဆိုရင်အားစီပြည့်စုံပြီလားပြည့်စုံပြီလားဘုံတို့ဒီအွန်လိုင်းကရုပ်ကြီးတွေရောเนาะဘုံဘုံကဒီနေ့ကြိုမကြင်ညာတဲ့အတွက်တရားနာတဲ့သူဘယ်နှယောက်ရှိလဲเนาะကြားကြလားမသိဘူးเนาะဖုန်းလဲအောင်မရှိလို့ဘုန်းတော်အကုန်ဒီတိုင်းတော့ပလက်တွင်းပြီးတော့ဟောတာဆိုတော့ဆက်မတက်သားလို့နော်ဖုန်းတော်ကကမ္ဘာလောကကြီးမှာရာဇဝတ္ထုတွေမှန်ကန်မယ်ဗျာပြီးတော့ဗျာဖုန်းတော်ကကျမ်းမာရေးကောင်းမယ်ဗျာစီပွားရေးတွေလည်းကောင်းမယ်ဗျာနော်စာရတောက်တာအကုန်လုံးပြည့်ပြည့်စုံမယ်အဆင်ပြေမယ်ဗျာအောက်စီလုံလောက်ပြီလားဆိုတော့လုံလောက်ပြီလားဒီဘောမေ့ကြည့်တော့ဒါဆိုဘာလို့သေးလို့လဲပြည့်စုံပြီလို့ထင်မှာဒါပေမဲ့ဘုန်းတော်ဘလောက်ပဲပြည့်စုံပြည့်စုံဘလောက်ပဲချမ်းသာချမ်းသာတရားမရှိလောဘဒေါသကိလေသာတွေရှိနေသေးတွေ့တရားထုမရသေးဘူးတရားမရှိသေးဘူးဆိုရင်ဒီကိလေသာတွေရှိနေမှတရားမရှိဘူးဖြစ်နေရင်တော့ဒီပုဂ္ဂိုလ်တွေကမပြည့်စုံပါဘူးအဲဒါဆင်းရဲသားတွေပဲဟုတ်ပြီလားလူပဲဖြစ်ဖြစ်နတ်တွေလည်းလူနဲ့ဆိုင်ရင်နတ်တွေပြမာတွေလည်းကောင်းတယ်ဆိုပေမဲ့လည်းချမ်းသာတယ်ဆိုပေမဲ့လည်းတရားမရှိဘူးဆိုရင်ဒီပုဂ္ဂိုလ်တွေကဘာဖြစ်တာလဲစေတားတွေပဲတရားမရှိဘူးဆိုရင်ဒီပုဂ္ဂိုလ်တွေကပြည့်ပြည့်စုံတဲ့ချမ်းသာအစ်စ်ကိုရမှာမဟုတ်ပါဘူးဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲပြည့်စုံပြည့်စုံဘလောက်ပဲကြွယ်ဝကြွယ်ဝဟုတ်ပြီနော်အဲ့ဒါဆိုတော့ဘုန်းတော်တရားမရှိရင်ဒါအကုန်လုံးကဒုက္ခိတတ္တဝါဘာတတ္တဝါလဲဒုက္ခိတတကယ်ဘလိုမျိုးတကယ်ဟောတနာဆရာကောင်းတဲ့တတ္တဝါတွေပဲကိလေသာတွေနှိမ့်ဆက်ခံနေရတာပဲတကယ်တော့ကမ္ဘာအချမ်းသာဆုံးဆိုတဲ့အဲဒီပုံကိုယ်လေးလဲအချိန်ပြည့်စိတ်ချမ်းသာနေရတယ်လို့မထင်နဲ့
စိတ်ဆင်းရဲနေရတာလည်းအများကြီးပဲစိတ်ပင်ပန်းနေရတာလည်းရှိဘာလို့လဲကိလေသာရှိနေသေးတွေဘယ်တော့မှစိတ်ကရန်လို့ပြမချမ်းသာနိုင်စိတ်ချမ်းသာလည်းခဏပဲဒါပတ်စံမရှိလို့စိတ်ဆင်းရဲတယ်ထင်တာပတ်စံရှိရောစိတ်ချမ်းသာရပြီလားပဲကြည့်ပတ်စံရှိတယ်ရှိရလျောက်သူ့ရဲ့ဆင်းရဲတော့ရှိနေတာပဲနော်စိတ်ဆင်းရဲခြင်းတူတော့မတူဘူးစိတ်ဆင်းရဲတာခြင်းတော့မတူပေမဲ့ဆင်းရဲခြင်းရှိတယ်တချို့ပြောတယ်လေဟိုမရှိတောင်းတရှိကြောင်းကြနော်တကယ်ဘာမှမရှိဘူးလေလိုချင်နေတောင်းတတကယ်ရှိရတော့လေဒါလေးပြည့်စည်သွားမှပျောက်ကွသွားမှစိုးရအကြောင်းကြစိတ်ဖြစ်ရတယ်ဟုတ်ပြီနော်ကိလေသာရှိနေသေးတယ်အလုံးဝဒုက္ခတတ္တဝါလေးပဲဒီကိလေသာတွေနှိမ့်ဆက်နေတာဖြစ်တယ်လူတွေရောနတ်တွေရောမြမာတွေရောဒီကိလေသာတွေဒုက္ခပေးနေတာဖြစ်တယ်ဒီကိလေသာကိုပယ်နိုင်မှချမ်းသာခြင်းအစ်စ်ဆိုရဲဓမ္မနိဗ္ဗာန်ကိုရောက်မှာဖြစ်တယ်လောကချမ်းသာတွေဟာချမ်းသာခြင်းအစ်စ်တော့မဟုတ်သေးဘူးဟုတ်ပြီနော်ကိလေသာနှိမ့်ဆက်ခံနေသေးတယ်ဘရောမှချမ်းသာတယ်လို့ပြောလို့မရဘူးအဲ့ဒီတော့ကိလေသာနှိမ့်ဆက်ခံနေကြရတဲ့တတ္တဝါတွေဒါပုရုဇဉ်တတ္တဝါတွေအကုန်လုံးနော်ရဟနာမဖြစ်သေးတဲ့တတ္တဝါတွေအကုန်လုံးဒါကိလေသာနှိမ့်ဆက်ခံရတဲ့ဒီပုဂ္ဂိုလ်တွေကိုဘုံတို့ကမေတ္တာပို့မယ်ဘုံတို့အပါဝင်တရားဓမ္မတွေအားလုံးကကိလေသာနှိမ့်ဆက်ခံနေရတယ်ရဟနာမဖြစ်သေးကိလေသာဆိုရှိတယ်လीနော်အဲ့ဒီတော့ဒီကိလေသာတွေကိုဘုရားရှင်ဆုံးမတယ်ဒါနာတိလဘာဝနာဗာရဲလေဒါနာတိလဘာဝနာဒါဖို့တော့ဒါမြတ်စွာဘုရားရှင်ပေးတဲ့နည်းလေဒီဒီဒါကိလေသာတွေနိုင်တဲ့နည်းကဒါနာရဲ့တိလရဲ့ဘာဝနာရဲ့ဟုတ်ပြီနော်ဒါနာတိလဘာဝနာဒီဒါနာတိလဘာဝနာတရားတွေနဲ့အဲ့ဒီကိလေသာတွေကိုအမြင့်ပြတ်အောင်ပယ်မရမှာရိုးရိုးပယ်ုံနဲ့မရဘူးရိုးရိုးပယ်ရင်လည်းပြန်ဖြစ်လာမှာဥပမာဘုန်းတော်ညောင်ပင်တောက်ခုတ်လိုက်တယ်တည်မလားမတည်ဘူးအောက်စေဒီညောင်ပင်ကိုမြေကြီးရတဲ့ကပ်ပြီးတော့ဖြတ်ပလိုက်မယ်လွှာနဲ့တိုက်ပလိုက်မယ်နေပူမိုးရွာဖြစ်လာရင်ဒီညောင်ပင်အသေးပါမလားညောင်ညောင်ပင်ကအတက်ပူအောင်ပြင်သေးတယ်နော်အတက်ပြန်ထွက်လာမှာပဲနော်အညို့ညောင်တွေပြန်ဖြစ်လာရေတောင်မြင့်ရှိနေသူတွေဒီညောင်ပင်ကတေဖို့မလွယ်ဘူးပေါ့ရေတောင်မြင့်အမြင့်ပြက်ကိုလှန်လိုက်မှာပဲထယ်ရှားလိုက်မှာပဲဒီညောင်ပင်ကတေရဥပမာတက်ချင်တယ်ဆိုရင်ပြောပြတာဒီကိလေသာလည်းအဲ့တည်းပဲရေတောင်မြင့်တွေရှိတယ်ဒီကိလေသာကိုအပေါ်ရလေးတက်ရလုံးနဲ့နိုင်ပြီလို့မထင်နဲ့ရှော့မတွေ့နဲ့အဲ့ဒီကိလေသာညောင်ငုတ်တို့အတက်ပေါက်တယ်လို့တကယ်တော့ကိလေသာမိုးရွေတွေရာသွန်းလာတဲ့အခါကာမဂုဏ်တွေဒီတကယ်တော့ကာမဂုဏ်တွေရာဒီလိုဖြစ်ပေါ်လာတဲ့အခါမဒီကိလေသာတွေဟာဒီအညော့အညောက်တွေဖြစ်စေတယ်အဲ့ဒီတော့ကိလေသာကိုဘယ်တော့မှရှော့မတွန်းနဲ့ဒီကိလေသာတွေကိုဒါနတိလဘာဝနာတရားတွေနဲ့အမြင့်ပြတ်ပတ်တတ်နိုင်ပါစေဒီလိုမေတ္တာပို့နောက်တစ်ခုကလူလူချင်းနှိမ့်ဆက်နေရတဲ့အနိုင်ကျင့်တာတွေမရှိဘူးလားနတ်တွေချင်းလက်ရှိတယ်ဒီအဟိတရိစ္ဆာန်ချင်းချင်းပုံများတယ်နော်ဟမ်ပြတ်တူလူလူလူတွေတယောက်နဲ့တယောက်မကောင်းကြံတာတွေမရှိဘူးလားမရှိပါဘူးပြတ်တယောက်နဲ့တယောက်မကောင်းကြံကြတယ်ပြတ်တယောက်နဲ့တယောက်ဒုက္ခရောက်အောင်မလုပ်ကြဘူးလားလုပ်ကြတယ်ပြီးတော့နော်ပြီးတော့ကိုကျင်းစာတရားမေတ္တာတရားတွေခေါင်းပါကြတယ်အနိုင်ကျင့်တယ်ကြီးနိုင်ငယ်ကြီးလုပ်တယ်အာနာရှိရသူကအာနာမရှိရသူကအနိုင်ကျင့်တယ်အားလုံးတော့မဟုတ်ဘူးရေပေါ်ကအပြည့်အများစုနော်ငွေရှိရသူကငွေမရှိရသူကအနိုင်ကျင့်တယ်လက်နဲ့ရှိတဲ့သူကလက်နဲ့မရှိတဲ့သူအနိုင်ကျင့်တယ်လူပုံလို့တာပြောနေတယ်လူတရစ္ဆာန်ပုံကြီးဖြစ်နေတယ်ဘုံလို့လူပုံကြီးဟာလူမပိသားတဲ့လူကြီးဖြစ်နေတယ်အဲ့လိုလူတွေလောကမှာအများကြီးပဲအဲ့ဒါဆိုတော့ဒီဒုက္ခတွေကနေလုံမြောက်ပါစေဒါလည်းအာရုံပြုမယ်အခုအာရုံပြုမှနည်းနည်းပုံများတယ်ပုံပုံလည်းအတန်နေနာနေပြီအတန်တိတ်မထွက်တဲ့အတွက်မောလည်းမောနေတဲ့အတွက်နော်မောပါရစမှာနာစီသေးတော့ဘုရားနှာခေါင်းကအသက်ရှူတော့များပါဇက်နဲ့အသက်ရှူပြီးတရားဟောနေတာနော်ပုံပုံဟုတ်ပြီနော်ဝါကောင်လာပြီမေတ္တာဆရာတော်နေမှာဖရာတရားတန်အောင်ပုံပုံတရားဟောပြီးတော့တရားနဲ့ပူဇော်တဲ့တရားဓမ္မတွေကိုပုံပုံတရားနဲ့ကျေးဇူးဒါကျေးဇူးတုံပြန်တာတရားနဲ့ကျေးဇူးဆရာဒီတရားတွေဘယ်မှမမဟုတ်ဘူးနော်ဟောရင်အကျမ်းပြင်းပဲဟောတာနော်ပုံပုံကအသေးစိတ်တာမန်သူတွေမမြင်နိုင်တဲ့ရှင်တော်တို့မျိုးကနေထက်တဲ့ဝေဝေမေတ္တာကိုဟောနေတာအများစုကကျမ်းမာပါစေလမ်းပြပြဝေဝံတာပါစေဆိုလို့ကောင်းတဲ့တန်ဆင်လေးတွေဆိုနေကြပြီပဲထက်တန်တဲ့မေတ္တာစိတ်မရှိတော့ဒီလိုအသေးစိတ်လေဒါတော့အသေးစိတ်ဆိုပေမဲ့ဒီချက်အသေးစိတ်ဘုံဘုံဟောလို့ရသေးတယ်ဘုံဘုံအချိန်လည်းမလုံလောက်ကျမ်းမာကြီးလည်းမကောင်းလို့နော်ဟောလို့ဖြန်းနာတော့မဟုတ်နည်းနည်းမောနေလို့ကဲထားဒီလိုမျိုးတွေဟောတဲ့တရားကြီးနာကြဖို့ဆိုတာလွယ်ရက်လားနာကြည့်ရှာကြည့်ဒီလိုဟောတဲ့တရားမရှိဘူးဒါတရားတော်တော့ကံကောင်းလို့လို့ဘုံဘုံလည်းငါတိငါတက်ဟောနေတာမဟုတ်ရန်တာတော်မှာကျေးဇူးကြောင့်ဒီလောက်ထူးခြားတဲ့တရားတွေကိုကိုယ်တိုင်လည်းနည်းနည်းရှာရှာသိမြင်ပင်ရအထုတ်ခင်ရပြီးတော့ဒီကဓမ္မတွေကိုဟောနိုင်တာဟောနိုင်ဖို့ဆိုတာမလွယ်ဘူးဘုံဘုံတို့ကိုယ်တိုင်ငငယ်တွေကဒီလိုမျိုးတရားတွေနားကျင်တာဘုံဘုံကလေအလိုတခြားတရားတွေလည်းနားကျင်ပါနဲ့ကောင်းတယ်ဒါပေမဲ့တာမန်တရားတွေလည်းအစ်င့်မြင့်နဲ့နှက်ဆိုင်နဲ့နားရခဲ့တဲ့အရာကိုနားကျင်တယ်တကယ်အလိုအဆောအရာကိုနားကျင်တာ
ဒါပေမဲ့အဲ့တရားဘုံဒါမတွေ့ခဲ့တော့အခုကိုယ်တိုင်တိမြင်ခဲ့ရတဲ့ခါမှာကိုယ်တိုင်ပြန်ဟောနေတာနော်ဘုံပြောလို့လာကဒီတရားတွေနားဖို့မလွယ်ဘူးရတဲ့လောက်နားယူရတယ်နော်ဘုံလည်းမောတဲ့တရားဘာလို့ဟောလဲဆိုတော့တရားကိုလေးစားတော့အားဖြင့်ဖရာကိုကျေးဇူးဆက်တဲ့အနေနဲ့ဒီကဓမ္မတွေလည်းကျေးဇူးတုံ့ပြန်တဲ့အနေနဲ့ဟောနေတာအဲ့ဒါဆိုတိတ်တိတ်ကြကြအယုံပြုအခုအယုံပြုအောင်မှများနေတယ်စိတ်အားကိုပြန်မြင့်ဝယ်ပါဝါကိုမြင့်ရတယ်ဒါယောဂီတွေကဓမ္မကြီးအားပူကောင်းရင်ပူကောင်းတယ်လို့ပူထီအောင်မေတ္တာပို့နိုင်လိမ့်မယ်လောလောဆယ်တော့ကိုရှိတဲ့လောက်နဲ့အယုံပြုမယ်ပေါ့နော်အဲ့တော့ကဲလိုက်ဆိုရအောင်တေချာအယုံပြုမယ်နော်ဒါနောက်ဆုံးပဲပဲအာလုံးတတဝါတွေသူဥပေါ်သူဥနှိမ့်ဆက်ချင်းအနိုင်ကျင့်ချင်းကိုစိတ်နှပ်ပါစေရဲ့အောင်ပြုလို့ချင်းများမှာဝေစွာရှောင်ရှားနိုင်ကြပါစေတည်းဝေစွာရှောင်ရှားနိုင်ကြပါစေတည်းအလုံးတတော်အားတွင်တူပါတူချစ်ခင်ကြပါစေစီလုံးကြပါစေညီညွတ်ကြပါစေအလုံးတတော်အားတွင်တူရဲ့ကောင်းကျိုးကိုတူကလူလာကြပါစေတူကလူလာကြပါစေမေတ္တာတရားမေတ္တာတရားတိခန့်ခြင်းတရားများတိခန့်ခြင်းတရားများပြေဝကြပါစေပြေဝကြပါစေနှလုံးစိတ်ဝမ်းနှလုံးစိတ်ဝမ်းကြည်လင်အေးချမ်းကြပါစေကြည်လင်အေးချမ်းကြပါစေတန်ရှင်းတည်ငြိမ်ရင့်ကျက်ကြပါစေတန်ရှင်းတည်ငြိမ်ရင့်ကျက်ကြပါစေပြုစင်ချမ်းမြေ့ကြပါစေပြုစင်ချမ်းမြေ့ကြပါစေဟုတ်ပြီနော်တေချာအယုံပြုနော်ဒါနဲ့ကျေပြန့်တော့ဘုံမအသေးစိတ်ဟောမလို့ဘုံမဟောနိုင်တော့လို့အခုချုံလိုက်တော့တယ်နော်အာလောတ္တဝါတွေသူ့ဘောသူနှိမ့်ဆက်ခြင်းလာပြီပြီးတော့အနိုင်ကျင့်တယ်နှိမ့်ဆက်ခြင်းအနိုင်ကျင့်ခြင်းပြီးတော့ကိုယ်စိတ်နဲ့ပါဆင်းရဲအောင်မျိုးမျိုးဒုက္ခပဲနေတာသူများမကောင်းကြံနေသူတွေလောကမှာအမြဲတမ်းများတာပဲသူများတွေအစဉ်ပြေအပေါ်ရန်လေးဝမ်းသာပြတာအပေါ်ရန်လေးတကယ်မုဒိတာပေါ်နေတဲ့သူကနဲတယ်နော်သူများရဲ့ဒုက္ခရောက်ရင်ဝမ်းသာကြတယ်ဒါအရာအမတန်ကိုအောက်တန်းကြတဲ့စိတ်တည်းတွေအလုံးတက်တော်တွေသူ့ဘောသူနှိမ့်ဆက်နေတဲ့သူတွေရှိတယ်အနိုင်ကျင့်နေတဲ့သူတွေမရှိဘူးလားရှိပါဗျာနှိမ့်ဆက်ခြင်းအနိုင်ကျင့်ခြင်းကိုစိတ်နှစ်ပါးဆင်းရဲအောင်ပြုလုပ်ခြင်းကိုစင်းရဲအောင်လုပ်တဲ့စိတ်ဆင်းရဲအောင်လုပ်တဲ့အဲ့ဒါတွေကနေဝေးစွာရှောင်ရှားနိုင်ပါစေအလုံးတက်တော်တွေသူ့ဘောသူချစ်ခင်ကြပါစေနော်ချင်းချင်းချစ်ချစ်ခင်ခင်နေမယ်မကောင်းဘူးလားအလုံးတက်တော်ရည်သူ့ဘောသူချစ်ခင်ကြပါစေပြီးတော့ချစ်ချစ်ကဲကဲစီစီလုံးလုံးညီညီညွတ်ညွတ်နေမယ်ဆိုပုံမကောင်းဘူးလားချစ်ခင်ကြပါစေစီလုံးကြပါစေညီညွတ်ကြပါစေပြီးတော့တယောက်ရဲ့ကောင်းကျိုးတယောက်ကလိုလားမယ်နော်တယောက်ရဲ့ကောင်းကျိုးတယောက်ကလိုလားပြီးကူညီကြမယ်စောင့်ရှောက်ကြမယ်သူကဘာဖြစ်ချင်တဲ့ကောင်းတာဆိုရင်ကူညီပေးလိုက်မယ်စောင့်ရှောက်ပေးလိုက်မယ်မကောင်းဘူးလားအားဆိုရင်လောကကြီးကတော်တော်လေးရောတာယာမှာပဲနော်ဒါဖို့တို့လူတက်တန်တက်ကတ်မှာအဲ့လိုမျိုးစိတ်ထားရရှိတယ်အခုကစုတ်ကတ်မှာကြတော့လူတွေကဒီလိုစိတ်ထားတွေကနည်းလားမေတ္တာကြတယ်ခေါင်းပါလာတာနော်အားဒီတော့လေးလေးနက်နက်အာရုံပြုမယ်အလုံးတက်သွားတွေကဒီလိုမို့သူ့ဘောသူချစ်ခင်စီလုံးညီညွတ်စွာနဲ့နေနိုင်ပြီးတော့သူတို့ရဲ့စိတ်တွေကလည်းနှလုံးစိတ်ဝမ်းရသူတို့ရဲ့စိတ်ထားတွေကကြည်လင်ပါစေအေးချမ်းပါစေနော်သူတို့ရဲ့ဒါသူတို့ရဲ့ဒါစိတ်ထားတွေကကြည်လင်ပါသူတို့ဒါနှလုံးစိတ်ဝမ်းကြည်လင်မယ်ကြည်လင်ကြပါစေအေးချမ်းကြပါစေစေဒါနှလုံးစိတ်ဝမ်းကြည်လင်အေးချမ်းကြပါစေသူတို့ရဲ့စိတ်ဓာတ်တွေကတန်ရှင်းကြပါစေစိတ်ထားတွေတန်ရှင်းပြီးတော့ဟောပါဘောဒါနှလုံးစိတ်ဝမ်းကြည်လင်ကြပါစေအေးချမ်းကြပါစေနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေတန်ရှင်းကြည်လင်ကြပါစေပြီးတော့ရင့်ကျက်ကြပါစေစိတ်ထားတွေရင့်ကျက်ဖို့လည်းလိုတယ်စိတ်ထားဟောတဘောထားတွေတည်လို့နှုတ်လို့မရဘူးเนาะစိတ်နေတဘောထားတွေလည်းရင့်ကျက်ကြပါစေဒီလိုအယုံပြုမှာဘောဘောအခုဒီလောက်ပဲပြောတော့မယ်เนาะအဲ့တော့ဘောဘောထပ်ပြီးနောက်တစ်ခေါက်နောက်အကြောင်းညညမှာဒီထက်အသေးစိတ်ထပ်ဟောပြီးမယ်အလုံးတက်တော်ဟာတွေတူပေါ်တူချစ်ခင်ကြပါစေစီလုံးကြပါစေညီညွတ်ကြပါစေအလုံးတက်တော်ဟာတွေတူရဲ့ကောင်းကျိုးကိုတူကလူလာကြပါစေတူကလူလာကြပါစေ
ါစေ။မေတ္တာတရား မေတ္တာတရား တိခတ်ခြင်းတရားများ တိခတ်ခြင်းတရားများ ပြည့်ဝကြပါစေ။ ပြည့်ဝကြပါစေ။နှလုံးစေဝံ နှလုံးစေဝံ ကြည်လင်အေးချမ်းကြပါစေ။ကြည်လင်အေးချမ်းကြပါစေ။တန်ရှင်းတည်ငြိမ်ရင့်ကျက်ကြပါစေ။ဉာဏ်ချမ်းမြေ့ကြပါစေ။ဉာဏ်ချမ်းမြေ့ကြပါစေ။နော်အားလုံးတတ်တော်ရဲ့စိတ်တွေကနှလုံးစိတ်ဝမ်းနဲ့ကြည်လင်အေးချမ်းတန့်ရှင်းတည်ငြိမ်ရင့်ကျက်ပြီးတော့ဖြူစင်ချမ်းမြေ့ပါစေ။အသေးပဲဒီရောနည်းနည်းများသွားတယ်ပေါ့ပေါ့ဒီလောက်ပဲနော်။နောက်အကြောင်းညညမှာဒီတဲ့အသေးစိတ်ထက်ရှင်းပြမယ်နားလည်လို့ရအောင်။ကဲနောက်တစ်ခုအားလုံးတတ်တော်ရဲ့စောစောဘုန်းကြီးပြောတယ်လို့ကိလေသာတွေကိုဒီကဲဒါနသီလပေါင်းတော့တရားကောင်းတရားတွေနဲ့အမြင့်ပြအောင်ပယ်တက်နိုင်ပြီးတော့ဆင်းရဲလာတဲ့ဒီလောကကြီးလူလောကနဲ့လောကမြမလောကနောက်ဆုံးအပယ်၄ပုံ32ပုံကနေအလုံးမြောက်ပြီးတော့အလုံးတက်သွားလေကောလို့နေပန်ရောက်ရင်ပုံမကောင်းဘူးလားမကောင်းပါဘူးဗျာနားအေးရောနားအေးအောင်လည်းနားလည်းမရှိတော့အကုန်ငိမ့်ရောနော်ဘုရားငယ်လေးတည်းကတွေးတယ်ဒီလောက်ဆိုးတဲ့လူတွေရောတက်သွားတယ်အကုန်နေပန်ရောက်ရင်ဒီကဘာကြီးလည်း၆ကတ်တော့မှာဘယ်လိုမှမဖြစ်ဘူးပြီးတော့အရန်ကောင်းပါပဲလို့နော်ပြီးတော့ဘုရားငယ်ငယ်ကတွေးတယ်ငါနိဗ္ဗာန်ရောက်ရင်ဖျားတယ်ငါတော့တွေ့ဦးမယ်လို့အလိုတွေ့သေးတယ်နော်ဒါနိဗ္ဗာန်ဆိုတော့ဘုံဌာနလို့ဘုံကထင်တော့လေနိဗ္ဗာန်မှာငါဖျားတော့ဖူးမယ်ဖျားရှိတယ်နိဗ္ဗာန်မှာဖျားဆောင်နေတယ်ငါလည်းနိဗ္ဗာန်ကိုသွားမယ်ဖျားနဲ့ရဟန္တာတွေတူတော်ကောင်းနေနိဗ္ဗာန်မှာဆောင်နေတယ်ငါနိဗ္ဗာန်ကိုသွားမယ်နိဗ္ဗာန်ရောက်အောင်ကြိုးစားမယ်နိဗ္ဗာန်ရောက်ရင်ငါဖျားနဲ့တော့တွေ့မယ်ဖျားတော့ကြော်မယ်ဖျားတော့ဖူးမယ်ပြီးတော့ဘုံကဖျားအရန်ကြည့်နေတော့တော့ဝေယဝဆလုတ်ပေးခြင်းနဲ့ဖျားကိုနှိပ်ပေးခြင်းနဲ့စသည်ဖြင့်ပေါ့ကိုတကလေးဘွားတွေကတွေ့တာအဲ့ဆိုတော့ဒါလူတွေကလုံးဒါနိဗ္ဗာန်ရောက်ပါစေနိဗ္ဗာန်ရောက်ချင်နိဗ္ဗာန်ရောက်စေခြင်း ਨੇ ဒီလိုမေတ္တာပို့တာကြားအောင်ကြောက်မှုမှမတည်ဘူးเนาะလူတွေကလုံးနိဗ္ဗာန်ရောက်ပါစေဆိုတဲ့မေတ္တာလေတော်တော်များများတချို့တွေးတော်မတွေးမိတဲ့ဘူးဒါပေမဲ့ဖုံးဖုံးကတော့ငယ်သေးတာတွေးဘူးတယ်တွေးပြီးတော့လူတွေကလုံးတတ်တော်တွေကလုံးနိဗ္ဗာန်ရောက်ကြပါစေအာပြီးတော့အပယ်လေးပုံလည်းမရှိတော့30ပုံလည်းမရှိတော့အကုန်နိဗ္ဗာန်ရောက်ဟာအရင်ကောင်းပါပဲတကယ်ဖြစ်နိုင်ရင်ကောင်းပါဘယ်တော့မှဖြစ်ဖို့ဆိုရလဲဒီတက်တော်ပါရလဲမကုံနိုင်တော့ဟောမြားနေတော့လေဖျားတဆူတဆူမှာဟိုက24တင်ချင်းနဲ့ဘိုးကြီးတသိကျွတ်တန်းဝင်နေတယ်ဖျားတဆူတဆူမှာနော်နိဗ္ဗာန်ရသွားတဲ့သူတွေက24အတင်ချင်းနဲ့ဘိုးကြီးတသိနဲ့ဒါလေးကဘုဒ္ဓတမှတ်ထားနော်တင်ချင်းတော့တုံးတော့လုံးပေါင်း140ရှိတယ်နော်ဖျားတဆူတဆူမှာ24တင်ချင်းနဲ့ဘိုးကြီးတသိကျွတ်တန်းဝင်နေတယ်ဒါပေမဲ့အဲ့ဖျားတွေကပွင့်ခဲ့တာဂင်းကဝါလူတက်စုမကတယ်တကယ်မရေတောင်မရေနိုင်တော့ဘူးဒါပေမဲ့ဖျားတက်စုမှာဒီလောက်ကျွတ်တန်းဝင်နေဖျားပေါင်းလည်းမရေနိုင်တော့ဘူးလို့ပြောတယ်ဒီကဖိုးကြီးတော်ဒီကဓမ္မတို့အခုရဲ့ဒီကျွတ်တန်းဝင်သေးရလားမသိပါဘူးဒါတော်မိုက်တဲ့သူတွေပေါ့တော်စိုးတဲ့သူတွေပေါ့နော်ဖိုးကြီးကပါဝင်ပေါ့ဒါပေမဲ့ဒီဘဝမှာတော့ဖိုးကြီးတို့ကဘဝတို့ကနိဗ္ဗာန်ကိုရောက်အောင်သွားဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့တော့ဘုန်းတို့ဒီကိလေသာတွေကိုအမြဲပြတ်ပတ်တတ်နိုင်ပါစေ။နောက်ဆုံးဒီတတ္တဝအကောလုံးလောကထဲနေဒုက္ခမကင်းသေးဘူး။တကယ်နိဗ္ဗာန်ရောက်မှာပဲစိတ်ချပါ။နိဗ္ဗာန်အကုန်ရောက်ကြပါစေ။ဒါမဖြစ်နိုင်ပေမဲ့လေ။နော်ဘာလို့မဖြစ်နိုင်တာလဲဆိုတော့ဒီတတ္တဝတွေကမကုံနိုင်တော့ဘူး။အနန္တစัจ java လား။အနန္တတတ္တဝတွေ။ဒီကဘာကြီးမှာဘုန်းတို့လူတွေတော့ဟိုတန်ပေါင်း10ဘီလီယံကျော်သွားပြီ။လူသားတွေတော့လေ။ဒါဘုန်းတို့ငငယ်တုန်းကလူကြီးတန်း6000ပဲရှိတာ။တန်းနဲ့ထောင်ကဒီနှစ်အနှငယ်လေးတွေမှာတက်လာတာဗျာနော်ဘုန်းတော်ငငယ်လေးကအမှတ်ဘူးတယ်အမှတ်တော့ပဲလူကြီးတန်းပေါင်း6000ရှိတယ်ဘုန်းတော်ငငယ်ကတင်ကြားခဲ့တာလေ့လာခဲ့တာနော်ဟိုလို UN ကဟိုသူတို့တင်ပြတာပေါ့နော်ကျင်းညာတာအခုလူကြီးတန်း7000ကျော်သွားပြီတဲ့နော်သူတို့ကျင်းညာတယ်လူကြီးကတန်း7000ကျော်ပြီထားလိုက်ဒီဘုန်းတော်ငါးတွေတချို့ဖားတွေဖားဦးငါးဦးလေးတွေကမွေးလိုက်တဲ့အကောင်တွေကလေအများကြီးပဲဒီပုံအပေပုံသားတွေဒီဟိုလိုမျိုးတရစ္ဆာန်တွေမွေးလိုက်ရေတက်တော်တွေကပို့တော့မရေနိုင်တော့အဲ့တော့တချို့ရှိသေးတယ်ဘယ်သူကဘယ်လိုစထွက်လဲမသိဘူးဂုံမာနေ10ဂရီရေမာနေ9ဂရီလို့10ဂရီရောဘယ်အဲ့ဒီ10ဂရီလည်းဘယ်မကဘူးအဲ့ဒါဘယ်သူတွေဘယ်လိုထွက်လဲမသိဘူးဘုံတော့အဲ့ဒါကြားဘူးတယ်ဒီကတော့ကြားဘူးလားတချို့မေတ္တာပို့တဲ့ကအမြဝေတဲ့ခါလေကောမာနေစေကလေးရေမာနေဗနေကလေးဆိုပြီးတော့အမအတိအကျသူတို့ဘယ်သူကရေပေးထားပြီးတော့ဘယ်တော့ဘယ်လိုရေထားလဲမသိဘုရားဟောရတယ်လုံးဝမပေါ့ဘူးနော်ဘုန်းတော်ဗုဒ္ဓဘာသာတွေတဲမှာဒါလွယ်မားနေတဲ့အယူတွေလွယ်မားနေတဲ့ဆိုတဲ့စကားလုံးတွေဒါတွေပြင်ရမယ်ဒါတာမန်လေးမထင်နဲ့တတော်များအဲ့လိုမေတ္တာပို့တဲ့ကအမဝေတဲ့ကအဲ့လိုမျိုးကောမာနေစေကလေးရေမာနေစေကလေးတွေဗနေကလေးတွေရောအဲ့လိုတွေပြောနေတာဒါအမကဒီဘုန်းတော်အာလောတတ်တော်အနန္တဘုရားကအနန္တတတ်တော်လို့ပြောတာဒီတတ္တဝါတွေနေတဲ့အဲ့ဒီဖို့စัจ java ရာတကုဒီကဘာပေါ်မှာရှိတဲ့တတ္တဝါအကုန်လုံးရေနိုင်ရဲ့လား
လူကတော့ရှင်နိုင်တယ်ဒါတန်း6000ကျော်တန်း9000တောင်းထားလိုက်ဟုတ်ဗျာဟုတ်ပြီနော်လူရည်ရဘုန်းတို့ကကပောင်းမှာတန်းပေါင်း1000ရှိတယ်တန်းဘီလီယံရှိတယ်ထားလိုက်ဟုတ်ပြီနော်တန်းဘီလီယံရှိတယ်ဆိုရင်တော့မှဒါပို့ပို့တတာတွတ်ထားတာဒီအဲဘုန်းတို့ဒီတကဘာထဲမှာရှိနေတဲ့ရေတက်တော်ဝါတွေပင်လယ်ထဲမှာချောင်းတွေမြောင်းတွေထဲမှာရှိရဲ့ဟုတ်လို့တကယ်ဟုတ်လို့တက်တော်ဝါတွေမရင်နိုင်ဘူးတကယ်တပွဲစိတ်တွေလည်းမရင်နိုင်ချတွေတောင်ပို့တွေတွေမှာလည်းမရင်နိုင်ဘူးအဲ့ဒီတက်တော်ရီမှာမရှိနေဒီကဘာကြီးတစ်ခုတည်းမှာတော့မှတကယ်ဟိုလိုတိရစ္ဆာန်တွေရောလူတွေရောမရတကယ်ဟိုလိုတက်တော်ရီမရင်မတွက်နိုင်အောင်များတာဒီလိုကဘာပေါင်းကလည်းမရင်နိုင်အောင်ရှိတာတဲ့ဘုရားအနန္တစัจ java တော့ဘုရားတို့တကယ်ဒါဂလက်ဆီတစ်ခုမှာတော့နည်းနည်းစัจ java တော့မဟုတ်ဘူးလေနေဖွဲ့စီတစ်ခုမှာတော့မှကဲထားတော့ဗျာအာဆိုတော့ဒီအနန္တစัจ java ရှိတယ်အနန္တတက်တော်အကုန်လုံးနိဗ္ဗာန်ရောက်ဖို့ဆိုတော့ဖြစ်နိုင်တော့ဖြစ်တော့မဖြစ်နိုင်ဘူးဒါပေမဲ့ဖြစ်ပါစေအဲ့လောက်ထိကိုစိတ်ကိုအကုန်လုံးပို့မှာပုံနိဗ္ဗာန်ကြီးရောက်ဖို့နော်အဲ့လိုမျိုးစိတ်ထားနဲ့မေတ္တာပို့တာပို့စိတ်အားကိုမြင့်လိုက်တာအဆုံးစုံကြီးမြင့်လိုက်တဲ့တဘောပဲကဲဟုတ်ပြီလိုက်ဆိုရအောင်အာလုံးတတ္တဝါတွေအာလုံးတတ္တဝါတွေလောဘဒေါသမောဟစသောမောဟစသောအကုသိုလ်ကိလေသာများလွန်မှုနှိမ့်ဆက်ခံနေကြရတော်တတဝါပေါင်းတို့သည်ထိုကိလေသာများကိုဒါနသီလဘာဝနာစသောသူတော်ကောင်းတရားများဖြင့်လျင်မြန်စွာအမြင့်ပြတ်ပယ်တတ်နိုင်ကြပါစေတည်းအမြဲပြတ်ပယ်တတ်နိုင်ကြ၍နိဗ္ဗာန်သို့မြမောင်ပြုနိုင်ကြပါစေတည်းမြမောင်ပြုနိုင်ကြပါစေအကုန်လုံးတတ္တဝါတွေတရားတော်တွေနှလုံးသွင်းဒါနသီလဘာဝနာကုသိုလ်တရားတွေအကောင်းအကျိုးစားကိလေသာအကုန်လုံးအမြဲပြတ်ပယ်တတ်ပြီးတော့နိဗ္ဗာန်ဒီမြမောင်ပြုနိုင်ပါစေဒုက္ခတွေအားလုံးငြိမ်းကြပါစေနိဗ္ဗာန်ရောက်မှဒုက္ခအကုန်ငြိမ်းမှဖြစ်တယ်ဒီလိုအာယုံပြုပြီးလေးနဲ့မေတ္တာပို့တာဟုတ်ပြီနော်ကဲထက်လိုက်ဆိုမယ်အာလုံးတတ္တဝါတွေလောဘဒေါသမောဟစသောအကုသိုလ်ကိလေသာများလွန်မှုနှိမ့်ဆက်ခံနေကြရသောတတဝါပေါင်းတို့သည်ထိုကိလေသာများကိုဒါနသီလဘာဝနာစသောသူတော်ကောင်းတရားများဖြင့်ပြေမြန်စွာအမြဲပြတ်ပတ်တတ်နိုင်ကြ၍ဆင်းရဲလှစွာသောတတရာဝိတုခအပေါင်းမှာလွန်မြောက်ခါနိဗ္ဗာန်သို့ပြေမြန်စွာမြမောင်ပြုနိုင်ကြပါစေကုန်တည်သူတော်ကောင်းတဲ့အခြင်းမြတ်မပြတ်ပွားများနိုင်ပါစေသူတော်ကောင်းတရားအစဉ်ပွားကျိုးစားကျင့်နိုင်ကြပါစေသာသနာပြုကုသိုလ်စုလူမှုမကုံပေါ်ပါစေသာသနာအကျိုးလောကကျိုးဘဝတို့ရွတ်ဆောင်နိုင်ပါစေ ပါရမီစေပါ ဖြည့်ကျင့်ထား တို့ဘဝရင့်တန်ကြပါစေ တိလေသာယံ ပေတော်လံ ဧကံငြိမ်းချမ်းကြပါစေ တတဝမန္တမယ တရားယအင်းမြတ်ချမ်းသာကြပါစေ အင်းမြတ်ချမ်းသာကြပါစေ တတဝါအလုံး ဘောရွှေပြုံ ဘောရွှေပြုံ အဆုံးနိဗ္ဗာန်ရောက်ပါစေ အဆုံးနိဗ္ဗာန်ရောက်ပါစေ ပသာတဘသုတ်တယံသူဝဋ္ဌံသူသူမင်္ဂလာ သူရိတုတုတ်ကရင်ကောင်းမင်းပုရိသူတပ္ပပါရိမိန်ပဇာတဘာကိုစီကုံကကိုတေတာနဲ့ပြောကြဆရာတတဝါဦးဓမ္မတို့သည်တို့တရားသူအမေရမယ်ကောင်းစွာမဲ့၍နှစ်သက်ကြည်သာအိဆက်နိုင်ကြပါစေကုန်တည်းသူမင်္ဂလာမင်္ဂလာချက်တည်းရှောက်ဝဲလက်ပြေဆံပွင့်ကြကုန်သည်ဖြစ်၍
ဝေါ်ဒဟံဒုံကောင်းစွာမောတော်လေးရောက်လေထမရနိုးချနိုင်ကြပါစေကုန်တည်းဒုက္ခရင်ကမိအပေဒုက္ခတိရောက်မည်အကြောင်းမကောင်းညီဆိုသူစီအမျိုးကုန်သူတွေတို့သူတော်လည်းနဲ့တရားဆက်ပြင်ပြိုပြတ်နိုင်ကြပါစေကုန်တည်းတဘာပါရင်မင်းအလောင်းလျာဖြေကောင်းရာသည်တုံများဆယ်လီပါရမီပေါင်းခြင်းကောင်းကိုပူရင်သူတစင်းနဲ့တစင်းရင်တဲ့ရင်အောင်မလင့်ပုံသည်ဖြည့်ကျင်နိုင်ကြပါစေကုန်တည်ကဲမောတော့တာနော်ဘုရားတရားအချင်းချုပ်ဟောတာဗျာအချင်းချုပ်တော့တော်တော်ကြာသွားပြီနော်အခုတော်တော်ကြာသွားတယ်ဗျတရားဟောတာနော်ဒါအချင်းချုပ်ရှိနေတာဒါမေတ္တာဘာဝနာဆိုတာဟဲ့ဟာဒါဘုံဘုံတရားမဟောခင်ဘုံဘုံမီတင်လုပ်တယ်ဒါအလုံးဝမောနေတယ်အတန်နာတဲ့တရားကိုဟောပေးတာနောက်အကြောင်းကြီးညို့မှာထပ်ဟောပေးဦးမယ်ဒါဘုံဘုံဒီတရားကမေတ္တာတရားတော့ဟောဘူးတယ်ဒီလိုမျိုးတစ်ခါမှမဟောဘူးသေးဘူးနော်ဒီလိုမျိုးစိတ်ကိုဘလို့ထားရမယ်ဆိုတာကိုအရင်အရင်ကလည်းဘုံဘုံဟောတယ်အခုအရင်နဲ့ဖုံးဖုံးတာမတူတဲ့ပုံစံနဲ့နည်းနည်းထပ်ပူပြည့်စုံတော့အောင်အရင်ဖုံးဖုံးဟောဘူးတဲ့မေတ္တာတရားကိုထပ်ပြီးဖုံးဖုံးမုံမှန်ပြီးရောထပ်ပြီးဖုံးဖုံးဟောတာဒီဒါမေတ္တာတရားမေတ္တာတရားဟောရတော့ဆက်တော့ဆက်ဆက်နေတယ်ဒါပေမဲ့မတူသေးဘူးဒီဖုံးဖုံးရှိတော့တုံမျိုးကနေတုံတက်ပြီးတော့ဘလို့စိတ်ကိုထားရမလဲဆိုတော့ဖုံးဖုံးတင်ပြပြီးဟောပြတာဖြစ်တယ်နောက်နောက်အကြောင်းညို့လို့မေတ္တာတရားဟောရင်လေဒီအခုဟောတာနဲ့မတူတဲ့ပုံစံတမျိုးနဲ့ပြည့်စုံအောင်အသေးစိတ်ထပ်ဟောပေးမယ်ဒီမေတ္တာပုံဒီကဘုဘုံငငယ်တဲ့ရရေးထားတဲ့မေတ္တာပုံဒီကိုရင်ဘွားတွေကဘုဘုံရေးထားတာဘုဘုံကမေတ္တာပုံလည်းကိုနီးနဲ့ကိုပို့တယ်အမြဝေရင်လည်းကိုနီးနဲ့ကိုဘာဖြစ်လို့လဲဟိုတော့ကိုနီးဆိုပြီးစွဲတဲ့ငါဆိုတဲ့အတ္တစိတ်နဲ့ပြောရတော့မဟုတ်ဘူးအမြဝေရင်လည်းတာမန်အမြဝေထားတဲ့ပို့ထီအောင်ဘုဘုံကတေးကြကြလေးလာတုံးတဲ့စဉ်းစားစင်ကြင်ပြီးကိုယ်တိုင်ရေးထားတာအမြဝေလေးမေတ္တာပို့ရင်လည်းတာမန်မေတ္တာပို့ရတဲ့ပို့ထရအောင်လူရင်းတူရှင်းနဲ့ထရအောင်ဘုဘောကဒါဘုဘောကိုယ်တိုင်ရေးထားတာဘုဘောရဲ့အတွေ့အကြုံတွေပေါ့အမှုအမိပြုတ်ပြီးတော့ဘုဘောပါရမီအဟုန်နဲ့အတိတ်ကကြည်ကြံခဲ့တဲ့ပါရမီတွေပစ္စုပ္ပန်လေ့လာခဲ့တဲ့အားတွေအထုံးမှုတွေနဲ့ပေါက်ဆက်ပြီးတော့ဒီမေတ္တာပို့နည်းကိုလေးနဲ့ထရအောင်မေတ္တာကရုဏာပွားပို့နည်းဆိုတာဒါဘယ်သူမှမဟောတာဒီတရားဘယ်မှမလည်းရှာရှာစရာလည်းရှာလို့လည်းမရအောင်မရှိဘူးဘယ်သူမှမဟောတဲ့တရားဘုရားမဟောထားတဲ့တရားမနာဘူးတဲ့တရားဒီကံမကြီးနားရတာဒါမှထူကြတဲ့တရားသူတရားသူတရားမြေတွေနားရတယ်ဆိုတာအရင်ကံကောင်းလို့လို့နော်ဘုံဘုံလည်းကံကောင်းလို့လို့ဘုရားရဲ့အစုံမကြီးတီးခွင်နာကြခွင်ရတာဒီတရားကဘုံကိုရင်ဘွားတွေကဟောတာကိုရင်ဘွားတွေကရှင်းထားတဲ့တရားတွေနော်အဲမှာသူတော်ကောင်းတဲ့တရားမြတ်မပြတ်ပွားများနိုင်မှာဒီဆောင်ဖို့ကဆိုကိုရင်လေးဘွားတွေကဘုံဘုံရှင်းထားတဲ့တရားတွေနော်လေးနဲ့တရားတွေမေတ္တာကရုဏာပွားဖို့နည်းဂုဏ်တော်ပွားနည်းသစ္စာပြုနည်းအမြဝေနည်းအကုန်လုံးသာကိုရင်ဘွားတွေကတရားတွေပြောလို့ဒါကဒီထက်အဆင့်မြင့်ပြီဒီထက်နတ်ဆိုင်တဲ့တခါမှတရားဓမ္မတွေမနာဘူးသေးတဲ့တရားထုတွေအများကြီးကြံသေးတယ်ဘုံဘုံဟောပြလို့ရအဲ့ရတရားဓမ္မတွေနားကျင်နေဆိုရင်ဘုံဘုံကြားမှာဘူးလို့တယ်တရားဓမ္မတွေလည်းထက်ထက်တတလေးလေးနဲ့နဲ့နားကြားမယ်ဆိုရင်နောင်နောင်ဘုံဘုံပြည့်နေတော့မမှုသေးဘူးဆိုရင်တော့ထက်ထက်ပြီးဟောပြမယ်လူတွေမထင်ဘူးမတွေးဘူးမကြားဘူးမနာဘူးသေးတဲ့ဒီထက်နတ်ဆိုင်ပြီဒီထက်အဆင့်မြင့်တဲ့တရားတွေအများကြီးကြံသေးတယ်အခုဟောတဲ့တရားတွေကကိုရင်ဘွားအတွေ့အကြုံလေးတွေနည်းနည်းပြောရတော့ဒကာဓမ္မတွေမနာဘူးမကြဘူးတော့အထူးဆန်းဖြစ်နေတာတိထက်နတ်ဆိုင်တိမ်မှုတဲ့တရားတွေအများကြီးကြံသေးတယ်ဖခင်အစုံမနဲ့အညီဘဘုံနောင်ကိုပြန်တော့မမှုသေးဘူးဆိုရင်ဒကာဓမ္မတွေလည်းလိုလားထက်တန်နေဆိုရင်ဘဘုံနောင်ကိုလည်းထထပြီးဟောပေးပါမယ်နော်ဒီတရားတွေနာကြခွင့်ရတာအရန်ကိုဒကာဓမ္မတွေကံကောင်းနေတန်ဖိုးကိုတည်တယ်ဆိုရင်လက်တွေ့ကျင့်တော့အကျိုးများပါပဲဘဘုံတော့တရားမှုရွာသွန်းလိုက်တာပဲဒကာဓမ္မတို့ခံရတဲ့ပုံမှာမူတည်တယ်နော်မိုးရွာတော့ရေကန်းတရားမိုးတွေရွာသွန်းတဲ့အခါမှာခွက်တေးသေးသေးနဲ့ခံတေးတေးလေးပဲရမယ်ခွက်ကပေါက်နေတော့ဘယ်တော့မှတော့ရမှာမဟုတ်ခွက်တော့ရေခန်းနဲ့ခွက်ကမှောက်ထားတဲ့ဆိုရေဝင်ပါမလားမဝင်ဘူးနော်အဲခွက်ကကိုမိုးရေခန်းတဲ့အခါမှာဘာနဲ့ရေခန်းပါလဲနော်ခွက်နဲ့ဘာနဲ့ရေခန်းပါလဲပြပားနဲ့လားစီပိုင်းနဲ့လားနော်နောက်ဆိုရေကန်ကြီးနဲ့အုတ်ကန်နဲ့လားနောက်အရာမကြီးမားတဲ့ဆဲကြီးတွေတတမန်ကြီးတွေနဲ့မိုးရေကိုခံယူပါလားခိုင်တော့ပုံမှာမူတည်မှာပဲဖဖဖကတော့ဘုသူ့ကိုနည်းနည်းဘုသူ့ကိုများများသူလိုစိတ်မထားဘူးအားလုံးတန်းတူဒါကွက်ချောင်းမိုးမရွာပဲနဲ့တရားမိုးကိုပြည့်စုံအောင်ရွာသွန်းပေးတယ်။ဝါကောင်လာပြီးမေတ္တာကာတော်နေမှာဖဖဖအတန်မထွက်တဲ့နေရာနေအတန်အနာခံပြီးအာယူပြီးဟောပေးတယ်။ဖဖဖဒါတနေ့ရလဲဟောရတယ်မနေ့ရလဲဟောရတယ်ဒီနေ့လဲဟောရတယ်လေတရားစက်တိုက်ကြားထဲမှာလဲဖဖဖတရားစကားတွေပြောရတယ်မိတင်နေခက်ခက်လာလောက်ရတယ်စကားတွေပြောဖုံးနေဆက်အများကြီးပုံပုံလုံးဝနန်းစတော့လောက်တော့အတန်ကပုံပုံလုံးဝတဲ့၄ရက်လောက်တည်းကအတန်နာနေတာလေချောင်းနာနေပုံပုံလုံးဝအတန်ဒီလေကိုတော့အဆက်မပြတ်သုံးနေတော့လေ
တရားစတဲ့ဟောစကားတွေစကားအရန်ပြောလုံးတော့တရားတွေဟောအစည်းအဝေးတွေခဏခဏမီတင်တွေလုပ်လုံးတော့အတန်းနာနေတာအခုလည်းတော်တော်နာသွားတယ်နာနေတာတော့မှဘုဘုံဟောပေးတယ်ဒါဘုဘုံကဖရာတရားတန်တော်ပူဇော်ပါတယ်ဒီကဓမ္မတွေကိုလည်းဓမ္မနဲ့ကျေးဇူးဆက်ပါတယ်နောင်အကြောင်းညညတဲ့ဆိုရင်ဒီထက်အစင်မင်းတဲ့တရားတွေဘုဘုံဟောပေးပါမယ်တုပ်ပေးမယ်ဒီထက်အစင်မင်းတဲ့တရားတွေဟောပေးဖို့ဆိုတာဒီကဓမ္မတွေရဲ့လိုလားထက်တန်မှုပုံမှာတော့မူတည်တယ်လိုလားမှုတိတ်မရှိဘူးထက်တန်မှုမရှိရင်တော့ဘုဘုံကဒီတရားတွေကတန်ဖို့မပြတ်နိုင်တဲ့တရားတွေဖြစ်တဲ့အတွက်တန်ဖို့မထားဘူးဆိုရင်တော့ဟောမှာတော့မဟုတ်ဘူးနော်အဲဒါဒီတရားတွေနာကျင်နေဆိုရင်တော့ဒီကဓမ္မတို့ရဲ့အကောင်းဆုံးဓမ္မပူဇော်ကငွေမို့ပါဘူးနော်ထက်တန်မှုတက်တာတရားယူတည်မှုပါပဲနော်တရားကိုယူတည်တည်လေးစားစားရှိရဆိုရင်ဘုဘုံဟောပေးမယ်ဒါနောက်အကြောင်းညညရင်ဒါတော့မှကိုရင်ဘဝအတွေ့အကြုံနဲ့တရားလေးတော့ဒီလောက်ဟိုပါဖြစ်နေတယ်ဆိုရင်နော်ကိုတို့ရှုတော့သူမျိုးကနာကြရဆိုရင်ဘုဘုံရန်အခုဘုဘုံကိုရင်ဘဝကိုရင်တုံးပါပဲနေခဲ့တာဘုဘုံအသက်16ကျကျဆက်ခွန်မှာကိုရင်ဝတ်တာစေတောင်းပြီးဝတ်တော့ကိုရင်၃ဝါနေပြီးတော့ရဟန်းတက်ပြီးတော့ရဟန်းပေါ်တက်တယ်ကိုရင်၃ဝါရဟန်း18ဝါပေါ့ဘုဘောကနှစ်ပေါင်း20ရှိပြီသာသနာပေါ်မှာနော်ဆယ်စုနဲ့နှစ်စုဖြစ်သွားပြီကိုရင်၃နှစ်မှာကြုံခဲ့ရတဲ့အတွေ့အကြုံဟောတာတော့တရားကတော်တော်လေးကောင်းနေတယ်တရားဓမ္မတွေအစင်တွေမြင့်မကြောက်ဘူးမနာဘူးတာတွေနားရတာရဟန်း18ဝါပါအားထုတ်ပြီးတော့ရရှိတဲ့တရားတွေဘလောက်ပိုအစင်းမြုံလဲတွေးကြည့်လေပိုရင့်ကြက်လာမယ်ပိုအစင်းအဲ့တရားတွေကဘာလို့ဘုံမအတိတ်မဟောလဲဆိုတော့လူတွေနားလည်မှာမဟုတ်လို့နော်တရားအရန်ကျင့်ပြီးအစင်းတွေလည်းအရန်မြင့်နေတဲ့သူတွေဟောမှနားလည်မှာများတယ်အဲ့တော့ဘုံဘုံမှာနားလည်လို့တဲ့စကလုံးတွေနဲ့လေပဲနှိပ်ပြီးဟောနေရတာအဲ့တော့ဘုံတို့တရားဓမ္မတွေတကယ်တရားတကယ်ရကျင့်တော့အရန်ကျင့်တဲ့သူတကယ်လည်းအစင်းတကယ်မြဲ့နေသူကလည်းရှားနေတော့လေဒါပေမဲ့ဘုံဘုံလည်းရတဲ့လောက်တော့ဟောပေးနေတာပေါ့နော်အဲ့ဘုံဘုံကဲထားတော့နောက်ကြာညညရင်ထပ်ထပ်ပြီးဟောပြပါမယ်ကဲဘုဘုံတို့ကြာလဲကြာပြီဆိုအမြဝေရအောင်နော်အမြဝေရအောင်ကဲအားလုံးအမြဝေမယ်ဖျားတပြီတော်များသည်တန်တရာမစ၍ရခိုအချိန်ထိပြီလိုအထောက်ထားခဲ့သောဒါနတိလဘာဝနာစသောကောင်းမှုကုသိုလ်များ၏အဖို့ပါကကိုတန်တရာမစ၍ရခိုအချိန်ထိတောဆက်ခဲ့သောမိဘဘိုးဘွားဆရာသမားဆွေမျိုးเยโกมองนมะเมสุปองโตอาเมสุปองอญาปิเวบาอีอญาปิเวบาอีพยาธิบิรโตอีโกซองเนโกซองเนเอ็งซองเนเอ็งซองฉันซองเนวายซองเนวายซองไตคันซองเนไตคันซองเนยกเวซองเนยกเวซองชวาซองเนชวาซองเนยูซองเนยูซองตอซองเนตอซองตองซองเนตองซองตาธนาโดซองเนသောကေစုသောမေစုအာကာသစုတကြာမေအစိုးရမေယမမေတို့အာအမြတ်ပြီဝေပါ၏နဂါကလုံးကောမေယခဘုဇာစောကြီးတပတ်တိမအစပြု၏ဗုဒ္ဓမြတ်စွာသာသနာတော်အာကြီးညိုလေးစားကြကုန်တော်ကတ္တိတောကတ္တိတောနတ်ပြမတတဝပေါင်းတို့အားတတဝပေါင်းတို့အားအမြပြေဝေပါ၏အမြပြေဝေပါ၏မာပုရိတ္တမာပုရိတ္တသောတောယိတ္တသောတောယိတ္တစတိတ္တိနိစတိတ္တိပတ္တသိုင်တောပတ္တသိုင်တောနကောနမြအပေါင်းနကောနမြအပေါင်းမြေမမြအမြမြပုဂ္ဂိုလ်အပေါင်းအသောသောပေါင်းတို့အားအမြပြေဝေပါ၏အထူးအားဖြင့်ပြည်တော်စုမြန်မာနိုင်ငံတော်၌ပြည်တွင်းစစ်ဘေးကြောင့်ကြဆုံသွားကြကုန်သောတည်ဆုံသွားကြကုန်သောမြန်မာနိုင်ငံသူနိုင်ငံသားအားလုံးတို့အားအမြပြေဝေပါ၏
ဖျားတပီတော်တို့ဤဖျားတပီတော်တို့ကောင်းကျူအားကောင်းကျူအားလောလာကြကုန်တော်နောက်ဆက်အန္တရာယ်ပေးကြကုန်တော်မြေအမမြေအပ်ပုဂ္ဂိုလ်ပေါင်းအဆောက်ရှောက်ပေါင်းတို့အားကုညီကြကုန်တော်ပုဂ္ဂိုလ်ပေါင်းတို့အားကျေးဇူးတော်ပြန်တော်အားဖြင့်အမြပေးဝေပါ၏နောက်ဆက်ကြကုန်တော်ပုဂ္ဂိုလ်ပေါင်းတို့အားလည်းစင်ကိုရံခြင်းမတုံမင်းပဲမေတ္တာရှိရှု၏အမြပေဝေပါ၏သုံးဆက်တဘုံအနန္တစကြာဝဠာအနန္တတတဝါအာလုံတို့အားအမြပေဝေပါ၏အမြရာကြ၏ကိုစိတ်နှပြဘူးရံကွာကျမ်းမာကြသည်ချမ်းသာကြသည်တရားဓမ္မတရားဓမ္မပြွာကြသည်ပြွာကြသည်နိဗ္ဗာန်သုံးပတ်သောချမ်းသာကိုရရှိခံစားနိုင်ကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောအာလောကြာကြာတမအမြအမြအမြယူတော်မူကြပါကုန်သောတာဒုတာဒုတာဒုအာလောကြကြတမအမြအမြအမြယူတော်မူကြပါကုန်သောတာဒုတာဒုတာဒုအာလောကြကြတမအမြအမြအမြယူတော်မူကြပါကုန်သောတာဒုတာဒုတာဒုစကြာဝဠာအနန္တ၌စိကြာကုန်သောဘုရားကောင်းသူမြတ်လောင်းပေါင်းတို့ပိပုသောမေတ္တာဓာတ်မြတ်ပိပုသောမေတ္တာဓာတ်မြတ်ပိပုသောမေတ္တာဓာတ်မြတ်ကောင်းမှုကုသိုလ်များ၏ကောင်းမှုကုသိုလ်များ၏အဖို့ပါကကိုဘုရားကောင်းမှုကုသိုလ်များ၏အခါခတ်သိယောတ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 ာကဲအားလုံးဒီကောင်းချမ်းမှာတက်ရှိကြပါစေဘုရားတန်တန်တူတူလေးမှာဘုသူတွေတရားပြပြကိုမပြတ်စေဘဲနဲ့လူဖျားကျွတ်အောင်တရားထူးတရားမြန်မြန်တည်မြဲအောင်အပယ်လေးပါးကလုံးမြောက်အောင်ကြင်ကြာထုတ်နိုင်ပါစေစစ်မှန်တဲ့ဖြူစင်တန်ရှင်အပြစ်ကင်းတဲ့မေတ္တာတရားကိုလည်းပွားများနိုင်ပါစေမေတ္တာတရားကိုကျင့်စာတရားများတို့ပွားပြည့်စုံရေကမ္ဘာလောကကြီးမြန်မာနိုင်ငံနဲ့တကွာကမ္ဘာလောကကြီးညီချမ်းတရားပါစေတရားတော်များတို့ပွားအထောက်နိုင်ပြီးတော့တတော်အကုန်လုံးနိဗ္ဗာန်တည်းမြန်မာပြည်နိုင်ကြပါစေအားလုံး